ကျွန်တော်10နှစ်အရွယ်တော်မှာပေါ့ဗျာကျွန်တော်တို့ကျောင်းရဲ့ဘေးနားမှာသားအိမ်တစ်လုံးရှိတယ်ဗျာအဲ့ဒီအိမ်လေးရဲ့ပိုင်ရှင်ဖိုးကြီးနာမည်က Mr. Smith တဲ့ Mr. Smith ကအဲ့ဒီအိမ်လေးမှာသူ့ဇနီးနဲ့တူနေတယ်သူတို့မှာသားသမီးတော့မရှိကြဘူးဗျာ Mr. Smith ရဲ့ဇနီးဖွားကြီးကကလေးတွေဆိုရင်ရမ်းချစ်တယ်ကလေးတွေကတော့အဲ့ဒီဖွားကြီးကို trick or treat ဖွားကြီးလို့ခေါ်ကြတယ်ဘာလို့အဲ့လိုခေါ်တယ်လဲဆိုတော့ trick or treat လို့ like ရတဲ့ Halloween ညတွေမှာဆိုရင်ကြားလုံးလာပြီးတောင်းတဲ့ကလေးတွေကိုဖွားကြီးကတခြားလူတွေပေးရရှိရတဲ့ကြားလုံးတွေအများကြီးပို့ပေးလေရှိတယ် trick or treat ဆိုတာကတော့ဗျာ Halloween ရောက်ပြီဆိုရင်ကျွန်တော်တို့လိုကလေးတွေကအိမ်တကာလှည့်တဲ့ကြားလုံးနဲ့တောင်းကြမယ်ဗျာအိမ်ရှင်ကပေးမလားမပေးရင်ကျွန်တော်တို့ကသူတို့ကိုတရေချောက်မယ်အဲ့လိုမျိုးပေါ့ဗျာ Halloween ရောက်ပြီဆိုတော့လည်းကျွန်တော်တငယ်ချင်းတွေကအဲ့ဒီအဖွားကြီးစီကိုသွားပြီးကြားလုံးတွေအများကြီးရအောင်တောင်းကြတယ်အဖွားကြီးကတော့ကိုအသက်ကြီးနေပါပြီဒါပေမဲ့ Halloween ညတွေဆိုရင်သူ့ကိုအမြဲတမ်းအပြုံးရှင်နဲ့တွေ့ရလိမ့်ရှိတယ်အဲ့ဒီလို Halloween ညတွေမှာဆိုရင်သူကသူ့အိမ်ရှင် random မှာထိုင်ပြီးတော့ကြားလုံးတွေထည့်ရတဲ့ချင်းတွေနဲ့အိမ်ရှိကသွားတဲ့ကလေးတိုင်းကိုကြားလုံးတွေပေးလိမ့်ရှိတယ်ဗျသူကလည်းကလေးတွေကိုချစ်တဲ့အတွက်မြို့ဟာလူတွေရောကလေးတွေရောသူ့ကိုပြန်ပြီးချစ်ကြတယ်ကျွန်တော်တို့သူ့အိမ်ကိုသွားတိုင်းအဖိုးကြီး Mr. Smith ကလည်းအမြဲတမ်းပြုံးပြတယ်သူဇနီးကကလေးနဲ့ပြုံးနေတာကိုကြည့်ပြီးသူလည်းပြုံးနေတဲ့ပုံမျိုးပဲဗျအဲ့ဒီနေ့ရဲ့ Halloween မရောက်ခင်တပတ်လောက်အလိုမှာတော့ဗျကျွန်တော်နဲ့ကျွန်တော်မိဟာလိုတာတွေဝယ်ဖို့ဆိုပြီး mini store တစ်ခုကိုသွားကြတယ်ဗျစတိုးကိုလည်းရောက်တော့အမေကကျွန်တော်ကိုပန်းသီးတော်ယူဖို့ပြောတဲ့အတွက်တတိရထားတဲ့ဘက်ကိုကျွန်တော်လာခဲ့တယ်ဗျပန်းသီးတွေကိုဈေးဝယ်ခြင်းနဲ့ထည့်ရတော့မှကျွန်တော်နောက်မှာတယောက်ယောက်ရှိရင်လို့ခံစားရတဲ့အတွက်ကျွန်တော်နောက်ကိုလဲကြည့်တော့ trick or treat ဖွားကြီးရက်နေတာကိုတွေ့ရတယ်ဗျသူလည်းပန်းသီးယူလို့ထင်တယ်ဗျကျွန်တော်ယူတာကိုပြီးအောင်စောင့်နေတာပါပုံမှန်အားဖြင့်ဆိုရင်ကျွန်တော်သူ့ကိုတွေ့ပြီဆိုတော့လည်းအရန်ပျော်တယ်ဗျဘာလို့လဲဆိုတော့သူ့ကိုကြားလုံးနဲ့တွဲပြီးမှတ်ထားတော့ဘလို့ပဲနေသူ့ကိုတွေ့ရတယ်ကျွန်တော်တို့အတွက်ပျော်ရွှင်မှုကိုခံစားရတယ်ဒီခါမှာတော့ကျွန်တော်အဲ့လိုပျော်ရွှင်တဲ့ခံစားမှုမျိုးမရခဲ့ဘူးဗျသူ့ရဲ့မျက်လုံးတွေကဖူးရောင်လိုဖြစ်ပြီးမျက်ကွင်းကလည်းညှိုးနေတယ်ဗျသူကကျွန်တော်ကိုပြုံးပြပေမဲ့သူပြုံးကအရင်လိုလန်းဆန်းမဟုတ်တော့နာကျင်မှုတွေခံစားနေရတယ်ဆိုတာကိုပြသနေတယ်အမေကကျွန်တော်တို့နှစ်ယောက်ကိုမြင်သွားပြီးဖွားကြီးကိုနှုတ်ဆက်ဖို့ကျွန်တော်တို့စီကိုရောက်လာပါတယ်သူတို့နှစ်ယောက်စကားပြောနေရင်လည်းကျွန်တော်ကြားရတာကတော့ဖွားကြီးကဒီဘက်မှာကျမ်းမာရေးမကောင်းဘူးဆိုတာသိရတယ်ဗျအမေနဲ့ကျွန်တော်လည်းသူ့ဈေးဝယ်ပြီးတဲ့အထိစောင့်ပေးပြီးတော့အပြန်မှာသူ့အိမ်ကိုလိုက်ဖို့ပေးကြပါတယ်ကျွန်တော်တို့သူ့အိမ်ရှိကိုရောက်တော့ Mr. Smith ကဒေါသကြီးနေမျက်နှာထားနဲ့အိမ်ပေါက်မှာရိုက်နေတာကိုတွေ့လိုက်ရတယ်ဗျဖွားကြီးကကားဝါကဆင်းပြီးအိမ်ဘက်ကိုဖြည်းဖြည်းချင်းလမ်းလျှောက်သွားတယ်ကျွန်တော်တို့ပြန်ထွက်ခံဒီမှာ Mr. Smith ရဲ့အော်ငေါ့နေတဲ့အတန်ကိုကြားလိုက်ရတယ်အမေကြီးဆရာဝန်တွေကအိမ်မြေကိုမသွားပဲအိမ်ထဲမှာပဲအေးစေးအနားယူကိုမှားထားတယ်လေကွယ်မင်းကဘာလို့စကားနားမထောင်ရလဲကွာအဖေကြီးရဲ့ Halloween ရောက်တော့မှရှင်ကလေးတွေတော့ကြားလုံးဝယ်ရမယ်လေကျမဘာမှမဖြစ်ပါဘူးရှင်စိတ်ပူနေစမ်းပါလေဖွားကြီးကပြန်ပြောတဲ့အတန်ကိုလည်းကျွန်တော်ကြားလိုက်ရတယ်သူအဲ့လိုပြောတဲ့စကားတွေကိုကြားတော့ကျွန်တော်ဖွားကြီးကိုအရန်ကျေးဇူးတင်မိတယ်သူကျွန်တော်တို့ကိုအတော့ကိုချစ်ပါလားဆိုတာကိုလည်းသိတတ်ရပါတယ်ဒီလောက်သူနေမကောင်းဖြစ်နေတဲ့ကြားတွေကကျွန်တော်တို့ကိုအစင်တော်ပြတဲ့ကြားလုံးတွေပေးနေတဲ့စိတ်ကလည်းရှိနေတော့မယ်ဗျအဲ့ဒီနောက်ရက်တွေမှာတော့ပုံမှန်မဟုတ်တာတွေစဖြစ်ပါတော့တယ်ပုံမှန်ဆိုရင်ကျွန်တော်တို့သူ့အိမ်ရှိကဖြတ်ပြီးကျောင်းကိုသွားတိုင်းမှာဖွားကြီးကသူ့အိမ်ရှိရန်နာမှာထိုင်ပြီးတော့တုံးဝေးထိုးနေတယ်ကျွန်တော်တို့ကိုလမ်းပြီးနှုတ်ဆက်နေကြပဲဗျဈေးဆိုင်မှာတွေ့ပြီးနောက်ရက်ကစပြီးတော့အိမ်ရှိမှာတုံးဝေးထိုးနေတဲ့ဖွားကြီးကိုမတွေ့ရတော့ဘူးဗျနောက်ပိုင်းရက်တွေမှာလည်းမတွေ့ရတော့ဘူးဗျMr. Smith ကိုတော့အဲ့ဒီရပိုင်းထဲမှာ၄-၅ ကောင်လောက်ဆုံးဖြတ်ကြသေးတယ်သူကအမြဲလိုလှုပ်ရှုံနေတဲ့ပုံပေါက်နေတယ်ဒီလိုနဲ့ Halloween ရောက်ဖို့3 ရက်လို့ကျွန်တော်ကတကယ်ချင်းနဲ့ကစားဝဲမှာတွားကစားနေပါတယ်ကျွန်တော်တို့ကစားပြီးလို့ပြန်လာဖွားကြီးရဲ့အိမ်ရှိကိုရောက်မှာတော့သူရန်နာမှာရှိမရှိကျွန်တော်လှမ်းကြည့်လိုက်ပါတယ်အဲ့ဒီချိန်မှာ Mr. Smith နဲ့ဆရာဝန်တယောက်ရဲ့အိမ်ထဲကိုကမကတဲ့ဝင်သွားတဲ့ဆိုတော့ကိုတွေ့ရရတယ်ဗျဒီတော့ဖွားကြီးနေမကောင်းဖြစ်နေတော့မယ်ဆိုတော့ကျွန်တော်သိတဲ့ရပြီးတော့အားလုံးစိတ်မကောင်းဖြစ်သွားကြပါတယ်Halloween ရောက်တော့မှဆိုတော့မြို့တွေကဆိုင်တွေမှာလည်း Halloween အပြည့်အစုံတွေပြင်ဆင်ထားကြပါတယ်ဒီလိုနဲ့ Halloween မရောက်ခင်2 ရက်လောက်မှာဖွားကြီးနှလုံးဖောက်လို့ဆိုပြီးစေးရုံတက်ရတယ်လို့ကျွန်တော်တို့ကြားလိုက်ရပါတယ်Mr. Smith ကလည်းလူနာဆောင်ဖို့ဆိုပြီးစေးရုံမှာပဲနေနေရပါတယ် Trick or treat ဖွားကြီးမပါတော့မဲ့ Halloween ကကျွန်တော်တို့ကလေးတွေအတွက်မျိုးကြီးပဲဗျာဒီတော့ကျွန်တော်တို့လည်း Halloween ရက်မတိုင်ခင်မှာဖွားကြီးနေပြန်ကောင်းပါစေလို့ဆုတောင်းပေးဖြစ်ကြတယ်ဗျာ Halloween မရောက်ခင်1 ရက်လုံးမှာတော့အမေကကျွန်တော်ကိုဝတ်စုံဝယ်ဖို့ဆိုပြီးအထက်ဆိုင်တစ်ခုကိုခေါ်လာပါတယ်ကျွန်တော်ကစူပါမန်ဝတ်စုံဝတ်ချင်တာကြားပြီဗျာအဲ့တော့အမေကကျွန်တော်ကိုစူပါမန်ဝတ်စုံဝယ်ပေးပါတယ်ခင်ဗျားတို့သိတဲ့အတိုင်းပဲဗျာငါစုဝတ်စုံကအောက်ခံဘောင်းမီအနီးကိုအပြင်ထုတ်ဝယ်ရတာလေကျွန်တော်လည်းအဲ့ဒီအောက်ခံဘောင်းမီကြီးအပြင်ထုတ်ဝတ်တာပေါ့ဗျာကျွန်တော်တို့သားမီအိမ်ကိုပြန်ရောက်တဲ့ချိန်မှာအဖေကအိမ်မှာ Halloween အပြင်စင်တွေစဆင်ဖို့လုပ်နေပြီတညာလုံးကျွန်တော်လည်းအဖေကိုကူရတော့အတော့ကိုပင်ပန်းသွားပြီဗျာ
ဒါပေမဲ့မနှက်ပြန်ဆိုရင်ဟောလိုဝင်းရောက်ပြီဆိုတဲ့စိတ်နဲ့စိတ်လိုရှာပြီးအိပ်ရာဝင်ခဲ့ပါတယ်ကျွန်တော်အိပ်ပျော်သွားတော့ပုံမှန်မန်နေဂျာမဟုတ်တဲ့အိမ်မက်တစ်ခုမှတ်ပါတယ်အိမ်မက်ထဲမှာဘွားကြီးကသူ့ရင်ရှိမှထိုင်နေတယ်တားလေးလာလေးကွယ်လာယူပါတားလေးဆိုပြီးတော့သူ့လက်ကတော့ဂျာလုံးတွေကိုကျွန်တော်ကိုလာယူဖို့လမ်းပြုံးနေတယ်သူကကျွန်တော်ကိုပြုံးပြနေတယ်ဒါပေမဲ့သူ့မျက်လုံးတွေကတော့ဈေးဆိုင်မှာတွေးရတော့လို့နေမကောင်းတဲ့ပုံစံပေါက်နေတယ်ကျွန်တော်အိမ်မက်ကနိုးတော့မနှက်ရောက်နေပြီဆိုတော့ကိုသိလိုက်ရတယ်ဒီနေ့ကဟောလိုဝင်းနေ့ဆိုတော့နေကအမျိုးတွေလည်းအိမ်ကိုရောက်နေကြပြီလူတိုင်းအတွက်ကတော့ပျော်စရာကောင်းတဲ့အချိန်လေးပါပဲကျွန်တော်လည်းသူတို့နဲ့စကားတွေပြောလိုက်ကစားလိုက်ဆိုတော့ညကမှတ်တဲ့အိမ်မက်ချောင်းကိုမေ့သွားပါတော့တယ်ညဘက်ကိုရောက်တော့ကျွန်တော်တကယ်ချင်းတွေကသူတို့ရဲ့ဟောလိုဝင်းဝတ်စုံတွေဝယ်ပြီးကျွန်တော်ကိုလာခေါ်ကြပါတယ်ကျွန်တော်လည်းကျွန်တော်ရဲ့ငဆူဝတ်စုံတွေပဲသူတို့နဲ့တူကြားလုံးတောင်းဖို့ဆိုပြီးထွက်လာခဲ့ပါတယ်ကျွန်တော်တို့ပုံစံတွေကတကယ်ကိုရီဖို့ကောင်းပါတယ်ဗျာမျိုးရင်းမှာဆိုရင်အဲ့ဒီကြားလုံးတောင်းတဲ့ကလေးတွေနဲ့ချွတ်ချက်ခန့်နေတာပဲကျွန်တော်တို့ကတော့အနီးနားကအိမ်တွေကိုပတ်ပြီးတော့ကြားလုံးလိုက်တောင်းကြတယ်ကျွန်တော်တို့နောက်ဆုံးတောင်းတဲ့အိမ်ကကျောင်းသားမှရှိတယ်အဲ့ဒီအိမ်ကကြားလုံးနဲ့တောင်းပြီးရင်တော့အိမ်ပြန်မယ်ဆိုပြီးဆုံးဖြတ်ကြပါတယ်ဒီလိုနဲ့ပြန်လာကြရင်ကျောင်းသားလေးရောက်မှာတော့ကျွန်တော်လုံးဝသီးမခံနိုင်တော့ဗျာဘယ်လိုတွေဖြစ်တယ်လဲဆိုရင်ကျွန်တော်တေးတအားပေါက်ချင်လာတယ်ယသနာရွှေပြုတ်ကရေလွတ်ချင်လာတယ်လွတ်ချင်ဆိုကျွန်တော်အိမ်ကထွက်မလာခင်တော့ကလိမ်မော်နှစ်ဘူးတောင်တောက်လာမိရတော့ဗျာအဲ့ဒါကျွန်တော်လည်းတကယ်ချင်းတွေကိုရှေ့ကသွားနေမှပြောလိုက်တယ်ဒီစူပါမန်ဝတ်စုံနဲ့သိပေါက်တာဘလောက်ခက်တယ်ဆိုတာခင်ဗျားတို့သိမလားတော့မသိဘူးဗျာတကယ်စူပါမန်အစ်စ်ဆိုလဲရှူးပေါက်ခံနေအဲ့လိုခက်မလားတော့မသိဘူးဗျာကျွန်တော်ကရှက်တယ်ဗျာသူတို့ကိုဒီနားမှာရှိမနေစေချင်ဘူးဒါနဲ့ကျွန်တော်လည်းနည်းမောင်နဲ့လန်တော့ဘက်ကိုသွားပြီးကိစ္စကိုအမြင်ရှိကျွန်တော်တကူလုံးပေါ့ပါသွားတယ်ကျွန်တော်လည်းကိစ္စပြီးတော့တကယ်ချင်းတွေကိုလမ်းကြည့်တော့သူတို့ကိုမတွေ့ရတော့ဘူးဒါနဲ့ကျွန်တော်လည်းချင်းလေးကိုကိုင်းပြီးတော့အိမ်ကိုတယောက်တည်းပြန်လာခဲ့တယ်ခြေလမ်း3-4လမ်းပဲလမ်းလိုက်ရသေးတယ်ကျောင်းဘက်ချင်ကလည်းအလင်းတစ်ခုထွက်နေတာကိုတွေ့ရတယ်တကယ်တော့အဲ့ဒီအလင်းကဖွားကြီးအိမ်ဘက်ကထွက်နေတာဗျာကျောင်းနဲ့ကက်လျက်မှာသူတို့အိမ်တစ်လုံးပဲရှိရဆိုတော့တခြားအိမ်နဲ့မားစရာလုံးဝမရှိဘူးလူတယောက်မှရှိမိတဲ့အိမ်ကဘာလို့မီးလင်းနေပါလဲကျွန်တော်ကတိတ်ပြီးကြောက်တဲ့ကလေးတော့မဟုတ်ဘူးဗျာဘာဖြစ်တယ်ဆိုတော့ကိုသွားကြည့်ဖို့ဆုံးဖြတ်လိုက်ပါတယ်ကျွန်တော်အဲ့ဒီအိမ်ဘက်ကိုရှောက်လာပြီးတော့တကားဝအရောက်မှာအိမ်ထဲကခြေတံတွေကိုကြားလိုက်ရတယ်ကျွန်တော်တကားကိုခောက်လိုက်ပြီးတော့အိမ်ထဲကဘာသူလဲလို့အော်မေးလိုက်ပါတယ်ကျွန်တော်တွေးမိတာကလူစိမ်းတယောက်ကအိမ်ထဲကိုခိုးဝင်နေမလားလို့ပေါ့ဒါပေမဲ့ကျွန်တော်ပြန်ကြားလိုက်တဲ့အတန်ကြောင့်နည်းနည်းလန့်တယ်လို့ဖြစ်သွားတယ်ဗျာဖွားကြီးကကျွန်တော်ကိုအိမ်ထဲကနေပြန်ထုတ်လိုက်တယ်တားလေးဝင်ခဲ့လေဖွားကြီးကကြားလုံးနေတဲ့တားတို့ကိုစောင့်နေတာကွယ်ဖွားကြီးနေပြန်ကောင်းသွားပြီးတော့အိမ်ပြန်ရောက်နေပြီဆိုတော့ကျွန်တော်သိရတော့အတော့ကိုပျော်သွားတယ်ဗျာကျွန်တော်လည်းတကားဖွင့်ပြီးအထဲကိုဝင်သွားလိုက်တယ်ဒီအိမ်ရဲ့အတွင်းဘက်ကိုကျွန်တော်တခါမှမမြင်ဘူးလို့အထဲကိုလည်းတခါမှမရောက်ဘူးသေးဘူးဗျာအခုတစ်ချိန်ကပထမဆုံးဆိုတော့အသစ်ဇန်လိုဖြစ်နေတယ် TV ရှိမှဆိုဖာခုံးချတစ်ခုရှိတယ်ဗျာပြီးတော့အပေါ်တက်ကိုတက်တဲ့လေကားတစ်ခုလည်းတွေ့ရတယ်ကျွန်တော်လည်းအတန်အကျဉ်းနဲ့လမ်းမိလိုက်တယ်ဖွားကြီးဘယ်နားမှလဲဗျာအပေါ်တက်မှာသားလေးရဲ့တက်ခဲ့လေဖွားကြီးကပေါ်မှာကွယ်အဲ့လိုသူကအပေါ်တက်ကနေပြီးလမ်းပြောတယ်ကျွန်တော်လည်းလေကားကနေအပေါ်တက်ကိုတက်လာခဲ့ပါတယ်ဖွားကြီးကတော့စကားဆက်ပြောနေတယ်ဖွားကြီးကကလေးတွေကိုမျှော်နေတာကွယ်ဘယ်သူမှရောက်မလာကြသေးဘူးတားလေးလာတော့ဖွားကြီးဝမ်းသာလိုက်တာကွယ်တားအတွက်တကြားလုံးတွေအများကြီးဝယ်ထားတယ်လာယူလဲပါကွယ်ကျွန်တော်လည်းအတန်ကြားရစီကိုလိုက်လာရင်လည်းအဝါရောင်အလင်းထဲနေထွက်နေတဲ့အခန်းရှိကိုရောက်သွားပါတယ်ကျွန်တော်အခန်းထဲကိုဝင်လိုက်တော့ဖွားကြီးကအိပ်ရာထဲမှာလှင်းနေတာကိုတွေ့ရတယ်သူကျွန်တော်ကိုကြောပေးပြီးလှင်းနေတာဗျာသူ့ခန္ဓာကိုယ်ကရန်အနေငယ်အတွင်းမှာဝိတ်တော်ကျသွားပြီးတော့ကိုပိန်ချုံနေတယ်အော်ဖွားကြီးအရန်ကိုနေမကောင်းပါလို့ကျွန်တော်တွေးတမ်းမိတယ်ဗျာသူကကျွန်တော်ကိုလက်မကြည့်ပဲနဲ့တကြားလုံးတွေပါတယ်သူ့လက်ကိုစန့်ထုတ်ပြီးတော့တားလေးဒီဘက်ကိုလာပြီးယူပါလားကွယ်ဖွားကြီးကနေသိမ့်မကောင်းသေးဘူးကွယ်လှဲ့လို့ပြလို့သိမ့်မရသေးဘူးဖွားကြီးကအားနေနေတဲ့ဒေသနဲ့ပြောရှာတယ်သူ့ခန္ဓာကိုယ်ကကျွန်တော်ရှေ့မှာရှိနေပြီမဲ့အတန်ကတော့ခဝဝဲတဲ့နေရာစီကထွက်နေတဲ့အတန်မျိုးဗျာကျွန်တော်အဲ့လိုတွေးတော့မှသူ့ရဲ့ရည်တန်ကြီးကိုကြားလိုက်ရတယ်ဒါပုံမှန်မဟုတ်ဘူးဆိုတော့ကျွန်တော်သိထားမိတဲ့တော့ကျိုးတွေကစိတ်ဝင်တက်လာတယ်ဗျာပြီးတော့ကျွန်တော်ဒီနေရာမှာမရှိသေးတော့ဘူးလို့တွေးတယ်မိတယ်ဒါနဲ့ကျွန်တော်လည်းဖွားကြီးဒီနေ့နားလိုက်ပါအောင်တားနောက်နေ့မှလာခဲ့မယ်ပြီးတော့လည်းနောက်ကျနေပြီဆိုတော့တားအိမ်ကိုပြန်တော့မယ်နော်ကျွန်တော်အဲ့လိုပြောပြီးပြန်လှည့်လိုက်ပါတယ်အဲ့ဒီအချိန်မှာတယောက်ကကျမ်းမြေပေါ်ကိုဝုန်းဝုန်းနဲ့ဆိုပြီးပြုတ်တက်တဲ့အတန်ကိုကြားလိုက်ရတယ်ကျွန်တော်လည်းနောက်ကိုလှည့်ကြည့်တော့လမ်းဖြတ်သွားတယ်ဗျာတကူလုံးမှရှိသမျှသွေးခဲသွားလို့ခံစားလိုက်ရတယ်ကို့မျက်စိကိုတော့မယုံနိုင်အောင်ဖြစ်သွားပါတယ်ဖွားကြီးကကျမ်းမြေမှာဖျော်ကြီးတစ်ကောင်လိုထိုင်နေတာဗျာသူ့ပါးစပ်ကနေတည်ရည်ကြာပြီးမျိုးလုံးတွေကလည်းသွေးရောတွေပေါက်ထွက်ပြီးနေရဲနေတယ်ဗျာ
ပြီးတော့ကျွန်တော်ကိုကြောက်စရာအပြုံးနဲ့ပြုံးပြပြီးမကောင်းဆိုးအားတိုင်နေ trick or treat လို့အော်ပြောတယ်စကားလဲဆုံးတော့ကျွန်တော်ဘက်ကိုလှမ်းပြီးခုန်အောင်လိုက်တယ်ကျွန်တော်လဲဦးရဖားနဲ့အောက်ကိုဆင်းပြေးနဲ့ခြေချော်သွားလို့လေကားကနေပြီးပြုတ်ကျပါတော့တယ်နှစ်ဖူးကလည်းကွဲသွားပြီးသွေးတွေကလည်းထွက်နေတယ်ဗျာဒါပေမဲ့ကျွန်တော်ထပြီးဆက်ပြေးတယ်ဘွားကြီးအောက်ထက်ကိုခုန်ချတဲ့အတန်ကိုကျွန်တော်ကြားတော့ကျွန်တော်နောက်ကိုဆက်လိုက်နေရဆိုတော့ကျွန်တော်သိတတ်ရတယ်ဗျာကျွန်တော်လည်းအိမ်ပြင်ကိုရောက်တော့တကားကိုအတင်းဆောင်းနေပြီးတော့ကျွန်တော်အိမ်ဘက်ကိုအတကုံပြေးပါရောနောက်နေ့မနေ့မှာကျွန်တော်နိုးလာတော့အဖေနဲ့အမေကိုတွေ့ရပါတယ်သူတို့ကျွန်တော်ကိုပြန်ပြောပြတာကတော့ဗျာအဖေနဲ့အမေကကျွန်တော်ကိုတငယ်ချင်းရဲ့တူတူပြန်မလာတဲ့အတွက်အတော့ကိုစိုးရင်သွားကြတယ်ဒါနဲ့သူတို့လိုက်ရှာကြတော့အိမ်ပြန်လာတဲ့လမ်းမှာမေးတယ်ရဲ့ကျွန်တော်ကိုတွေ့လိုက်ကြတယ်ကျွန်တော်အိယာကနိုးလာတော့ညကဖြစ်ခဲ့တာတွေကအိမ်မဆိုးတစ်ခုလိုဖြစ်နေတယ်ဗျာအမေကကျွန်တော်ကိုညကဘာဖြစ်ခဲ့တာလဲမေးတော့ကျွန်တော်လည်းအားလုံးကိုအမှန်တမ်းပြောပြလိုက်ပါတယ်ကျွန်တော်စကားကိုနားထောင်နေရင်လည်းသူတို့ရဲ့မျက်နှာတွေကအထူးအခြားပြောင်းလဲသွားတယ်ဆိုတော့ကျွန်တော်သတိထားမိတယ်ဗျာကျွန်တော်ကိုအမေကဖတ်ထားပြီးအတန်ထွက်အောင်ငိုပါတော့တယ်အဖေကတော့ဘာတစ်ခုမှမပြောတော့ပဲဝမ်းနေတဲ့ပုံစံနဲ့အခန်းထဲကထွက်သွားပါတယ်ဘာလို့အဲ့လိုမျိုးဖြစ်နေကြဆိုတော့ကျွန်တော်သိချင်နေဗျာဒါပေမဲ့သူတို့ကကျွန်တော်ကိုမပြောပြခဲ့ကြပါဘူးနောက်ပိုင်းကျွန်တော်ကြီးမှသိရတာကတော့ဗျာဘွားကြီးကအဲ့ဒီဟောလုံးဝညမှာပဲနှလုံးရောဂါနဲ့ဆုံးသွားတယ်ကျွန်တော်အိမ်ပြန်မရောက်ခင်မှာပဲအဖေနဲ့အမေကအဲ့ဒီအကြောင်းကိုသိနေကြပြီဘွားကြီးမဆုံးခင်မှာအတော့ကိုအနာကျင်ခံစားသွားရတယ်လို့မစ္စတာစမစ်ကကျွန်တော်အဖေနဲ့အမေကိုပြန်ပြောပြပါတယ်ဘွားကြီးဆုံးတော့သူ့ရှာကြီးကအပြင်ကိုထွက်နေပြီသေတွေကပါဇက်ကနေစီးကြနေတယ်တငယ်အိမ်မှာသွေးခဲသွားလို့မျိုးလုံးတွေကလည်းหนีရဲနေတယ်ကျွန်တော်အဲ့ဒီအကြောင်းကိုသိရတဲ့ချိန်မှာဗျာတနားရီလောက်ဘသူထဲမှာစကားပြောပြတော့ဘွားကြီးကသူ့ရဲ့နောက်ဆုံးချိန်မှာဘလောက်တောင်နာကျင်ခံစားရလိမ့်မယ်လို့တွေးတောမိတာကြောင့်ပဲဗျာကျွန်တော်လည်းဟောလိုဝင်းညတွေရောက်တိုင်းမှာကျွန်တော်နောက်ဆုံးတွေးခဲ့မိတဲ့ဘွားကြီးရဲ့ကြောက်စရာမျက်နှာကြီးကိုပြန်မြင်အောင်နေပြီးတော့ဘလို့များသူပြန်ပေါ်လာလဲလို့တွေးကြောင်းမိနေတော့မယ်ဗျာကျွန်တော်အခုပြောပြပြရတဲ့ခုလုံးကိုကျွန်တော်ကြုံတွေ့ခဲ့ရတာမဟုတ်ပါဘူးတချို့အပိုင်းတွေကကျွန်တော်ညီမလေးနန်စီပြန်ပြောလို့တာသိရတာပါဗျာဒါပေမဲ့အဲ့ဒီကြောင်ကိုပြန်တွေးမိတယ်မှာအခုထိသိမ်းထားနေတော့မယ်ဗျာအဲ့ဒီချိန်တုန်းကနန်စီက fashion magazine တစ်ခုမှာ graphic designer လုပ်နေတဲ့အချိန်မှာကျွန်တော်တို့မိဘတွေကမြို့ငယ်လေးတစ်ခုမှာနေကြပါတယ်ကျွန်တော်တို့မောင်နှမကတော့ကယ်လီဖိုးနီးယားမှာနေကြတယ်နန်စီကတော့သူ့လို့ရှိရဲ့နေရာနီးနားမှာပြောင်းနေပါတယ်အဲ့ဒီချိန်မှာသူကသူ့ရဲ့တခန်းအသစ်လေးကိုပြောင်းနေခါစားချိန်ပေါ့ညီမလေးနဲ့ကျွန်တော်ကဗီဒီယိုကောနဲ့မကြာခဏစကားပြောဖြစ်ကြတယ်ဗျာသူကျွန်တော်ကို Skype ကနေဗီဒီယိုကောခေါ်ပြီးတော့သူ့ရဲ့တိုက်ခန်းကိုပြပါတယ်ဗျာသူအခုပြောင်းနေတဲ့တိုက်ခန်းကအိတ်ခမ်းတစ်ခမ်းပါတဲ့ကုလုံတိုက်ခန်းဆိုတော့သူ့အတွက်အရန်ကိုကျယ်လုံးနေပါတယ်တိုက်ခန်းကျယ်ကြီးထဲမှာညီမလေးတယောက်တည်းနေရာမှာပြင်းအခန်းပေါ်တယောက်လောက်ရှာဖို့ကျွန်တော်ကပြောပေမဲ့သူကတယောက်တည်းလည်းအဆင်ပြေပါလို့ပြန်ပြောတယ်ဗျာဒါနဲ့ကျွန်တော်လည်းသူ့ကိုဘာမှအကိစ္စထပ်မပြောတော့ပါဘူးကျွန်တော်တို့နှစ်ယောက်အနည်းဆုံးတစ်ပတ်ကိုတစ်နာရီလောက်ဗီဒီယိုကောခေါ်ပြကြတယ်ဗျာအဲ့ဒီချိန်တုန်းကသူ့မှာရီးစားတွေပါတယ်မရှိသေးဘူးဆိုတော့တရားဟောင်းနဲ့သူမတွဲခင်မှာအသေးချာစဉ်းစားဖို့နဲ့လူတွေကိုအယုံမလို့ကျွန်တော်ကသူ့ကိုမကြာခဏအကြံပေးနေရှိတယ်ဗျာတကယ်လို့ရီးစားထားမယ်လို့စဉ်းစားမယ်ဆိုရင် Night Broker Channel ကကျတူလိုင်းလိုလူမျိုးကိုရွေးပါလို့ကျွန်တော်ကသူ့ကိုအကြံပေးတတ်သေးတယ်ဗျာကျွန်တော်ညီမလေးစိတ်မချမ်းသာဖြစ်မှာကိုလုံးဝမမြင်ချင်ပါဘူးများသောအားဖြင့်ဆိုရင်ကျွန်တော်တို့နှစ်ယောက်လုံးအားနေလေးရှိရတင်းနေနေမနက်ခင်မှာဗီဒီယိုကောခေါ်လေးရှိတယ်ဗျာအဲ့ဒီတစ်ပတ်တင်းနေနေမနက်မှာတော့တော်တော်နဲ့သူကျွန်တော်ကိုမခေါ်ဘူးဖြစ်နေတယ်ဗျာသူဗီဒီယိုကောခေါ်လာတော့ကျွန်တော်စောင့်နေနေနေ့လယ်ပိုင်းထိရောက်သွားတယ်ဒါနဲ့ကျွန်တော်သူ့ဖုန်းကိုလမ်းဆက်လိုက်တယ်သူကဖုန်းခံပြီးတော့ sorry ပါကိုကြီးညကညီမလေးကောင်းမအိတ်လိုက်ရလို့ပါမနေ့ရောက်မှအိတ်ပြောသွားလို့ပါလို့သူကရှင်းပြတယ်ဘာလို့လဲညီမလေးနေရောကောင်းရင်လားကွယ်နေတော့ကောင်းပါတယ်ကိုကြီးဒါပေမဲ့ညီမတဲ့ခံတကားကဘဲကိုတယောက်ကမနေ့နိုင်တော့မှလာနေရလို့ပါရှင်ဟုတ်လားဘာတူလဲညီမလေးအဲ့ဒါကပြဿနာပေါ့ကိုကြီးညီမလေးတကားကိုဖွင့်ပြီးကြည့်တယ်အပြင်ဘက်မှာဘာမှမရှိဘူးဖြစ်နေတယ်ဒါဆိုညီမလေးအဲ့ဒီကိစ္စကိုအင်ရှင်ကိုပြောပြဦးလားပြောပြတယ်သူကဘာလို့နိုင်မှာလဲရှင်တယောက်ကညီမလေးကိုနှောက်ရှက်တာမျိုးဖြစ်မှာပေါ့နန်စီညီမလေးဒီကိစ္စကိုနင်အပေါ့လေးမတွေးနဲ့တော့နင်တို့ကြောင့်ရင်းနဲ့ဆိုင်နေကွာကိုကြီးညီမလေးအတွက်ဗီဒီယိုအင်တာကွန်တစ်ခုပို့လိုက်မယ်ပစ္စည်းရပြီဆိုတော့တကားမှတက်ပလိုက်တော့ကျွန်တော်ကသူ့ကိုစိုးရင်ကြီးပြောနေပြီမလဲကျွန်တော်ညီမကတော့အရင်ကြီးပါဘူးလို့ပဲခက်ခက်ပေါ့ပြန်ပြောပါတယ်ကျွန်တော်ကတော့သူ့အတွက်ဗီဒီယိုအင်တာကွန်တစ်ခုဝယ်ပေးလိုက်ပါတယ်ကျွန်တော်မှားတဲ့သူရဲ့ကင်မရာကိုတကားမှထားလိုက်ပါတယ်တပတ်လောက်ကြာတဲ့အထိဘာမှထူးခြားတာမဖြစ်သေးပါဘူးဒါပေမဲ့တညမှာတော့သူရန်ကြောက်နေတဲ့အတန်မျိုးနဲ့ကျွန်တော်စီကိုဖုန်းဆက်လာပါတယ်ကိုကြီးဘဲကိုတယောက်လာနေပြန်ပြီရှင်ဒါပေမဲ့ကင်မရာကနေညီမလေးကြည့်တော့ဘယ်သူမှရှိမနေဘူးအခုညီမလေးအရန်ကြောက်နေပြီ
သူ့အတန်ကိုကြားရုံနဲ့သူ့ဘလောက်ကြောက်နေရဆိုတော့ကျွန်တော်ခံမှန်းမိလိုက်ပါတယ်ညီမလေးဒါဆိုရင်အခုခန်းထဲမှာပြန်နေလိုက်အကိုကြီးမလာမချင်းတကားကိုလုံးဝမဖွင့်မိနဲ့ကြားရလားကိုကြီးကလာခဲ့မယ်ကျွန်တော်နိုင်ကိုကြည့်တော့17နာရီထိုးနေပါပြီကားကိုခက်မြင်မောင်းရဆိုရင်မိနစ်40လောက်ဆိုရင်တော့နန်စီစီကိုရောက်နိုင်ပါတယ်ကျွန်တော်ကားဆက်နိုးပြီးတော့ညီမလေးပို့ရ location စီကို OTP ခက်မြင်မဲ့မောင်းလာခဲ့ပါတယ်သူနေတဲ့ကွန်ဒိုနာကိုရောက်တော့ပုံမှန်ချင်းတစ်ခုလုံးကလုံးဝတိတ်ဆိတ်နေပါတယ်ကျွန်တော်လည်းနန်စီကိုဖုန်းခေါ်ပြီးတော့သူဘယ်လောမှာနေရလဲလို့လှမ်းမိလိုက်တယ်အဲ့ဒီနောက်သူရှိရ3000ကိုတက်လာခဲ့ပြီးတော့သူခန်းလူခေါ်ပဲကိုနှိပ်လိုက်ပါတယ်သူကျွန်တော်ကိုကင်မရာကနေမြင်နေရတယ်ထင်ပါတယ်တကားချင်းပွင့်လာပြီးတော့တော်သေးတာပေါ့ရှင်ကိုကြီးလာလို့ပြောရင်ကျွန်တော်ကိုအောက်ကိုကြီးနဲ့လမ်းဖက်ပါတယ်ကျွန်တော်လည်းအဲကိုဝင်လိုက်ပြီးတော့သူ့ကိုမကြောက်ဖို့နှိမ့်သိမ့်လိုက်ပါတယ်နန်စီညီမလေးဘာလို့ဖြစ်နေလဲဆိုတော့ကိုကြီးကိုပြောပါဦးနန်စီကတကားပေါင်းတော်မှာရှိတဲ့ CCTV မောင်တာကိုအကြောက်လန့်တစ်ချက်လမ်းကြည့်ပြီးတော့ကိုကြီးညီမလေးအေကားထဲမှာကိုရီးယားကကြည့်နေတော့မှလူခေါ်ဘဲတန်မိလာတယ်ဒါနဲ့ညီမလေးနဲ့မောင်တာကိုလမ်းကြည့်တော့တကားအောင်မှာဘယ်သူမှရှိမနေဘူးဒါနဲ့ညီမတကားအောင်ဖွင့်မှနေလိုက်တယ်ဒါပေမဲ့အဲ့ဒီချိန်မှာထူးဆန်းတာကခလေးရှိတဲ့မျိုးကြားလိုက်ရတာပဲကိုကြီး။အော်ဒါမှညီမလေးရဲ့ကလေးတွေကညီမလေးကိုစနေရနေမှာပေါ့။ကိုကြီးတို့ငယ်တုန်းကဒီလိုပဲစော်ဘူးတာပဲ။သူတို့ကဘဲကိုလာပြီးနေမယ်။ပြီးရင်ညီမလေးတို့ကိုအမြင်ကမှထွက်ပြေးကြတာမျိုးပေါ့။အဲ့လိုပဲနေမှာပေါ့ကွယ်။မဟုတ်ဘူးကိုကြီးရဲ့။အဲ့လိုဘဲလာနှိမ့်မယ်ဆိုရင်တကားရှိမှတော့အနည်းဆုံးလာရပြီးမှနှိမ့်ရမှာပဲလေ။အခုကဘာရိပ်ရမှာကိုမတွေ့ရဘူး။အော်အဲ့လိုမရလဲနှိမ့်လို့ရတော့နေမှာပေါ့ကွယ်။အခုခေတ်ကလေးတွေကထင်ရတဲ့ကိုအများကြီးပိုလေကြတယ်လေ။ကိုကြီးတို့ညီမလေးတို့ကိုရောင်းစားမသွားရင်တော့ကန်ကောင်းမယ်ညီမလေးခန်းရှိကကင်မရာကိုမြင်တော့ကင်မရာကွယ်ကနေဘဲကိုကြံမထိတာနေမှာပေါ့ဘာဖြစ်ဖြစ်ထက်လာအောင်လားစောင့်ကြည့်ကြသေးတာပေါ့အဲ့ဒီနောက်မှာနန်စီကကျွန်တော်ကိုကြော်ကြွေးပါတယ်ပြီးတော့ကျွန်တော်သူ့ကိုအိတ်ခမ်းလိုက်ပါတယ်ကျွန်တော်ကတော့စူပါမှာလဲနေလိုက်ပြီးတော့လူခေါ်ပဲထက်မိလာမဲ့အချိန်ကိုစောင့်နေလိုက်ပါတယ်တနာရီကျော်တော့အချိန်ကုန်သွားပြီ2နာရီကျော်ဝန်းကျင်လောက်မှာတော့တစ်ချက်ကျွန်တော်မိကနေအိပ်ပျော်သွားလို့ဖြစ်သွားတဲ့အချိန်မှာလူခေါ်ဘဲတန်ထက်မိလာပါတယ်ကျွန်တော်စူပါကနေစကနေထားလိုက်ပြီးတော့ကားစီကိုပြေးသွားပါတယ်ဒီချိန်မှာတော့တကားပေါ်မှာကလေးတစ်ယောက်ကျနေတာကိုကျွန်တော်တွေ့ရပါတယ်သူကအသက်6လောက်ပဲရှိတဲ့ကောင်လေးတစ်ယောက်ဗျာခေါင်းကိုအောင့်ငုံထားတယ်ကျွန်တော်တကားဖွင့်သေးပဲသူ့ကိုလမ်းမိလိုက်တယ်ကောင်းလေးဘာလုပ်နေရလဲကြောင်ပြောင်းနေရလားသူကပြန်ပြေပဲအဲ့အတိုင်းပဲရက်နေတယ်ဗျာဒါနဲ့ကျွန်တော်လည်းထပ်မေးလိုက်ပါတယ်ဒီမဲကောင်းလေးဒီရက်တွေမှာဘဲလာနှိပ်ပြီးထွက်ပြေးသွားတာမင်းမဲလားကွအဲ့ဒီမှာကောင်လေးကမျက်နှာကိုတစ်ဖြည်းဖြည်းချင်းအပေါ်မောလိုက်ပြီးတော့ကင်မရာကိုစိုက်ကြည့်လိုက်ပါတယ်ကျွန်တော်တမ်းတဲ့ကိုဒီလောက်ကိုကြောက်ဖို့ကောင်းနေတာကိုမြင်မှုပါဘူးပြောမယ်ဆိုရင်သူ့မျက်နှာကသွေးစက်မှရှိနေပုံမရဘူးလုံးဝဖြူပြောနေတာသူ့ရဲ့ရဲတောင့်တဲ့နှလုံးတွေတစ်ဝိုင်းမှာလည်းပန်နာမျိုးလုံးလိုအမဲခွက်နေတယ်သူ့နှခမ်းက6သွေးနေပြီးတော့အင်္ဂလိပ်ကန်ထားတယ်လို့ဖြစ်နေတယ်ပြီးတော့သူကကျွန်တော်ကိုပြန်ဖြေကျွန်တော်ဘဲမှထွက်မပြေးပါဘူးကျွန်တော်ဒီမှာပဲရက်နေတာနန်စီကကျွန်တော်ကိုမမြင်တာပါမင်းကငါညီမလေးကိုသိရပေါ့ကျွန်တော်ကိုသူဘာလို့အဲ့ဒီနေ့ကမကယ်ခဲ့တာလဲဗျာကျွန်တော်လည်းကလေးကိုအထဲခေါ်ပြီးစကားပြောမယ်လို့တွေးလိုက်တယ်ကျွန်တော်တကားဖွင့်မယ်အလုံးမှာနန်စီကကြောက်အားလန့်နဲ့နောက်ကနေလမ်းအောင်တယ်ပြီးတော့ကျွန်တော်ရှိကိုတော်ရီတကားကိုအတင်းတွန်းပိတ်တယ်အကိုကြီးတကားကိုမဖွင့်နဲ့သူ့ကိုအထဲခေါ်လို့မဖြစ်ဘူးရှင်ညီမလေးနင်ဘာဖြစ်နေတာလဲအဲ့ဒါကကလေးတယောက်ပဲသူကဘာလုပ်နေလို့လဲမဟုတ်ဘူးကိုကြီးမသိဘူးအဲ့ဒီတကားရှိမှရိုက်နေတဲ့ကောင်လေးကပြီးခဲ့တဲ့လကတည်သွားခဲ့တဲ့ကောင်လေးပဲဘာကျွန်တော်ကြားရတဲ့စကားကိုမယုံနိုင်အောင်ဖြစ်သွားပါတယ်ကျွန်တော်မောင်တာကိုလမ်းကြည့်တော့ကောင်လေးကကင်မရာကိုကြောက်စရာမျက်နှာပေးနဲ့စိုက်ကြည့်နေပါတယ်သူ့ရေပြားတွေကကွဲအပ်လာပြီးတော့မျက်လုံးတွေကသွေးတွေစီးကျလာပါတယ်သူကကင်မရာကိုအတင်းကတ်လာပြီးတော့သူကျွန်တော်ကိုကယ်ခဲ့ရမှာသူဘာလို့မကယ်ခဲ့ရတာလဲဘာလို့လဲဆိုပြီးတော့ကောင်လေးကသူ့ပါဇက်မမဲကြီးကိုဖျဲပြီးအော်ချပလိုက်တယ်သူ့ရဲ့အော်စံကြောင့်တိုက်ခန်းမှာရှိတဲ့မီးရုံတွေအားလုံးကွဲထွက်ကုန်အင်တာကွန်မောင်တာရဲ့စားစီကျင်းသွားသွားတယ်တိုက်ခန်းတစ်ခုလုံးဖန်ခွဲစားတဲ့အနံ့ပြန်ကျဲကုန်နေပြီကျွန်တော်နန်စီကိုအဲ့တိုက်ခန်းကနေဘလို့ခေါ်လို့ခဲ့တယ်ဆိုတော့ကတော့မှတ်မိတော့ပါဗျာကျွန်တော်သူ့ကိုကျွန်တော်ခန်းကိုခေါ်လာခဲ့လိုက်ပါတယ်သူတပတ်လောက်လမ်းဖျားသွားခဲ့တယ်ကျွန်တော်ညီမလေးဖျားပြီးအိပ်ပြုံနေတော့မှသူဘဲလာလီးနေပြန်ပြီဆိုပြီးခဏရောင်အော်နေခဲ့တယ်သူနေပြန်ကောင်းတဲ့အချိန်ကျမှကျွန်တော်ဇလန်တစ်ခုလုံးကိုသိဝင်ရပါတော့တယ်အဲ့ဒီကောင်လေးနာမည်ကမိုက်တယ်ဗျာနန်စီလိုပဲ3လွာမှာသူ့မိဘတွေနဲ့အတူနေကြပါတယ်နန်စီအဲ့ဒီခန်းကိုပြောင်းလာခါစားတရက်မှာနန်စီလောကပြန်လာတဲ့အချိန်မိုးတွေကအသေးမေးရွှာလက်စည်းတွေကလည်းလက်နေတယ်နန်စီကအခန်းကားကိုဖွင့်ပြီးအထဲဝင်ပြီးလုံမှာငိုပြီးတော့ခေါင်းဘော်ကိုပြေးသွားတဲ့မိုက်ကိုတွေ့လိုက်ရတယ်အဲ့ဒီချိန်မှာမိုက်ရဲ့မိဘတွေကအခန်းထဲမှာရန်ဖြစ်နေကြတယ်ဒါနဲ့နန်စီလည်းသူ့နောက်ကိုလိုက်သွားခဲ့တယ်နန်စီလည်းမိုးဘော်ကိုရောက်လို့အမိုးစုမှာ6တွဲတော့ချပြီးထိုင်နေတဲ့မိုက်ကိုတွေ့လိုက်ရတယ်နန်စီကမိုက်ကိုပြန်လာခဲ့ဖို့လမ်းအောင်ကိုဒါပေမဲ့ကောင်လေးကနားမထောင်နန်စီလည်းသူ့ကိုပြန်ဆွဲခေါ်ဖို့တော့ဖြည်းဖြည်းချင်းရှောက်သွားလိုက်တယ်အဲ့ဒီချိန်မှာမိုးစုချလိုက်တဲ့ချိန်
င်းတဲ့အတန်ကြောင့်ကောင်လေးကလန့်ပြီးဟန်ချက်ပြတ်သွားတယ်ပြီးတော့မိုက်ကသူ့ကိုယ်သူဘလုံးအောင်ထိနေတယ်ခွန်ထက်အမင်းကနေအောက်ကိုပြုတ်ကျသွားခဲ့တယ်နေရာမှာလည်းပွဲချင်းပြီးသေဆုံးသွားခဲ့တယ်ကျွန်တော်ညီမလေးကအဲ့ဒီနေ့ကမိုက်ကိုကယ်ဖို့ဘလုံးအောင်မတက်နိုင်ခဲ့ပါဘူးပြီးခဲ့တဲ့အပတ်ကကျွန်တော်နဲ့နန်စီနဲ့မိုက်ရဲ့အုပ်ကိုစီကိုသွားခဲ့ကြပါသေးတယ်သူကောင်းရမွန်ရောင်ကိုရောက်ပါစေလို့ကျွန်တော်တို့ဆုတောင်းလိုက်ပါကျွန်တော်နာမည်ကတော့ Robert ပါအလုပ်ကန်ကတော့တောင်းစင်းတော်တွေကိုတပ်ပုံရရတဲ့တပ်ပုံဆရာပါဗျာအလုံးနဲ့ပတ်သက်ပြီးတော့ကျွန်တော်ကနေရာအနှံ့များကိုခရီးထွက်လေးရှိပါတယ်ဒါကြောင့်မိသားစုနဲ့တော့တိတ်ပြီးစုံရရလို့မရှိလာပါဘူးကျွန်တော်ကကနေဒါမှာကြီးပြင်းခဲ့တာပါဗျာကျွန်တော်မိဘတွေကလည်းအဲ့ဒီမှာခုထိနေကြလို့ပါပဲကျွန်တော်ခက်ငယ်အရွယ်တွေကမိဘတွေနဲ့အတူတူမနေဖြစ်ခဲ့ဘူးဗျာကျောင်းပြီးရဲ့အထိကျွန်တော်အဖိုးနဲ့ပဲနေခဲ့တာပါဗျာကျွန်တော်မမိသမျှဗျာကျွန်တော်ငယ်ကတခါအသေးအံဖျားခဲ့တယ်အဲ့လိုဖျားပြီးတဲ့နောက်မှာအဖိုးကကျွန်တော်ကိုသူ့အိမ်ကိုခေါ်သွားခဲ့တာပဲအဲ့ဒီကလေးကမိဘတွေရှိရဲ့စီကိုကျွန်တော်ပြန်မရောက်တော့ပါဘူးကျွန်တော်ငယ်တုန်းကတော့မိဘတွေကကျွန်တော်စီကိုတစ်နေ့ကိုတစ်ခါလောက်လာလေးရှိရဗျာပြီးခဲ့တဲ့နေရွာဒီမှာပေါ့ဗျာကျွန်တော်လည်းအလုပ်ကနေခဏလောက်ခွင့်ယူပြီးတော့မရောက်တော့အတော်ကြာကြီးဖြစ်တဲ့ကျွန်တော်ရဲ့မိဘတွေရှိရဲ့မွေးရမြို့ကိုအလဲသွားဖို့ဆုံးဖြတ်လိုက်ပါတယ်ကျွန်တော်လာမယ့်အကြောင်းကိုအမေကိုဖုန်းဆက်ပြီးလမ်းပြောတော့အမေကအတော့ကိုဝမ်းသာသွားတယ်ဗျာသူဘလောက်ပျော်သွားလဲဆိုတော့ကိုသူ့အတန်အကြောင်းနဲ့ကျွန်တော်ခံမှန်းလို့ရပါတယ်ဗျာဒီလိုနဲ့ကျွန်တော်လည်းအထုပ်ပိုးတွေပြင်ပြီးမွေးရမြေစီကိုပြန်လာခဲ့ပါတယ်ရောက်တော့အဖေကကျွန်တော်ကိုလေးစိမ့်မှလာကြိုတယ်ဗျာနှစ်တော်ကြာမှသူ့ကိုပြန်တွေ့ရတာဆိုတော့အဖေကိုမင်းရချိန်မှာကျွန်တော်ရှင်မထဲမှာလှိုက်ကနေဖြစ်သွားပြီးတော့ကျွန်တော်သူ့ကိုပြေးဖက်လိုက်ပါတယ်အဖေကျွန်တော်အဖေကိုအရန်သတိရနေတာဗျာအဖေလည်းသတိရတာပေါ့ကွာအဖေကကျွန်တော်ကိုပြုံးပြီးပြန်ပြောပါတယ်ကဲငါသားရေမင်းမေကတော့သူ့သားကြိုက်ဆိုပြီးတော့ကွာဟင်းနေချက်ပြီးအိမ်မှာစောင့်နေလေရဲ့လာသွားစို့ကွာကျွန်တော်လည်းကားထဲကိုဝင်ပြီးတော့အိမ်ကိုသွားရလမ်းတစ်လျှောက်သားဖားနှစ်ယောက်စကားတွေပြောပြီးလာခဲ့ကြပါတယ်မိနစ်20လောက်ကားစီးပြီးတဲ့နောက်မှာတော့ကားကခက်မြင့်လူနေအဆောင်တစ်ခုရှိမှရပ်သွားပါတော့တယ်ကျွန်တော်ကားပေါ်ကဆင်းလိုက်ပါတယ်ပြီးတော့အဆောက်အဦကိုတစ်ချက်လမ်းကြည့်လိုက်ပါတယ်အော်ဒီအဆောက်အဦကြီးကအရင်တိုင်းပဲတော့လို့ရေရွှတ်လိုက်မိပါတယ်ကလေးဘော်တုန်းကဒီမှာနေခဲ့တဲ့ပုံတွေကိုကျွန်တော်ကောင်းကောင်းမှတ်မိပေမဲ့စိတ်ထဲမှာတော့အတိတ်ကိုအတော်လေးလွမ်းသွားမိပါတယ်ကျွန်တော်အဲ့လိုအတိတ်ကိုပြန်မြင်အောင်နေတော့မှအဖေကကျွန်တော်ကိုပခုံးပုတ်ပြီးတော့တားရီအဖေတို့အိမ်ကနေကြိုးစိုးပါတယ်ကွာအဲ့လိုအပြောမှကျွန်တော်လည်းတွေးစားပြတ်သွားပါတော့တယ်ကျွန်တော်လည်းကြောဘောအိတ်ကိုယူပြီးတော့အဆောက်အဦထဲကိုဝင်လိုက်ပါတယ်ကျွန်တော်နေတဲ့အခန်းကရှစ်လွာမှာရှိတာပါဒါကြောင့်ဓာတ်လေကားစီးဖို့အတွက်ရှောင်းလန်းရှည်ကြီးကိုအရင်ဖျက်ရပါတယ်ဓာတ်လေကားရောက်ချိန်မှာကျွန်တော်မျက်လုံးတွေကအလွန်နံပါတ်ခလို့တွေစီကိုရောက်သွားပါတယ်ဗျာအဲ့ဒီချိန်မှာကျွန်တော်အုံနောက်ကကလေးဘွားကပုံရင်းတစ်ခုကိုဝေဝါးမှတ်မိလာတယ်ကျွန်တော်ငယ်တုန်းကအဲ့ဒီနံပါတ်ခလို့တွေကိုရှောင်းနေပြီးစော့လိုက်တယ်ဗျာပြီးတော့ဓာတ်လေကားထဲဝင်စောတော့ကျွန်တော်ကကြိုက်တယ်ကျွန်တော်ဓာတ်လေကားထဲမှာဟိုဒီဒီရှောင်းကြည့်တော့ဓာတ်လေကားကကျွန်တော်တို့ငယ်တုန်းကလို့မဟုတ်ပဲပြန်ပြင်ထားရဆိုတော့ကိုသတိထားမိတယ်ဗျာဓာတ်လေကားရဲ့မျက်နှာချက်ကိုမော့ကြည့်တော့လေလေဝင်ပေါက်တစ်ခုကိုတွေ့ရတယ်ကျွန်တော်လည်းဘာရင်မဟုတ်ဘူးဗျာအဲ့ဒီအပေါက်ကနေစိုက်ကြည့်နေတော့မှလေဝင်ပေါက်ကနေကျွန်တော်ကိုလမ်းကြည့်ရင်မျက်လုံးစုံနဲ့အကြည့်ချင်းစုံသွားမိရဲ့ဗျာကျွန်တော်တို့ကိုယ်လုံးစိတ်နဲ့ဖြစ်သွားပြီးစပင်မိုးတွေပါထောင်သွားပါတော့ဗျာကဲသားကြီးရောက်ပြီကွာကျွန်တော်တို့ရှစ်လွာကိုရောက်နေပါပြီဒါဘာဖြစ်လို့လဲကွာအဖေကကျွန်တော်မျက်နှာကိုကြည့်ပြီးလမ်းမိလိုက်ပါတယ်ဘာမှဖြစ်ပါဘူးဖေကျွန်တော်လည်းနည်းနည်းအတွေးလွန်သွားလို့ပါကျွန်တော်အဲ့လိုပြန်ပြောတက်လေကားလေးကထွက်လိုက်ပါတယ်မထွက်ခင်မှာကျွန်တော်လေဝင်ပေါက်ကိုနောက်တစ်ချိန်ထပ်ကြည့်ပြီးတော့ဘာမှရှိမနေတော့ဘူးဗျာလက်ခွမ်းကွာရောက်ချင်းကိုလန်သွားတာပဲကွာလို့စိတ်ထဲမှာရေချိုးလိုက်မိပါတယ်အိမ်ရောက်လို့ရေချိုးပြီးတဲ့အချိန်မှာတော့ကျွန်တော်စိတ်တစ်ဖန်ပြန်ပြီးလန်းဆန်းသွားပါတော့တယ်အမေကကျွန်တော်အတွက်ကြက်ကင်ရဲ့ထောပတ်ထမင်းရဲ့မှုတ်ကြော်ရဲ့ကျွန်တော်တိတ်ကြတဲ့ cheese cake ရဲ့လုပ်ပေးထားပါတယ်ဗျာမေတောင်းတော့ဗျာခုလိုအိမ်ပြန်လာရတကယ်ကိုပြောတယ်ဗျာကျွန်တော်ကအမေကိုအားရဝမ်းသာပြောလိုက်ပါတယ်အဲ့ဒီနောက်မှာသားမိသားဖတော့ထိုင်ပြီးစကားလက်ဆောင်ကြနေပါတော့တယ်အဖေကဗျာကျွန်တော်ငယ်ကပေါက်ခရလုပ်ခဲ့တာတွေကိုပြန်ပြောတယ်ဗျာကျွန်တော်လည်းအဆက်နဲ့ပဲလိုက်ရတာပေါ့ဗျာကျွန်တော်တို့ရဲ့ညနေခင်းအချိန်တွေကအရီမောနဲ့ပဲကုံဆုံးသွားပါတော့တယ်ည7 နာရီလောက်မှာတော့ကျွန်တော်တို့အိယာတီးတီးဝင်လိုက်ကြတယ်ကျွန်တော်ကခီးပန်းလာတယ်ဆိုတော့ပင်မမီအတော်အိတ်ချင်နေပါပြီကျွန်တော်အိယာထဲရောက်ပြီးခေါင်းနဲ့ခေါင်းထိရဆိုရင်ချက်ချင်းအိတ်ပြောသွားပါဦးတယ်2 နာရီလောက်ကြာတော့ကျွန်တော်ခန်းထဲမှာထူးဆန်းတဲ့အတန်တွေကြားလို့ကျွန်တော်နိုးလာခဲ့ပါတယ်အတန်ကဘလို့မျိုးလဲဆိုတော့တယောက်ကကျွန်တော်နားကိုကပ်ပြီးအသက်ပြင်းရှူနေတဲ့အတန်မျိုးဗျာဒါနဲ့ကျွန်တော်မျက်လုံးကိုဖွင့်ကြည့်လိုက်ပါတယ်မြင်လိုက်ရတဲ့မြင်ကွင်းကြောင့်အတော့ကိုခြောက်ချားသွားပြီးတော့တဒိန်းနဲ့ရင်တွေခုံးတာဗျာပြန်မြင်တဲ့ကောင်ရင်ဘတ်ထဲမှာပြေးနေတဲ့အတိုင်းပဲမျက်နှာတစ်ခုကကျွန်တော်ရဲ့အရှိတိမ်မှာရောက်နေပြီးတော့သူကဒေါသထွက်လို့အသက်ပြင်းရှူနေတဲ့ပုံမျိုးနဲ့အသက်ရှူနေတာဗျာအဲ့ဒီမျက်နှာကကောင်မလေးတယောက်ရဲ့မျက်နှာဗျာသူ့ရဲ့နတ်မောင်တဲ့သပင်ရှည်တွေကလေထဲမှာလွင့်နေတယ်
သူ့ရဲ့ beauty ကြိမ်မျိုးလုံးနဲ့စပင်းကိုပဲကျွန်တော်ကောင်းမြင်ရတယ်ဗျာကျွန်တော်အိပ်ပြုံနေတဲ့ရှောက်လုံးမှာသူကဒီလိုပုံစံနဲ့ကျွန်တော်နားမှာရှိနေခဲ့တာဖြစ်မယ်ကျွန်တော်អော်လိုက်ပြီမဲ့အတန်ကလေချောင်းဟောင်းမှတင်ပျောက်သွားတယ်ဗျာကောင်းမလေးကကျွန်တော်နားကိုကပ်လာပြီးတော့ဘင်းရေနင်ဘာလို့ငါ့ကိုအဲ့လိုလုပ်ခဲ့ရလဲဘာလို့လဲဟာကျွန်တော်လည်းလမ်းဖြန့်ပြီးအိပ်ရတဲ့ကနေကပ္ပရန်ထားလိုက်ပါတော့တယ်ကျွန်တော်ရမ်းကြောက်ပြီးတော့မောဟိုက်တုံနေတယ်ဗျာအဲ့ဒီအချိန်မှာအခန်းပရင်းဘောက်ကနေရောင်ဝင်နေပြီဆိုတော့မနေ့ရောက်နေပြီဆိုတော့ကျွန်တော်သိတတ်ရပါတယ်ကျွန်တော်လည်းမျက်နှာကချွေးတွေကိုလက်နဲ့တုပ်ရင်းနေဘာလို့ဒီမကြီးကတကယ်လိုမျိုးဖြစ်နေရတာလဲကျွန်တော်ညီးတွားလိုက်မိပါတယ်ဒီလမ်းစရာကောင်းတဲ့အိမ်မက်နဲ့ပတ်သက်ပြီးကျွန်တော်အဖေနဲ့အမေကမပြောပြခဲ့ပါဘူးကျွန်တော်လည်းဘာမှအထူးခြားမရှိတဲ့ပုံစံမျိုးနဲ့မေးလိုက်ပါတယ်မေကျွန်တော်ငယ်တုန်းကကျွန်တော်ကိုအမေတို့ဘယ်လိုခေါ်ကြသလဲဗျာဘယ်လိုမေးတာလဲတာရဲ့တောက်ကိုအမေတို့ကတားနိုင်တဲ့အတိုင်းရောဘင်တို့ပဲခေါ်တာပေါ့ကျွန်တော်လည်းကျွန်တော်တောင်အပြုံးမျိုးပြုံးလိုက်ပြီးတော့တောက်ကိုဘပင်တို့ခေါ်ရလို့များရှိလားလို့သိချင်လို့ပါကျွန်တော်စကားမဆုံးခင်မှာပဲအမေမျက်စိမျက်နှာပြတ်သွားတော့ကျွန်တော်သတိထားမိပါတယ်ဗျာတားမလို့သိရလဲတားကိုဘပီတို့ခေါ်ရလို့ရှိရလို့တိုက်ခန်းကတရားတို့ကတားကိုပြောလို့လားအမေကကျွန်တော်ကိုစိုးရင်တဲ့အတန်းနဲ့မေးလိုက်ပါတယ်ဘလို့မှတော့မသိပါဘူးမေဒါပေမဲ့အမေကအဲ့လိုပြောတယ်ဆိုရင်ကျွန်တော်ကိုဘပင်တို့ခေါ်လို့ရှိရပေါ့လေဟုတ်တယ်မို့လားအဲ့ဒီအချိန်မှာရုတ်တရက်အဖေကဝင်ပြီးတော့အမေကိုသတိပေးလိုက်ပါတယ်မေးရတယ်ကွာမင်းမှတ်ပြီးတော့လားကွာတခါလေကြာရင်တားလေးကိုငါတို့ကဘပင်တို့ခေါ်ရလေကွာအဖေကအဲ့လိုဝင်ပြောမှအမေကပြန်ပြောလာပြီးတော့ဟဲဟုတ်သားပဲကျမဖေအသက်ကြီးလာလို့နေမှာအဲ့ဒါကိုတော့မင်းနေပြီအမေကခင်မမို့ကြီးအတန်နဲ့ဝင်ပြီးပြောလိုက်ပါတယ်ကျွန်တော်တို့သုံးလုံးအနေရထိုင်ရကျသွားတာကိုတော့ကျွန်တော်ခံစားမိလိုက်ပါတယ်ဘာလို့ကိုကျွန်တော်မသိပေမဲ့အဖေနဲ့အမေကကျွန်တော်ကိုတစ်ခုခုဖုံးဝယ်ထားဆိုတော့ကျွန်တော်သိနေပါတယ်ဒီလိုနဲ့မနက်စာစားပြီးတော့ကျွန်တော်လည်းမြို့ထဲမှာလမ်းလျှောက်ဖို့ဆိုထွက်လာခဲ့လိုက်ပါတယ်ဒက်လီကားလေးကိုရောက်မှလေရင်ပေါင်းကနေအပေါ်ကိုမောရှိလိုက်တယ်ထူးခြားတာဘာတစ်ခုမှမတွေ့ပါဘူးအဲ့ဒီကကျွန်တော်မြို့ထဲပတ်သွားရင်းနဲ့ကျွန်တော်တက်ခဲ့ဘူးတဲ့အကြောင်းရယ်ကျွန်တော်စောခဲ့ဘူးတဲ့ကစားကွင်းတွေကိုရောက်ခဲ့ပါတယ်ဗျအမတ်တရရေးရေးပြန်ပေါ်လာပြီးတော့စိတ်ထဲမှာလည်းအတော့ကိုကြည်နူးနေမိပါတယ်ညခုနိုင်ကြော်လောက်မှာတော့အေးဆေးနားကျင်တာကျွန်တော်လည်းမြို့ထဲကဘာတစ်ခုကိုလာခဲ့လိုက်ပါတယ်အဲ့ဒီချိန်မှာကျွန်တော်အမေကကျွန်တော်ကိုဖုန်းဆက်ပြီးတော့တာဘယ်ချိန်အိမ်ပြန်လာမှလဲကွကျွန်တော်လည်းတော့လောက်ကြမယ်မေအခုမှဆိုင်မှာစထိုင်တာဆိုတော့ကျွန်တော်ကမဆောင်ရတော့မေဟုတ်ပါပြီကွယ်သားရဲ့ဒါနဲ့သားရဲ့အမေတို့သားမီမနှက်ပြန်မင်းတော်လေးစီကိုသွားလဲကြမလို့ကွယ်အဲ့ဒါစိတ်ကူးနေတာသူကလည်းသားကိုအရန်တွေ့ချင်ကြသားရဲ့မနှက်ပြန်သူ့စီကိုသွားရအောင်နော်ကောင်းတော့ဗောမေသွားရမယ်လေကျွန်တော်လည်းဘာမှခြေစည်းပွဲကြည့်နေဘီယာတစ်လုံးတောက်လိုက်မိတယ်ပြီးတော့အိမ်ပြန်လာခဲ့လိုက်တယ်တေစမ်းကွာငါအတော့ကိုလစ်နေပြီကွာကျွန်တော်ကိုယ့်ဘာသာကိုတော်တော်မူးနေမှတွေးလိုက်မိပါတယ်ကျွန်တော်အခန်းကိုအမြန်ရောက်အောင်ပြန်ပြီးခြေပြလက်ဖြစ်အိပ်ပစ်လိုက်ချင်ပါပြီကျွန်တော်ဓာတ်လီကားထဲကိုဝင်ပြီးတော့နံပါတ်8ခလုတ်ကိုနှိပ်လိုက်တယ်ဗျာဓာတ်လီကားကအပေါ်တဖြည်းဖြည်းချင်းတက်သွားတယ်1 2 3 4 5ခလုတ်ပေါ်ကနံပါတ်မီလေးတွေပြောင်းသွားတော့ကိုကျွန်တော်လိုက်ကြည့်နေမိတယ်ဗျာကျွန်တော်လည်းအဲ့ဒါဆိုလို့ဖြစ်တာနဲ့ကျွန်တော်အနှွေးတွေကိုထုတ်လိုက်မိတယ်အဲ့ဒီချိန်ကျွန်တော်ဓာတ်လီကားနေရာကမှန်ကိုကြည့်လိုက်မိတယ်မနေ့ညကအိမ်မထဲကကောင်းပါလေကျွန်တော်ဘေးမှာမတက်ရက်နေတော့ကိုမှန်ထဲမှာတွေးလိုက်ရပါတယ်ကျွန်တော်ဘေးဘက်ချလေကိုလှည့်ကြည့်တော့ဘယ်သူမှရှိမနေဘူးဗျာဓာတ်လီကားထဲမှာကျွန်တော်တယောက်တည်းပဲရှိနေတာကျွန်တော်ဘလောက်လန့်သွားမလဲဆိုတာစဉ်းစားတာကြည့်ပါတော့ဗျာကျွန်တော်လည်းကြောက်အားလန့်ရနဲ့မှန်ထဲကကလေးမကိုမေးလိုက်ပါတယ်မင်းမသူလေငါစီကဘာလို့ခြင်းလို့လဲကောင်မလေးကအပေါ်လွင်ဘောက်ဘက်ကိုကြည့်ပြီးတော့မနေ့ကကျွန်တော်ကြားခဲ့ရတဲ့နာကျင်နေတဲ့လေသံမျိုးနဲ့ဘင်းနင်ဘာလို့ငါပေါ်လောက်ရက်ခဲ့တာလဲဘာလို့လဲလို့ထပ်ပြောပြန်နေဗျာပြီးတော့သူ့ရဲ့ကြောက်စရာကောင်းတဲ့ပါဇက်ကြီးကိုအတကုံဖြဲပြီးတော့မကောင်းဆုံးသောအတန်ကြီးနဲ့អော်သွားတော့တယ်သူ့ရဲ့អော်တဲ့ကြောင့်ကျွန်တော်နားတွေဥထွက်ကုန်တယ်ဗျာအဲ့ဒီအချိန်မှာကျွန်တော်နှဖူးကိုသွေးဆက်တွေကျလာတယ်ကျွန်တော်လည်းအပေါ်ကိုမော့ကြည့်တော့သွေးဆက်တွေကဓာတ်လီကာလိုရင်ဘောက်ကနေစီးကြတာကိုကျွန်တော်တွေ့လိုက်ရပါတယ်တဖြည်းဖြည်းနဲ့သွေးတွေကပိုများလာပြီးတော့ဓာတ်လီကာထဲမှာသွေးတွေကဟိုတစ်ခွက်တူဖြစ်ကုန်ပြီဓာတ်လီကာကလည်းအဲ့ဒီအချိန်မှာအမြန်ဆုံးအချိန်နဲ့အပေါ်ကိုတက်နေပါပြီကျွန်တော်နေတဲ့ရှစ်လွာကိုကြော်သွားတယ်ဗျာခလုတ်ခုံကမီးကနံပါတ်8ကနေပြီး9 10 11 13ဆိုပြီးတော့တလွာချင်းမြန်ပြောင်းသွားတယ်ဗျာ73လွာမီးလင်းသွားတဲ့အချိန်မှာကျွန်တော်မှတ်မိလိုက်ပါပြီဒါစူစီပဲဗျာဖះကျွန်တော်နဲ့စူစီနဲ့ကစော့ဖို့စော့ဘက်တွေဗျာငယ်တုန်းကကျွန်တော်တို့နှစ်ယောက်ကဒီအစာအုပ်ကြီးအနှံ့မှာရှောက်ပြီးတော့ပြေးလိုက်စော့လိုက်နဲ့လုံနေကြပဲဗျာတရက်မှာကျွန်တော်တို့နှစ်ယောက်ကအခြားကလေးနဲ့တူတူဝန်တန်းစော့နေတော့မှဓာတ်လီကပြက်တဲ့ချိန်နဲ့ကြုံသွားပါတယ်ဗျာအဲ့ဒီမှာကျွန်တော်နဲ့စူစီနဲ့ကရထားဓာတ်လီကခေါင်းပေါ်တပ်ပုံကိုစိတ်ကူးရလိုက်ပါတယ်ဗျာကျွန်တော်ကပဲသူ့ကိုတက်လို့ရအောင်အရင်ကူတင်ပေးလိုက်ပါတယ်ဗျာကျွန်တော်အပေါ်တက်ဖို့နီလန်းရှာနေတော့မှပဲအောက်ထပ်မှာဓာတ်လီကပြင်နေတဲ့စားဖက်သမားကနေပြီးဓာတ်လီကကိုစမ်းမောင်းလိုက်ပါတယ်ဗျာအဲ့ဒီမှာဓာတ်လီကအပေါ်ကိုအမြန်တက်သွားပြီးတော့စူစီရဲ့အနာကျင်အော်တဲ့အတန်ကိုကြားလိုက်ရပါတယ်စူစီကဓာတ်လီကနဲ့အဆောက်အဦအမိုးရဲ့ကြားထဲမှာညှက်သွားခဲ့တာပါ
ဒါကြောင့်သူကကျွန်တော်ကိုဘာလို့သူ့ကိုအဲ့နေရာမှာထားရတယ်လို့ကျွန်တော်ကိုလိုက်မင်းရပါဗျာကျွန်တော်ခေါင်းတွေကစူးနဲ့ထိုးကြိုက်လာပါတယ်ပြီးတော့ကျွန်တော်အသက်ရှူလို့မရတော့ပဲတက်လေကားထဲမှာလဲကျသွားပါတော့တယ်နောက်ဆုံးတော့ကျွန်တော်အသေးအံဖျားပြီးတော့အိယာထဲမှာ2ရက်လောက်လဲသွားပါတော့တယ်ကျွန်တော်တက်တာတဲ့အချိန်မှာတော့မိဘတွေကိုအမှန်တိုင်းပြောလိုက်ပါတယ်အမေကတော့ရှိုက်ရင်းငိန်ကိုပြီးတော့တားလေးရဲ့ဒီเจ้าတွေကိုတားရဲ့စိတ်အနှုလေးထဲမှာမှတ်မိနေမှာဆိုလို့အမေတို့ကတားကိုအဝေးကိုပို့ရတာပါကွယ်စူစီလေးကတော့တနာစရာလေးပေါ့ကွယ်အမေကပြောရင်းနဲ့စက်ငုံနေပါတယ်နောက်ရက်မှာတော့ကျွန်တော်စူစီရဲ့အုပ်ကူလေးစီကိုတွားဖြစ်ပါတယ်ဗျာစူစီရဲ့မိသားစုကစူစီကိုဒီမျိုးကတင်ချိုင်းမှာကြိုထားခဲ့ပြီးတော့အော်စတြေးလျကိုပြောင်းသွားခဲ့တာပါကျွန်တော်ပါပေါ်ကိုမျက်ရည်တွေစီးကျလာပါတယ်ကျွန်တော်ကတတိုးလေးပြောလိုက်ပါတယ်စူစီငါအိမ်တွေကနင်းကိုထားခဲ့တာမဟုတ်ပါဘူးငါတကယ်တောင်းပန်ပါလေငါတောင်းပန်တာကနောက်ကျသွားပြီဆိုရင်ပဲနင်ခွင့်နိုင်မယ်လို့လည်းငါမျှော်လင့်ပါတယ်နင်ကောင်းရမွန်ရကိုသွားပါတော့စူစီရေဒီဇလန်ကလူတွေပြောနေကြသစေပုံမြင်လို့တော့မဟုတ်ဘူးဗျဒါပေမဲ့ဒီအကြောင်းကကျွန်တော်ကြုံခဲ့ဘူးသမျှတွေမှာတော့လန့်စရာအကောင်းဆုံးဖြစ်ပြပဲကျွန်တော်ရဲ့အလုပ်ကဈေးဝယ်စင်တာတစ်ခုမှပါဗျတာဝန်ကတော့လုံခြုံရေးပေါ့ဈေးဝယ်စင်တာကမနက်7:00နာရီမှာဖွင့်ပြီးည8:00နာရီဆိုပိတ်တယ်ညတိုင်း9:00နာရီဒီမှာစင်တာကိုတော့ပြီးကျွန်တော်ကအိမ်ပြန်လေးရှိတယ်ဗျကျွန်တော်ရဲ့အလုပ်ချိန်အတော်များကလုံခြုံရေးခန်းထဲမှာရှိတဲ့ monitor screen တွေကိုကြည့်နေကုံဆုံးရတာပဲဗျအဲ့ဒီခန်းထဲမှာထိုင်ပြီးတော့ကင်မရာတွေကပေါ်များဟာတွေကိုထိုင်ကြည့်ရတယ်ပဲဗျအတွဲတွေရုံနေတဲ့မြင်ကွင်းတွေတို့ကလေးတွေစင်တာတိုင်းမှာပတ်ပြေးနေကြတာတို့စက်လေကောင်းမှာလူတွေတက်လက်စနေလုံးနေကြတာကိုလည်းနေတိုင်းလို့ယိုးနေအောင်မြင်နေရပါတယ်အဲ့ဒီနေ့ကဈေးဝယ်တော်များများလာတဲ့စနေနေ့ညခင်းပဲဗျစင်တာထဲမှာလူတွေအရန်ကြလာတဲ့အတွက်ကျွန်တော်လည်းအပြင်ထွက်ပြီးတော့လိုက်ပြီးတော့ကြည့်ရှုစစ်ဆေးရတာပေါ့ဗျာည9:00နာရီခွဲလောက်မှာလူတွေဖြည်းဖြည်းပါသွားတဲ့အတွက်လုံခြုံရေးခန်းထဲကိုကျွန်တော်ပြန်လာခဲ့ပါတယ်အဲ့ဒီမှာကျွန်တော်လက်ဖော်ကင်ဘက်အတန်ကနေပြီးတော့ဟဲ့ဟေးဒီနေ့ကတော့တော်ရှုပ်တဲ့နေ့ပဲကွာဒီစင်တာတွေကဆိုင်တွေကိုတစ်ချိန်နဲ့တစ်ရက်တည်းမှာ discount ပြန်ချတာမျိုးခွင့်ပြုဖို့ငါကတော့မန်နေဂျာကိုပြောမှဖြစ်မှာကွာဒီလို discount ချတဲ့ဆိုင်များတဲ့ရက်ဆိုကွာလူတွေကစောင်းရချိတ်တိုးနေတာပဲကွာအတန်ကအဲ့လိုပြောပြီးညီးတွားနေပါတယ်ကျွန်တော်လည်းရည်လိုက်ပြီးတော့ဟုတ်တော့လေဟုတ်ပါတယ်ကွာဒါပေမဲ့အဲ့လိုသွားပြီးတော့ဘယ်ရမလဲကွာပြီးတော့အတန်ကကျွန်တော်ကိုဆက်ပြောတယ်ဟဲ့အောင်ဒါနဲ့ငါဒီနေ့ညအိမ်ကိုလည်းစောစောပြန်မလို့ကွာတော့တွေကတော့ answer လေးမှရှိတယ်ည8:00နာရီအကျော်လောက်တော့တွေလိုက်ပိတ်ပေါ့ကွာကဲ happy weekend ပါကွာငါတော့လစ်ပြီဒီနေ့နေ့မှစုံကြတာပေါ့အတန်တော့ကျွန်တော်ကကင်မရာမတန်းတွေကိုအစီအစဉ်ကြစီလိုက်တယ်ဗျာဒီကင်မရာမတန်းတွေကိုအစီအစဉ်ကြစီရလို့ကအတော့ကိုရေးပါတာဗျာဘယ်အချိန်မှာဘလို့အမှုမျိုးဘလို့ဖြစ်မယ်ဆိုတော့မသိတော့စနစ်ကြတင်ထားနိုင်မှာတော့ကချတာဗျာနှမို့ဆိုရင်ဂျားတွေကတန်တရားအဝင်ခံရပြီးတော့အချောင်အဖမ်းခံရနိုင်သေးတယ်8 နာရီလောက်မှကျွန်တော်စင်တာရဲ့အပေါ်ဆုံးတက်ကိုသွားပြီးတော့တကားတွေနဲ့ဆိုင်ခန်းတွေကိုလိုက်ပြီးပတ်စစ်တယ်အဲဒီနောက်စင်တာတစ်ခုလုံးကိုပတ်ကြည့်ပြီးတော့အထဲမှာလူကြံမကြံသေးကြအောင်စစ်ကြည့်ရဗျာကျွန်တော်ကလွယ်ပြီးလူမကြံတော့တာသေးကြတော့မှလုံခြုံရေးခန်းကိုပြန်လာပြီးတော့အထက်လိုက်မီးကိုတစ်ချက်ချင်းပိတ်ချလိုက်တယ်အဲ့ဒီအချိန်မှာကျွန်တော်မျက်လုံးကစကရင်ပေါ်ကပုံမဟုတ်တာတစ်ခုကိုသတိထားမိလိုက်တယ်ဗျာတက်လက်ပိုင်းအရွယ်မိန်းမတယောက်ဓာတ်လေကားထဲမှာရှိတာကိုကျွန်တော်ကင်မရာကနေမြင်လိုက်ရတယ်သူကအနီရောင်ဝတ်စုံကိုဝတ်ထားတယ်ဗျာကင်မရာကိုကြောပေးပြီးရိုက်နေလို့သူ့မျက်နှာကိုကျွန်တော်မမြင်ရဘူးကျွန်တော်လည်းဓာတ်လေကားတွေကိုစကားလမ်းပြောဖို့အတွက်မိုက်ကလုတ်ကိုနှိပ်လိုက်တယ်ဗျာဓာတ်လေကားတွေကအမခင်ဗျာစန္ဒာပိတ်သွားပြီဗျာကျေးဇူးပြုဓာတ်လေကားတွေကထွက်ပေးပါဗျာမနှက်ဖြတ်မနှက်မှပြန်လာခဲ့ဖို့မေတ္တာရက်ခံလို့ပါတယ်ဗျာကျွန်တော်လှမ်းပြီးတတိပေးလိုက်ပါတယ်ကျွန်တော်ရဲ့တတိပေးစကားကိုအဲ့ဒီမိန်းကလေးကဂိမ်းမဆိုင်တဲ့ပုံပဲဗျာသူကကင်မရာကိုတော့လှည့်မကြည့်မနဲ့ရမြဲတိုင်းရက်နေတယ်အဲ့ဒီနောက်မှာမုံမနဲ့အပြုတ်တစ်ခုကိုသူ့စီကနေတွေ့လိုက်ရတယ်ဓာတ်လေကားဒူးရတဲ့ရောက်လို့တကားပွင့်သွားတဲ့အချိန်မှာသူကအပြင်မှာလူရှိသားဆိုတဲ့ပုံစံမျိုးနဲ့ထွက်ကြည့်တယ်ကျွန်တော်မြင်တဲ့လောက်ကတော့ဒုတိယထပ်လုံးမှာရှင်းနေပြီဗျာဘယ်သူမှရှိမနေဘူးသူကဘယ်ကြည့်ညာကြည့်လို့ဓာတ်လေကားနဲ့ပြန်ဝင်လိုက်တယ်ဓာတ်လေကားရဲ့အရောက်မှာတော့ဗျာသူမရတဲ့ကြောင့်ကျွန်တော်အထိတ်အပြာဖြစ်သွားရပါတော့တယ်သူကဓာတ်လေကားထဲမှာရှိသမျှခလုတ်တွေကိုသွေးယူသွေးနဲ့ဒေါသကြီးနှိမ့်နေတာဗျာဒီတော့ကျွန်တော်သူ့ကိုထပ်ပြီးသတိပေးလိုက်ရပါတယ်ဓာတ်လေကားတွေကအမခင်ဗျာကျေးဇူးပြုပြီးအောက်ကိုဆင်းခဲ့ပြီပါဒီလိုမှမဟုတ်ရင်တော့ကျွန်တော်အမစီကိုလာပြီးခေါ်တော့ရပါလိမ့်မယ်ကျေးဇူးပြုပြီးအောက်ထက်ကိုဆင်းလာခဲ့ပြီပါကျွန်တော်အဲ့လိုပြောတော့သူကကျွန်တော်ဘက်ကိုလှည့်လာတယ်သူ့မျက်နှာကိုမြင်ရတဲ့အချိန်မှာတော့ဗျာကျွန်တော်ကြောထဲမှာစိတ်နဲ့ဖြစ်ပြီးဒီကိုယ်လုံးအေးခဲသွားတာပဲသူ့မျက်နှာမှာမျက်လုံးတွေလုံးဝမပေါဘူးဗျာမျက်လုံးတွေထဲမှာဟောင်းလောင်းပေါက်တစ်ခုပဲရှိတယ်သူကကင်မရာနားကိုရှောက်လာပြီးတော့ကင်မရာကိုစိုက်ကြည့်နေတယ်ကျွန်တော်သူ့ကိုဘာလမ်းပြောမှမသိတော့ဘူးဗျာဘာလို့လဲဆိုတော့ကျွန်တော်မျက်စိရှိမှဖြစ်နေတဲ့ဖြစ်ပျက်ကိုမယုံနိုင်အောင်ဖြစ်နေလို့ပဲမြင်ရတဲ့မြင်ကစောင်းရမ်းလန်းစရာကောင်းတယ်ဗျာအဲ့ဒီအချိန်မှာဘာကြောင့်လဲမသိဘူးရုတ်တရက်ကြီးကင်မရာကပြတ်တယ်လို့ဖြစ်သွားပြီးတော့
ပုံရိပ်တွေကပျောက်သွားလိုက်တုံသွားလိုက်မှုန်သွားလိုက်ဖြစ်သွားတယ်ကင်မရာတွေကအစ်စ်လဲထားတာမကြသေးဘူးဗျဒီလိုဖြစ်စရာအကြောင်းမရှိဘူးဒါနဲ့ပဲကျွန်တော်မိုက်ခရိုကိုထပ်နေပြီးတော့ဓာတ်လေကားတွေကအမကြီးကျွန်တော်နောက်ဆုံးအချိန်သတိပေးပါတယ်ကျွန်တော်အတန်ကဓာတ်လေကားစီကိုရောက်မသွားတော့ဘူးဗျဘာလို့လဲဆိုတော့မိုက်ခရိုဖုန်းကလည်းလုံးမလို့သလိုဖြစ်နေပြီဗျဝါယာကျိုးတွေညီပြီးထွက်တဲ့ကြီးဆိုတဲ့အတန်မျိုးတွေပဲစပီကာနဲ့ထွက်နေတယ်ဓာတ်လေကားစင်တာရဲ့အပေါ်ဆုံးတက်စတိုးရတက်မှာရက်သွားပါတယ်ဗျဓာတ်လေကားမှာလင်းနေတဲ့အလွန်နံပါတ်ကိုကြည့်ပြီးကျွန်တော်သိလိုက်ပါတယ်ကင်မရာကပုံရိပ်တွေကပေါ်လိုက်ပြောက်လိုက်စတိုက်ဖြစ်နေတယ်ဓာတ်လေကားတကားပွင့်သွားတော့သူကလှည့်ကြည့်တယ်ဗျပြီးတော့ကင်မရာဘက်ကိုပြန်လှည့်လာပြီးတော့လေးတန်းအတိုးလေးနဲ့ပြောတယ်ခေါင်းမိုးပေါ်ကိုသွားအဲ့နောက်မှာကင်မရာကပြတ်သွားတယ်စကရင်မဲသွားတယ်ကျွန်တော်ဓာတ်လေကားစီကိုပြေးပြီးတော့ဓာတ်လေကားခလုတ်ကိုနှိပ်တော့ဓာတ်လေကားကအပေါ်ကနေဆင်းလာတယ်ဒါဆိုတော့ဓာတ်လေကားကိုသုံးပြီးတော့အပေါ်တယောက်သွားရဆိုတာသိချနေပြီဗျဒီညအတွက်ဓာတ်လေကားကိုနောက်ဆုံးသုံးခဲ့တဲ့လူကကျွန်တော်ကိုယ်တိုင်ပဲပြီးတော့ကျွန်တော်အပေါ်ကအခန်းလေးကိုစစ်ပြီးတော့ဓာတ်လေကားသုံးပြီးအောင်ဆင်းခဲ့တယ်ဆိုတာလည်းအသေးချာမှတ်မိနေတယ်ဒါပေမဲ့ဓာတ်လေကားတကားပွင့်လာတော့ဘယ်သူမှပါမလာဘူးဗျကျွန်တော်လည်းစံနာတစ်ခုလုံးကိုနောက်တစ်ခေါက်ပတ်စစ်တော့သူ့ကိုမတွေ့ရတော့ဘူးဒါနဲ့ကျွန်တော်လည်းခေါင်းမိုးပေါ်များသွားသလားဆိုပြီးတော့အမိုးပေါ်ကိုသွားလှေကားနဲ့တက်လာခဲ့လိုက်တယ်ခေါင်းမိုးတကားကတော့တော့ပိတ်ထားတယ်ကျွန်တော်ငယ်ချင်းအတန်ကခေါင်းမိုးတကားကိုတော့ပိတ်ထားပြီးတော့ကိုသူပဲယူထားတယ်ဆိုတော့ကျွန်တော်လည်းအဲ့ဒီအမျိုးသမီးခေါင်းမိုးပေါ်ကိုဘလို့မှမသွားနိုင်ဘူးလို့ယူဆလိုက်တယ်ဗျဒီထက်ပိုပြီးထူးဆန်းတာတော့ဗျကျွန်တော်အောက်ကိုပြန်ရောက်တဲ့ချိန်လုံခြုံရေးကင်မရာတွေဘာကြောင့်ပြတ်တယ်ဆိုတော့ကိုစစ်ကြည့်နေသိရတဲ့ချက်ပဲဗျပြီးခဲ့တဲ့နိုင်ဝင်းချိန်ကကင်မရာမတန်းတွေကိုကြည့်တော့ဘယ်ကင်မရာမှအဲ့ဒီအမျိုးသမီးပုံရိပ်ကိုမတွေ့ရဘူးဗျတိုက်ဆိုင်တာပဲလားထူးဆန်းလားကျွန်တော်လည်းမသိတော့ဘူးဗျအဲ့ဒီချိန်မှာကျွန်တော်မိမစီကဖုန်းဝင်လာတဲ့အတွက်9နာရီကြုံနေပြီဆိုတော့ကျွန်တော်သိတဲ့ရတယ်သူကျွန်တော်ကိုစိတ်ပူနေလောက်ပြီဗျဒါနဲ့ပဲကျွန်တော်ဖုန်းကင်လိုက်ပြီးတော့အချစ်ရေး sorry ပဲကွာကိုအခုပဲပြန်လာခဲ့ပါမယ်ဒါပဲနော်ပြီးတော့မှမင်းကိုညစာကျွေးမယ်ခဏနေတော့ကျွန်တော်လည်းအိမ်ပြန်သွားခဲ့ပါတယ်အိမ်ညကကျွန်တော်ကောင်းကောင်းအိမ်ပြောတော့ပါဘာလို့လဲဆိုတော့ကျွန်တော်ကြုံခဲ့ရတဲ့ဖြစ်ကလုံးဝယုတ်တိမရှိလို့ပဲဗျအဲ့ဒီမျိုးသမီးကဘာတူလဲဘာကြောင့်ကျွန်တော်ကိုတော့ပိတ်ထားတဲ့မိုးပေါ်ကိုသွားခိုင်းနေရတာလဲနောက်နေ့ကျတော့ကျွန်တော်အိမ်ယာကနေနောက်ကျမှထားတယ်ဗျထမင်းစွဲမှာထိုင်ပြီးတော့မှကျွန်တော်ဖုန်းကအတန်မိလာတယ်ကျွန်တော်လည်းဖုန်းကင်ပြီးတော့ဟယ်လိုလို့ထူလိုက်ပါတယ်တစ်ဖက်ကလူကအရေးကြီးတဲ့လေတံမျိုးနဲ့ပြန်ပြောပါတယ်ကျွန်တော်မျိုးမရဲစခန်းကအရာရှိပါဗျခင်ဗျားကမက်သရူးစကောလားဟုတ်ပါတယ်ဗျဘာကိစ္စရှိလို့လဲမသိဘူးကျွန်တော်လည်းအံ့အားသင့်နေတဲ့အတန်နဲ့ပြန်ဖြေလိုက်မိတယ်ဒါဆိုရင်စကော့ကြီးခုချက်ချင်းစန္ဒာကိုလာခဲ့ပါဗျကျွန်တော်လည်းစန္ဒာမှာရှိနေပါမယ်စုံစမ်းမှုတစ်ခုလုပ်နေကြတာပါစန္ဒာမှာရှိတဲ့ဝန်ထမ်းတွေအားလုံးကိုတယောက်မကျန်စစ်မှာမို့လို့ပါအရာရှိဆိုတဲ့လူကအဲ့လိုပြောပြီးဖုန်းချသွားတယ်ဒီလိုကိုယ့်ရဲ့နေ့အစားမှာရဲကဖုန်းဆက်ပြီးလာခဲ့ဖို့ပြောတာမျိုးဘယ်သူမှလိုချင်ရှိလာမှာမဟုတ်ဘူးဗျကျွန်တော်လည်းစိတ်ရှုပ်တာနဲ့ရင်ထက်တာနဲ့ပေါင်းပြီးတော့စန္ဒာကိုသွားလိုက်ပါတယ်စန္ဒာကိုရောက်တော့ရဲတွေကဝန်ထမ်းတယောက်ချင်းစီကိုစစ်မေးတာကိုတွေ့ရပါတယ်အရက်ခန်းရင်းနဲ့ရဲတယောက်ကကျွန်တော်စီကိုရောက်လာပြီးတော့မစ္စတာစကော့ဆိုတော့လာလို့မေးပါတယ်ကျွန်တော်လည်းအလန်တကြားနဲ့ပဲဟုတ်ပါတယ်လို့ပြန်ဖြေလိုက်ပါတယ်အဲ့ဒီရဲကကျွန်တော်ကိုဓာတ်ပုံထုတ်ပြပြီးတော့ဒီမျိုးသမီးကိုခမည်းတိလာလို့မေးတယ်ဗျကျွန်တော်အံ့အားသင့်မျိုးလုံးတွေပြူးသွားပါတယ်ဗျဓာတ်ပုံတွေကမျိုးသမီးကညတော့ကကျွန်တော်ကင်မရာထဲမှာတွေ့ရတဲ့မျိုးသမီးပဲဗျကျွန်တော်သူ့ကိုညတွေ့လိုက်တယ်ဗျဒါပေမဲ့တော်တော်ထူးဆန်းတယ်စန်တာပိမှအထဲကိုဘလို့ဝင်လာတယ်မသိဘူးဗျဒါနဲ့ကျွန်တော်လိုက်စစ်ကြည့်ရတယ်သူ့ကိုမတွေ့ရတော့ဘူးသူ့ဘာသာပြန်ထွက်သွားလို့ထင်တာပဲဗျသူ့ကိုကြည့်ရတာတိတ်တော့မုန်းမှန်ဘူးဗျကျွန်တော်စကားကြောင့်နားမှာရှိနေသူတွေကကျွန်တော်ကိုဝိုင်းကြည့်ကြပါပဲနောက်ထပ်ရင်းနှီးရောက်ထက်ရောက်လာပြီးတော့မစ္စတာစကော့ခမည်းညကသူ့ကိုတွေ့ရဆိုတာလုံးဝသိကြရလားလုံးဝသိကြတယ်ဗျဒါနဲ့ကျွန်တော်ကိုဘာလို့အဲ့လိုမေးနေရတာလဲကျွန်တော်တို့ကိုပြန်မေးလိုက်တယ်ဗျဒါပေမဲ့ရဲရရှိကကျွန်တော်ကိုကြည့်လိုက်ပြီးတော့ကောင်းပြီလေဒါဆိုရင်တော့ဂျုံရင်းကင်မရာမှတ်တမ်းတွေပြပါဦးကွာအဲ့ဒါမှခက်တာပဲဗျညကကျွန်တော်သူ့ကိုတွေ့တဲ့အချိန်မှာကင်မရာတွေကဘာလို့မှမသိဘူးဗျပြက်ကုန်ကြတယ်ကျွန်တော်ပြန်စစ်ကြည့်ပြီးဗျအဲ့ဒီမိန်းမရဲ့ပုံရိပ်ကိုဘယ်ကင်မရာမှမတွေ့ရဘူးဗျရဲတွေတယောက်နဲ့တယောက်အပြန်အလှန်ကြည့်လိုက်ကြပြီးတော့သူတို့တွေကတယောက်ကကျွန်တော်ဒီမဲဟဲ့ဒီမိန်းမကလူငယ်တစ်ပတ်လောက်ထဲကပျောက်နေတာကွာမင်းကငါတို့ကိုမတုံးနေမြမှိုက်လို့လားကွာကျွန်တော်နှစ်ဖူးမှာကျွေးတွေစို့လာပါတော့တယ်ဗျဒီမှာဘာတွေဖြစ်ကုန်တာလဲပြီးတော့ရဲရရှိကဆက်ပြီးတော့ပြောတယ်ကျွန်တော်တို့ရရှိထားတဲ့သတင်းရတော့ဗျဒီမျိုးသမီးကိုဒီစင်တာထဲမှာနောက်ဆုံးတွေ့ရတယ်ဆိုတာသိထားရတယ်အဲဒီတော့ခမည်းကကျွန်တော်တို့ကိုလွန်ခဲ့တဲ့တစ်ပတ်လောက်ကကင်မရာမတန်းတွေကိုပြပြီးတော့ဗျကျွန်တော်ညကဖြစ်ပျက်ကိုပြောပြလိုက်ပြီလို့ဒီမှုမှာကျွန်တော်ဟာတန်တရားရှိခံသူတယောက်ဆိုတော့သိရရပါပြီဗျကျွန်တော်လည်းဘာမှတုံ့ဆန်းမနေတော့ဘူးဗျရဲတွေကလုံခြုံရေးခန်းစီခေါ်သွားပြီးတော့သူတို့တောင်းမြတ်မတန်းတွေကိုထုတ်ပေးလိုက်ပါတယ်3နာရီကျော်လောက်ဗျကင်မရာမတန်းတွေကိုပြန်ကြည့်ပြီးတဲ့နောက်မှာတော့စင်တာတွေကိုဝင်လာတဲ့အဲ့ဒီမျိုးသမီးပုံရိပ်ကိုကျွန်တော်တို့မြင်ကြရပါတော့တယ်သူကဓာတ်လေကားတွေကိုဝင်ပြီးလေးလွှာကိုတက်သွားပါတယ်
အိုးကောင်းတာကဗျအဲ့ဒီချိန်မှာကင်မရာရဲ့နိုင်ကည8နာရီလို့ပြနေတဲ့အတွက်သူကစန္ဒာပိတ်ပြီးမှဝင်လာခဲ့တဲ့ပုံပဲဒါနဲ့ပဲကျွန်တော်အဲ့ဒီညကတာဝန်ကြတဲ့သူကအဒမ်ဆိုတော့ကျွန်တော်သတိရပါတယ်ဗျမင်းညကအဲ့ဒီမျိုးသမီးကကျွန်တော်ကိုအမိုးပေါ်သွားဖို့ပြောခဲ့ပေမဲ့အတန်ကတော့ပိတ်သွားလို့တက်မကြည့်ဖြစ်တဲ့အကြောင်းကိုလေရဲတွေကိုကျွန်တော်ပြောပြလိုက်ပါတယ်ရဲတွေကအတန်ကိုလမ်းကြည့်ပြီးတော့ကိုတောင်းလိုက်ပါတယ်ရုပ်ရည်ရဲ့အတန်ကထွက်ပြေးလို့တဲ့အတွက်ရဲတွေကသူ့ကိုဖမ်းလိုက်ကြပါတယ်ပြီးတော့ခေါင်းမိုးကောက်ကိုဖျက်ပြီးရှာဖွေလုပ်ကြပါတော့တယ်ရဲတွေကသူတို့ရှာနေတဲ့မျိုးသမီးရဲ့အလောင်းကိုခေါင်းမိုးပေါ်မှာတွေ့ရရပါတယ်အလောင်းကိုအမိုက်အိမ်နဲ့ပတ်ပြီးတော့ရေတိုင်ကြီးထဲမှာဟောထားခဲ့တာပါအဖြစ်ပြက်ကတော့ဗျာအဒမ်ကသူ့မိမကိုတစ္ဆာဖောက်ပြီးတော့ဒီတနာစရာကောင်းတဲ့မိန်းကလေးနဲ့ဇလန်းနေဖြစ်ခဲ့ကြရတယ်ဗျာလိပ်ပြာကားတွေကြီးကြလာမသိပါဘူးအဲ့ဒီတော့မိန်းကလေးကအဲ့ဒီညမှာသူတို့နှစ်ယောက်ရဲ့ဇလန်းကိုအဆုံးသတ်ဖို့ပြောရင်းနဲ့အဒမ်နဲ့စကားများကြတယ်ဗျာပြီးတော့လက်တွေပါလာရင်းနဲ့အဒမ်ကသူ့ကိုလေဘင်းညှိပြီးတက်လိုက်ပါတယ်သူတည်တော့အဒမ်ကအလောင်းကိုအမိုးပေါ်ထားပြီးအမှုကနေရှောင်ပါတော့တယ်အခါခွင့်သိတဲ့ခါကျမှအမိုးကအလောင်းကိုအဒမ်ကရှင်းမယ်လို့စဉ်းစားထားပုံရပါတယ်ဒါကြောင့်ပဲတည်သွားတဲ့မိန်းကလေးရဲ့ဝိညာဉ်ကမင်းညကကျွန်တော်ကိုကိုရောင်ပြပြီးတော့အမိုးပေါ်ကိုတက်ရှောက်ဖို့သတိပေးခဲ့တာပါဒီတော့ဗျာတည်ရသစီဆိုတာတကယ်ရှိတာလို့ကျွန်တော်ကိုမေးတော့ကျွန်တော်ဖြေနေတာတစ်ခုပဲရှိပါတော့တယ်အဲ့ဒါကဘာလဲဆိုတော့ဗျာလုံငယ်တစ်ပတ်လောက်ကတည်သွားခဲ့တဲ့မိန်းကလေးတယောက်ကိုမင်းညကမှတက်လီကားထဲမှာတွေ့တိုင်းမိတာမျိုးတော့ကြုံခဲ့ဘူးပါလေလို့ပြောရမှာပေါ့ဗျာခင်ဗျားတို့လည်းတက်လီကားစီရင်သတိထားကြပါဘာလို့လဲဆိုတော့တက်လီကားဆိုတာတည်ရချောက်ဖို့အကောင်းဆုံးနေရပါဗျာHello guys အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ခင်ဗျားတို့ရဲ့ချစ်တော် YouTuber ရဲ့ Mr. Beast ပါဗျာကျွန်တော်ကသူများရဲ့လုံးဝမတင်သေးတဲ့အထူးဆန်းအကြောင်းအရာတွေကိုဥပပြတင်တဲ့ဆိုတော့ခင်ဗျားတို့အားလုံးသိကြမှာပါဗျာဒီတစ်ခါမှကျွန်တော်ရဲ့ထုံးစံတိုင်းပဲအတော့ကိုအထူးဆန်းအကြောင်းအရာတစ်ခုကိုစီစဉ်ထားပါတယ်ဗျာအဲ့ဒါကတော့မြန်မာနိုင်ငံကလက်ကူဘက်မှာရှိတဲ့နာမည်ဆိုတဲ့အကြောင်းတွေတိုးရိပ်ငိန်ဆိုင်ရင်အကြောင်းခင်ဗျားတို့အားလုံးဒီပါသိကြမှာပါဗျာအဲ့ဒီတိုးရိပ်ငိန်ဆိုင်ရင်ဆိုတော့ကမြန်မာနိုင်ငံရဲ့တရေ6ဆုံးအိမ်တွေကတစ်ခုပေါ့ဗျာပြီးရတဲ့ဘက်ကကျွန်တော်ရဲ့တငယ်ချင်းနှစ်ယောက်ဖြစ်တဲ့ဟင်းကိုနဲ့နေငင်းရဲ့၃ယောက်သားအဲ့ဒီအင်ဂျင်စီကိုတွားပြကြတယ်ဗျာအဲ့ဒီမှာကျွန်တော်တို့ကြုံခဲ့ရတဲ့ထိတ်လန့်စရာဖြစ်ပျက်တွေကိုဒီနေ့ပြန်ပြောပြပါမယ်လုံငယ်တဲ့ဘက်ကျော်လောက်ကကျွန်တော်အိပ်ရာကမနိုးခင်မှာကျွန်တော်ကိုနေငင်းကဖုန်းဆက်လာပါတယ်ကျွန်တော်ဖုန်းကန်တော့သူကကျွန်တော်ကိုတားရီငါတို့မြန်မာနိုင်ငံကတိုးရင်းရင်အင်ဂျင်စီကိုတ냐အိမ်လေးလာဖို့ဆိုပြီးခွင့်မချက်ရပြီကွာဒါပေမဲ့အဲ့ဒီအိမ်ကိုတင်ထားတဲ့ဗန်ဘက်ကပြောတာကတော့အိမ်ထဲမှာပြဿနာတစ်ခုခုတက်လို့ရှိရင်တော့သူတို့တာဝန်မရှိဘူးလေငါတို့ဘာသာရှင်းရမယ်လို့တော့ပြောတယ်ကွာသူကျွန်တော်ကိုဝမ်းသာအားနဲ့သတင်းကောင်းလှမ်းပေးပါတယ်ကျွန်တော်လည်းကြားချင်းအတော့ကိုပြောသွားတယ်ဗျအဲ့ဒီအင်ဂျင်နဲ့ခြံကကားတန်ချင်းနဲ့ဆိုရင်တိမ်ပေါင်းထောင်နဲ့ချီပြီးတန်းတယ်ဗျပုံစံကတော့အေးစင်းနေတဲ့လူတွေကြိုက်ပဲဗျဒါပေမဲ့လက်တွေ့မှာတော့အဲ့ဒီအင်ဂျင်ကိုဘယ်သူမှမဝယ်ရကြဘူးကျွန်တော်တို့မှလည်းဝယ်ဖို့ရည်ကြတော့မရှိပါဘူးအဲ့ဒီနာမည်ကြီးတဲ့အင်ဂျင်ထဲမှာတ냐တာကုံဆုံးရမယ့်ခံစားမှုတွေအတွေ့အကြုံလိုချင်လို့ပဲညဘက်သွားကြည့်ဖို့စိတ်ကူးထားခဲ့တာပါကျွန်တော်ဟင်းကိုစီကိုထုတ်ဖို့ပြင်ထားဖို့နဲ့အင်ကြီးစီကိုတောင်းမဲ့အကြောင်းကို message လမ်းပို့လိုက်ပါတယ်အဲဒီနောက်မှာကျွန်တော်အိယာကထားပြီးတော့မနက်စာပြင်လိုက်ပါတယ်မနက်စာစားဖို့တော့မှအင်ရှိကလူခေါ်ပဲတန်မိလာလို့တကားတောက်ဖွင့်ပေးရတော့ကျွန်တော်တို့ပစ္စည်းလာဖို့ delivery သမားဖြစ်နေပါတယ်တိုးရင်ငိန်ဆိုင်မှာရိုက်ကူးရေးလုပ်မယ်ဆိုရင်လူဝင်ပစ္စည်းကိုကျွန်တော်ကမှာထားရတော့လာပို့ပေးတာပါလေဗျာကျွန်တော်မှာထားတဲ့ပစ္စည်းတွေကတော့ဗျာအကောင်းစား walkie talkie တွေရယ် night camera တွေရယ်စူညံစံလုံးဝမဝင်နိုင်တဲ့ noise cancelling headphone တွေရယ်အခန်းရဲ့ပူရင်ကိုတိုင်းလို့ရမယ့်ကိရိယာတစ်ခုရဲ့ပေါ့ဗျာပရာလောကနဲ့ပတ်သက်ပြီးလိုက်စားနေတဲ့လူတွေရဲ့အဆိုရတော့ဗျာဝိညာဉ်တစ်ခုကကိုနားမှာရောက်နေပြီဆိုရင်ပဝန်းကျင်ပူခြင်းကရုတ်တရက်ကြာဆင်းသွားတဲ့ရှိတယ်ဗျာအဲ့ဒါကြောင့်အခန်းပူခြင်းတိုင်းတဲ့ဟာတစ်ခုကိုလိုရမယ်ရဝဲတာပါတကယ်ဟုတ်မဟုတ်တော့ကျွန်တော်လည်းမသိဘူးပေါ့ဗျာည9 နာရီလောက်မှာနေငိမ့်တဲ့ဟင်းကိုကျွန်တော်အိမ်ကိုရောက်လာပြီးတဲ့နောက်မှာကျွန်တော်တို့စားထွက်ခဲ့ကြပါတယ်အဲ့ဒီညကရာသီဥတုကတော့တာရပဲကျွန်တော်တို့အားလုံးအတွေ့အကြုံအသစ်တွေစိတ်လို့ရှားနေကြပြီဗျာနည်းနည်းကြောက်တဲ့နေငိမ့်ကတော့မှဟာသားတွေပြောပြီးတော့သူ့ကြောက်စိတ်ကိုသူချိုးနေရတယ်ဗျာကားကိုကျွန်တော်ကမောင်းနေငိမ့်ကဘေးကနေထိုင်နေဟင်းကတော့အနောက်မှာထိုင်နေတယ်ရုတ်တရက်ဟင်းကစကားစပြီးပြောလာတယ်ဟဲ့အောင်လေဒီတိုးရင်ငိမ့်ဆိုင်ကြီးထဲမှာညာသွားအိတ်ရမလို့တခါမှမတွေ့ဘူးကွာဒါနဲ့နေငိမ့်အဲ့ဒီအင်ကြီးရဲ့သမိုင်းကြောင်ကိုမင်းကြားဘူးတယ်မဟုတ်လားကွာကျွန်တော်လည်းနေငိမ့်ကိုလမ်းဆိုင်နေတဲ့ဟင်းရဲ့စကားကိုရီးလိုက်ပြီးတော့ဟဲ့အောင်ဟင်းကိုမင်းမအသေးစိတ်ပြောလိုက်တော့ကွာအဲ့ဒီကိုရောက်ဖို့ကနိုင်ဝက်လောက်ကြာအောင်ပါကွာပြီးတော့အဲ့ဒီအိမ်ကတရေ6တယ်လို့ပုံလုံးကားတိုက်တယ်လို့လည်းငါကြားဖို့ရရှိတယ်ကွာဘယ်ကနေဘလို့နာမည်ကြီးသွားရဆိုတော့ငါလည်းအဆအဆုံးမသိရသေးဘူးကွာအေးမင်းသိချင်တယ်တော့ပြောရတာပေါ့ကွာပြီးရတဲ့ဘက်ကျော်လောက်ကစပြီးတော့ငါအဲ့ဒီအိမ်အကြောင်းကိုရှာဖတ်ထားတာကွာစပြောရမယ်ဆိုရင်တော့ကွာ1984ခုနှစ်နိုဝင်ဘာ23မနက်လင်းအားကြီးချိန်မှာပေါ့တန်းဝင်းဆိုတဲ့လူကသူ့ဖေဦးတင်ဝင်းရဲ့
သူ့အမေတော်နင်းမိတယ်နောက်ပြီးတော့သူ့မွေးချင်း၄ယောက်ရဲ့ကိုအဲ့ဒီလူတွေအားလုံးအိပ်ပျော်နေတော့မှတနက်နဲ့ပြတ်သက်ခဲ့ရတယ်ဗျအဲ့ဒီအသက်ခံရတဲ့ဆိုတဲ့အိမ်ကငါတို့အခုသွားနေတဲ့လဲကူးမျိုးစုံကဖောင်ကြီးလန်ချန်နမ112မှာရှိတဲ့တိုးရင်ရင်ဆိုတဲ့စိုင်းရင်ကြီးပေါ့ကွာလူသက်ကောင်တန်းဝင်ကတော့သူတက်ခဲ့တယ်ဆိုတော့ဝန်ခံခဲ့တယ်ကွာသက်သက်ကြုံထောင်ကျသွားတယ်ကွာအခုချိန်ဒီသူတရားထောင်မှာပဲရှိနေတော့မယ်အဲ့ဒီတက်မှုကစပြီးတော့ဒီရင်ကြီးကနာမည်ကြီးကြတာပေါ့ကွာနောက်တစ်လောက်ကြာပေါ့ကွာ1985ပေါ့ဒီဇင်ဘာလအရောက်မှာတော့အဲ့ဒီအင်ဂျီကိုအင်ရှင်သစ်တွေပြောင်းလာကြတယ်ကွာအင်ရှင်တွေကဦးဝင်းနိုင်တဲ့တော်စိုးမှုတွေသူတို့မှကလေး3ယောက်ရှိတယ်ဒါပေမဲ့သူတို့လည်းအဲ့ဒီအင်ဂျီမှာ28လောက်ပဲနေလိုက်ရတယ်သူတို့အဲ့ဒီအင်ဂျီမှာနေခဲ့ကြတဲ့အချိန်လေးအတွင်းမှာပဲကွာတရေ6ခံရတယ်လို့ပေါ်လကားတိုက်တာလို့အဲ့လိုအဖြစ်မျိုးတွေအများကြီးကြုံရတယ်လို့ပြန်ပြောပြတယ်ကွာညနေပိုင်းမှာဆိုရင်ကွာအိမ်ရှောင်းလန်းရဲ့အဆုံးကနေပြီးသူတို့ကိုရက်ကြည့်ရလူတယောက်ရှိရလို့ကလေးတွေကတွေ့ရတာမျိုးလို့အိမ်ထဲကအယောင်တွေကသူ့လိုရွတ်နေတာမျိုးတို့ကိုမြင်ရတယ်ကွာတခါဆိုရင်သူတို့ညစာစားဖို့ထိုင်ရတော့မှထိုင်ကုန်လုံးကသူ့လိုနောက်ကိုရှုသွားတာကိုအားလုံးမြင်ရရတယ်ပြီးတော့နေရံတွေကနေသွေးတွေလိုအရေးစီးကြတာလို့ကွာစောင်းရင်းကာလာကြီးမှာဆိုရင်တော့ကွာရေမဲရိုင်းအုပ်တွေအုပ်လိုက်ကြီးပေါ်လာမျိုးပေါ့ကွာအဲ့လိုအစုံမဲတယ်ကွာဦးဝင်းနိုင်ရဲ့အပြောရဆိုရင်ကွာအဲ့ဒီအိမ်ရဲ့နေရံအတွင်းပိုင်းထဲကနေပြီးတော့ပွားစီနဲ့ရွတ်နေတဲ့မကောင်းဆိုးဝါးအတန်တွေကိုလည်းသူတို့ကြားခဲ့ရတယ်နောက်တော့သူတို့မိသားစုကိုမမြင်ရတဲ့စွမ်းအိမ်တွေမှာတိုက်ခိုက်လာတယ်ကွာသူတို့အဲ့ဒီအိမ်ကနေပြောင်းပြီးအတော်ကြာတဲ့အထိအဲ့ဒီအိမ်ကိုလာနေမဲ့လူမရှိတော့ဘူးလေကွာနောက်ဝယ်တဲ့အိမ်ပန်ရှင်သစ်တွေကလည်းကွာပြောင်းလာလိုက်ပြန်ရွှေ့သွားလိုက်နဲ့အဲ့လိုပဲဖြစ်နေကြတယ်ကွာနောက်ပိုင်းပန်ရှင်တွေထက်မှာတော့အထူးဆန်းကြုံရတယ်လို့တော့ငါလည်းမကြားမိဘူးကွာအခုလောလောဆယ်တော့အဲ့ဒီအိမ်ကြီးကိုဘန်ကပိုင်တယ်ကွာမကြခင်လေးနဲ့ပြစ်ပြီးပန်ရှင်သစ်ရှာတော့မယ်ဆိုပဲဒီညမှာတော့ငါတို့ကကြားပြနေနေပေါ့ကွာအဲ့ဒီကိုသွားပြီးအတွေ့အကြုံယူကြတာပေါ့ကွာဟင်းကိုရဲ့စကားအဆုံးမှာကျွန်တော်တို့အောင်သိန်းထားတာဆိုတော့ဝန်ခံပါတယ်ဗျာဘာလို့လဲဆိုတော့ကျွန်တော်တို့သွားမဲ့အိမ်ကြီးကအဲ့လောက်ထိကိုစောင်းဝန်းကျန်းတဲ့အိမ်ကြီးပါဆိုတော့တွေးတတ်မိလို့ပဲဗျာတကောင်ကြော်တော့မှကျွန်တော်တို့တိုးရင်ငိန်ဆိုင်ကိုရောက်သွားကြပါတယ်ဒီအိမ်ကြီးရဲ့ကိုဒီအချိန်ရောက်ဖို့ကျွန်တော်ပဲတမင်ရွေးခဲ့တာပါကျွန်တော်ကားကိုအိမ်ထဲအနီးဆုံးထိမောင်းသွားလိုက်ပါတယ်ကျွန်တော်တို့3ကောင်လုံးရင်းနေဆောင်ရမ်းခုန်နေကြပြီဗျာတကောင်ရဲ့လွန်ငင်းကာလာဖြစ်တဲ့အတွက်အိမ်ပတ်ချလိုက်မှာဘာသမကိုမကြားရဘူးဗျာလုံးဝတိတ်ဆိတ်နေတယ်ကဲ9ကောင်တို့တိုးရင်ငိန်ဆိုင်ဆိုတာဒါပဲကွာကြောက်စရာလမ်းစရာတွေမြင်ဖို့မင်းတို့အားလုံးအစင်းသိမ့်မလားကျွန်တော်ကသူတို့ကိုပြောပါစေဆိုပြီးပြောလိုက်ပါတယ်နေရင်ကတော့ဗျာကျွန်တော်ပြောစရာပြောနေပေမဲ့လုံးဝကိုမပြောနိုင်တော့ဘူးဗျာဒီကောင်ကြောက်စိမ့်ကြောင်ကြောင်တန်းဖြစ်နေပြီးကျွန်တော်ယူဆလိုက်မိပါတယ်ကျွန်တော်လည်းကောင်းကိုဆက်သက်ပြီးတော့အိမ်တကားစီကိုရှောက်လာခဲ့ကြပါတယ်အိမ်တော့ကနေငင်းစီမှာဆိုတော့သူကရှေ့ဆုံးကနေသွားတယ်ကျွန်တော်လည်းသူ့နောက်ကနေပစ္စည်းရင်တိန်နဲ့ပါသွားကြတယ်ဗျာတကားတော့ပွင့်သွားတော့ကျွန်တော်တို့အိမ်ထဲကိုလမ်းဝင်လိုက်ကြတယ်ကျွန်တော်တို့ရှေ့မှာအေရန်ဂျီတစ်ခုရဲ့အပေါ်တက်ကိုသွားလှေကားတစ်ခုကိုတွေ့ရတယ်ဗျာအိတ်ခါတွေကအပေါ်တက်မှာကွာနေရင်းကစပြောတယ်အေးကွာလူသုံးမှုဖြစ်ပြီးတော့အလောင်းတွေကိုအဲ့ဒီခံမှာတွေ့ရတယ်လို့ပြောတာပဲကွာကျွန်တော်ကသူ့ရဲ့စကားကိုဝင်ပြီးထောက်ခံလိုက်ပါတယ်ပြီးတော့ကျွန်တော်တို့ကင်မရာတွေကိုဆင်လိုက်ကြတယ်နေရင်းကဒီဇိုင်းတွေကလူသုံးမှုနဲ့ပတ်သက်ပြီးတော့သူသိတဲ့ချက်တွေကိုကျွန်တော်တို့ကိုပြောပြပါတယ်ဒီရင်ကလူသုံးမှုနဲ့ပတ်သက်ပြီးတော့ငါးစိတ်မှာမရှင်းရတစ်ခုတော့ရှိတယ်ကွာအင်္ဂါမိသားစု6အောင်လုံးကအိတ်ခန်းထဲမှာအသက်ခံရတယ်ကွာရဲတွေကအလောင်းတွေကိုတွေ့တော့ကြတော့ပိုပြီးထူးဆန်းသွားတော့တယ်အလောင်းတွေကဂရင်ချင်ဘက်ကိုခေါင်းပေးပြီးတည်နေကြတာလေသူတို့ကအသက်မခံရခင်မှာဘာလို့များအဲ့လိုအိတ်နေကြတာလဲကွာအဲ့ဒီချက်ခုငါမရှင်းတာကွာဒီတော့ကျွန်တော်ကရှိလိုက်ပြီးတော့ဒီမဲ့ဟဲ့အောင်အမှုတစ်ခုလုံးကထူးဆန်းနေကြီးပဲဟိုကမင်းရလေတချို့လူတွေပြောတာကတော့ကွာလူသက်ကောင်တော့တယောက်ပါဝင်လို့လည်းပြောကြတယ်ကွာအဲ့ဒီကောင်ကအခုဒီအဖမ်းမခံရမလို့နေတယ်ဆိုတော့ဘလောက်လန့်စရာကောင်းလဲဆိုတော့တွေးတာကြည့်တော့ကွာအဲ့ဒီချိန်မှာအပေါ်တက်ကနေဝုံလေးတကားပိတ်တဲ့အတန်ကိုကျွန်တော်တို့ကြားလိုက်ရတယ်ဗျဟဲ့အောင်အဲ့ဒါဘာတန်လဲရနေချင်းကလန့်နေတဲ့အတန်နဲ့မေးလိုက်တယ်ကျွန်တော်လည်းဓမီတွေထုတ်လိုက်ပြီးတော့ပေါ်တက်ကိုတက်လာခဲ့ကြတယ်အိမ်ထဲမှာတော့လက်စင်မီးတွေရှိတယ်ဗျဒါပေမဲ့မီးတွေလင်းနေတယ်ဆိုရင်လန့်စရာငွေသက်ပျောက်သွားမှတော့ကျွန်တော်တို့ကစိုးရိမ်ကြတယ်ဗျကျွန်တော်တို့နေမီတက်လာခဲ့တဲ့သားလေးခါကြီးကလည်းတကြွကြွနဲ့မိသားရေးပေးပြီးတော့ကျွန်တော်တို့ကိုခြောက်လန့်နေတယ်လို့ပဲဗျကျွန်တော်တို့လည်းပထမဆုံးတွေ့ရတဲ့အိတ်ခမ်းရှိမှရက်လိုက်ကြတယ်ဟိန်းကိုကလေသံခတ်အောင်နဲ့ပြောတယ်ဟဲ့အောင်လေဒါကဒေါ်နှင်းမင်းနဲ့ဦးတင်ဝင်းတို့တချိကြတဲ့အခန်းပဲကွာငါတို့အခုရက်နေရလောက်ကနေပြီးတော့သူတို့သားတန်ဝင်ကသူတို့ကိုတနေ့လမ်းပြတာနေမှာကွာဟင်းကိုရဲ့စကားကြောင့်များစက်သိန်းတွေပြန်ကနေကျွန်တော်ထားသွားမိတော့တယ်ပြီးတော့အဲ့ဒီအချိန်မှာနေရင်ကဘယ်ရောက်သွားလဲမသိဘူးဗျကျွန်တော်တို့ခေါင်းထဲမှာကြီးသွားတယ်ဟဲ့အောင်နေရင်ရောကွာခုနကလေဒီကောင်ငါးတောင်မှရှိနေတော့ကွာမသိဘူးလေကွာငါလေငါအရှိကလာလေကွာသူနဲ့မင်းတူတူရှိရတော့ငါမှတ်တာပေါ့ကွာနေငိမ့်
နေချင်းမင်းဘယ်နှမ်းမှလဲဟဲ့အောင်ကျွန်တော်တို့မတိုးမကျင်နဲ့အော်ခေါ်ပြီးတော့အပေါ်တဲ့ခန်းကိုပတ်ကြည့်ကြပါတယ်ဒါပေမဲ့သူ့ကိုကျွန်တော်တို့မတွေ့တော့ဘူးဗျာကျွန်တော်တို့လည်းအောက်ထပ်ကိုကမကရန်ပြေးစင်းလာခဲ့ကြတော့တယ်ကျွန်တော်လှေကားရဲ့အောက်ဆုံးအထစ်ကိုနင်းနိုင်မိတဲ့အချိန်မှာတော့ဗျာလဲသားနေနေရအမောင်လေးကနေပြုံးနေပေါ်လာပြီးကျွန်တော်တို့နှစ်ယောက်ကိုခြောက်ပါတော့တယ်ကွာဟဲ့အောင်လေမင်းတို့ကောင်ကငါ့ကိုငါကြောက်ဆိုပြီးတော့လွယ်လွယ်လေးခြောက်လို့ရမှထင်နေတာပေါ့ကွာအခုတော့မင်းတို့ကောင်ကငါကပြန်ခြောက်လိုက်ပြီကွာဘယ်နဲ့နေလဲဟဲ့အောင်ဒါနောက်စရာမဟုတ်ဘူးကွာမင်းတတိကောင်းနေဆိုရင်အတူတန်သက်သေပြစမ်းပါကွာခလေးကွက်နေနဲ့လာချောက်နေတယ်ကွာတကားကွယ်ရနေကျွန်တော်ဒေါသထွက်ပြီးတော့နေရင်းကိုအော်ပြောလိုက်ပါတယ်ဟဲ့အောင်လေဘာပြောငါမင်းတို့ကောင်ကိုကြောက်အောင်တော့ခြောက်နေတယ်မဟုတ်လားကွာနေရင်းကကျွန်တော်တို့မခံချင်အောင်ထပ်ပြီးပြောပြီးကြီးပြန်နေဗျအေးမင်းတော့သက်သေကောင်းနေတယ်ပေါ့ဒါဆိုရင်ငါမင်းကိုစိန်ခေါ်နေဟဲ့အောင်မင်းဒီနေ့ကအခန်းထဲမှာမီးလုံးဝမထုံးမင်းနဲ့အမောင်ထဲမှာ9မိနစ်နေရတဲ့ဆိုရင်မင်းလိုချင်လာပါပြီဆိုတဲ့ဂျပန်ကစီလင်ကိုအယုံမှာငါဝေးမယ်ကွာမင်းနေရလားဟဲ့အောင်ရရလေးဘေးခန်းထဲမှာဘာမှနေရမှာလဲမင်းတို့ပဲရွေးလိုက်ပေါ့ကွာအဲ့ဒီမှာဟင်းကူကဝေးပြီးတော့အေးကောင်းပြီလေဒါဆိုရင်မင်းဦးတင်ဝင်တို့အသက်ခံရတဲ့ခန်းထဲမှာဝင်နေကွာโอเคပါကွာရပါတယ်ဝေါ်ကီတိုကီတော့မင်းတို့ဖွင့်ထားပြီကွာအေးတိုင်းမှာတစ်ခုတော့ရှိတော့ဟဲ့အောင်လေမင်းတို့ကောင်ပေါင်းပြီးတော့ငါ့ကိုခြောက်လို့ရှိရင်တော့ပွဲဝင်ပြီးတဲ့ငါအော်တိုနိုင်တယ်တော့ဟဲ့အောင်စိတ်ချရအောင်လုံးဝမလုပ်ဘူးငါတို့ကောင်ကမင်းဘလောက်စားရှိရဆိုကိုကြည့်နေတာကွာနေချင်းကအပေါ်တော့တက်သွားပါတယ်ကျွန်တော်တို့သူ့နောက်ကလိုက်ခဲ့ကြတယ်ကဲငါးကောင်တို့ရေငါတို့ဝင်ပြီတော့နောက်9မိနစ်နေပြန်တွေ့မယ်နေချင်းကအပြောစုံတဲ့ခန်းထဲကိုဝင်သွားပြီးတော့တကားကိုအတွင်းကရင်လောချလိုက်ပါတယ်ကျွန်တော်တို့ကတော့အခန်းပြင်မှာနေပြီးတော့နိုင်ကို9မိနစ်စာကောင်းတောင်းပေးလိုက်ပါတယ်ဟဲ့အောင်လေဒီခန်းထဲကမှောင်မဲနေတာပဲကွာဒါပေမဲ့အေးဆေးပါကွာငါတို့ဒီတော့ကတော့အပြော့ပဲနေချင်းကဝေါ်ကီတိုကီကလမ်းပြောလိုက်ပါတယ်ဟဲ့အောင်စကားပြောကြည့်လေကွာကျွန်တော်ဒီကောင်ကိုတိတ်တိတ်နေဖို့လမ်းပြောလိုက်ပါတယ်10မိနစ်ကျော်သွားရသည်ဘာမှထူးခြားဖြစ်သေးဘူးဗျာအဲ့ဒီလိုတွေးရတော့မှပဲအိမ်ကရုတ်တရက်ကြီးအေးရကိုခံစားလိုက်ရတယ်ဗျာကျွန်တော်နိုင်ကိုကြည့်တော့3နာရီ10မိနစ်ဖြစ်နေပြီဒါပေမဲ့ဘာမှထူးခြားမမြင်အောင်တွေ့ရသေးဘူးဗျာဟင်းကူကတော့စိတ်ပြန့်နေတဲ့ပုံစံပေါက်နေပြီဒီလိုနဲ့နေချင်းခန်းထဲကိုဝင်သွားတဲ့ချိန်က4မိနစ်ကျော်လာပြီဘသူမှစကားမပြောတဲ့အတွက်အိမ်ထဲမှာအချတန်ကြားလောက်အောင်တိတ်ဆိတ်နေတယ်ဟင်းကူကကင်မရာကြီးကိုကင်ပြီးတော့မှတ်တမ်းတင်ရိုက်နေနေနေချင်းပြောတော့ဟုတ်တော့တယ်ကွာဒီရင်ကြီးကဘာမှလည်းကြောက်စရာမရှိဘူးသူ့စကားမဆုံးခင်မှာပဲအခန်းတကာလည်းကင်ပြီးတော့ခက်ကြမ်းကြီးလှုပ်တယ်ဟဲ့အောင်နေချင်းဒီကော့တွေကယုံနေပြီကွာငါတို့ကိုလာချောက်နေတယ်တော့အဲ့လောက်နဲ့ငါတို့ကမကြောက်ဘူးကွာဟဲ့အောင်ငါမလုပ်ဘူးကွာလုပ်ဖို့ပြောနေကွာတကားလည်းကင်ကိုတော့ငါမမြင်အောင်ကွာမှောင်မဲနေတာပဲမင်းတို့ငါ့ကိုချောက်နေတာမဟုတ်လားတကားလည်းကင်လှုပ်တာကပိုပြီးကျန်းလာပြီးတော့ကြောက်ဖို့လည်းပိုကောင်းတယ်အထဲမှာဘာဖြစ်နေမှကျွန်တော်တို့မသိပါဘူးဒါပေမဲ့နေငင်းရဲ့အတန်ကိုអော်တဲ့အတန်ကိုကျွန်တော်တို့ကြားလိုက်ရပါတယ်ကျွန်တော်လည်းဟင်းကိုတကားကိုထုလိုက်ပြီးတော့ဟဲ့အောင်နေငင်းတကားဖွင့်စမ်းလို့អော်ပြောလိုက်တယ်ဒါပေမဲ့နေငင်းရဲ့တုံ့ပြန်စံကိုမကြားရဘူးဗျာဝေါ်ကီတိုကီကလည်းလိုင်းမားရဲ့အတွက်လမ်းပြောလို့မရတော့ဘူးဗျာကျွန်တော်တို့ထဲထဲကိုရောက်တော့နေငင်းကကျမ်းရုံမှာပတ်လက်လန်ပြီးလဲကြနေတယ်ကြောင်လုံးလို့ထင်နေဗျာသူတို့ကောင်တုံရင်နေပြီးတော့အသက်ကိုရှိုက်နေနေတဲ့ရှူနီယာကိုတွေ့ရတယ်ဗျာကျွန်တော်နဲ့ဟင်းကိုလည်းနေငင်းကိုတွဲလာပြီးတော့အိမ်ပြင်ကိုထွက်ဖို့လုပ်မှာတနတ်တန်အကျေကြီးချို့ကိုအနီးကကြားရတယ်ဗျာအမောင်တွေကနေတရက်တော့ကအခန်းထဲကိုလှမ်းပစ်တဲ့အတန်မျိုးပဲအဲ့ဒီအချိန်မှာအလင်းထဲတစ်ခုကအခန်းထဲကိုရုတ်တရက်လင်းကနေရောက်လာတယ်ဗျာပြည့်သက်ခံရတဲ့ကလေးပေါ်မှာမှောက်လျက်တေဆုံးတဲ့လောင်းလောင်းကိုအဲ့ဒီလင်းရကျွန်တော်တို့မြင်လိုက်ရပါတယ်ဗျာဦးတင်ဝင်းနဲ့ဒေါ်နှင်းမေတို့ဖြစ်လိမ့်မယ်ဗျာဟဲ့အောင်လေဒီကနေအမြတ်လက်ရအောင်ကွာကျွန်တော်ကပြောပြီးတော့အပြင်ကိုကပန်းကန်းထွက်တော်တယ်ဗျာကျွန်တော်လည်းနေရင်းကိုတွဲပြီးတော့အပြင်ကိုရောက်အောင်ထုတ်ခဲ့ကြတယ်ဗျာပြီးတော့အင်ကားကိုတော်ပြီးကားဘော်ကိုပြေးထည့်ကြတယ်ပြီးတော့အိမ်ထဲဝေးရာစီကိုအသက်ကုန်မောင်းပြေးပါလေရောဗျာအပြန်လမ်းမှာကျွန်တော်ရောဟင်းကိုရောစကားတစ်ခုမှမပြောပြကြတော့ဘူးဗျာအိမ်ရောက်တော့မှဟင်းကိုကစကားတစ်ခုကျွန်တော်ကိုပြောပြလာတယ်ဟဲ့အောင်တကားလက်ကင်စလို့တဲ့အချိန်ကိုငါကြည့်လိုက်တော့3:15ကွာ3:15ဟုတ်လား3:15ဆိုတော့ဘာဖြစ်လို့လဲကွာဒုတိယမြောက်အိမ်ရှင်ဦးနိုင်ပြောရဆိုရင်တော့ကွာသူအဲ့ဒီအိမ်ကြီးမှာနေတော့ကမနက်3:15ဆိုရင်တယောက်ကသူ့ကိုအမဲလာနှိုးလေးရှိရတယ်ကွာမောင်တန်းဝင်းသူ့မိသားစုတစ်ခုလုံးကိုပြစ်တက်ခဲ့ရတာလေအဲ့ဒီ3:15အတိမှာပဲတဲ့ကွာအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ YouTuber PewDiePie ပါကျွန်တော်ရဲ့ channel မှာ subscriber 130ပြည့်ပြီးနောက်မှာတော့ကျွန်တော်လည်းခဏတစ်ဖြုတ်နားယူဖို့ဆုံးဖြတ်လိုက်ပါတယ်ပြီးခဲ့တဲ့လကကျွန်တော်ဇနီးလေးမာဇီယာနဲ့တူတူမြန်မာပြည်ဘက်ကိုခီးလို့တစ်ခုထွက်ခဲ့ပါတယ်ဗျာကျွန်တော်အပူပြောရတော့မဟုတ်ပါဘူးကျွန်တော်တင်နေတဲ့ content တွေကိုအားပေးကြလို့
ပြီးတော့ကျွန်တော်ကိုဝိုင်းပြီးကြည့်ပေးကြတဲ့အတွက်ကျွန်တော်တကယ်ကိုပဲကျင်းတဲ့ပီတီဖြစ်ရပါတယ်ဗျာကျွန်တော်တို့ရဲ့ခီးချောင်းဆက်ပြောရရင်တော့ဗျာကျွန်တော်တို့တောကြီးတစ်ခုကိုဖြတ်ပြီးကားမောင်းလာခဲ့ကြတယ်ကျွန်တော်ဇနီးလေးမာစီယာကခီးသွားတာကိုအရန်ကြိုက်တယ်ဗျာကျွန်တော်လည်းတချင်းလေးဖွင့်ကားမှန်လေးချပြီးအေးစေးမောင်းလာခဲ့တယ်ရာသီဥတုကတာနေပြီးတော့လေအေးလေးတွေကတိုက်နေတယ်ဗျာလေနဲ့တူပါတဲ့တောပန်းအနှံလေးတွေကကျွန်တော်တို့နှစ်ယောက်ရဲ့စိတ်ကိုလန်းဆန်းပေါ်သွားစေပါတယ်ကျွန်တော်ကားမောင်းနေတော့မာစီယာကကျွန်တော်ချစ်ကတော့ဒီညလေးကိုအရန်ကြိုက်သွားပြီရှင်အရန်အေးစေးတာပဲနော်ဟုတ်တယ်ကွာဒါနဲ့ချစ်ပြည့်တွေအော်တဲ့အတန်ကိုကြားတော့ကွာပုံမှန်ဆိုရင်ပြည့်ဆိုတာနေမမောင်အော်ကြဘူးလေကွာကိုကလည်းဒီတောအုပ်ထဲမှာကတစ်ပင်တွေအရန်အုံဆိုင်နေတာဆိုတော့သူတို့တော့ကအမြဲတမ်းညဘက်လိုဖြစ်နေလို့နေမှာပေါ့ကိုရဲ့ဟုတ်တယ်ဗျာကျွန်တော်တို့ဘေးတစ်ဖက်ချက်စီမှာတစ်ပင်အမြင်ကြီးတွေဝိုင်းရံနေတယ်ကျွန်တော်တောအတွင်းကိုလမ်းကြည့်ဖို့စူးစမ်းကြည့်တော့မာစီယာပြောသလိုပဲဗျာနေကင်းဘက်ကြီးကြောင့်နေပြောင်းမကျနိုင်မနဲ့တောအုပ်တွေကမှောင်မဲနေတာတွေ့ရရတယ်ကျွန်တော်တောအုပ်ထဲကိုငေးမောနေတဲ့အတွက်လမ်းမောက်ကိုသတိမထားမိပဲဖြစ်သွားခဲ့ပါတယ်ရှေ့မှာမာစီယာကအလန်တကြားអော်လိုက်ပါတယ်သူ့ရဲ့အော်တန်ကိုကြားရတယ်ကျွန်တော်လည်းရှေ့ကိုကင်မရာတန်းပြန်ကြည့်ပြီးတော့ကြောင်အားလန်နဲ့ brake ကိုအတင်းအုပ်ချလိုက်ပါတယ်ကတ္တိယလမ်းနဲ့ကားနဲ့ပုတ်တဲ့အတန်ကြီးမြည်သွားပြီးတော့ကားကတုံနဲ့ရက်သွားပါတော့တယ်ချစ်ဘာဖြစ်သွားသေးလဲကွဘာမှဖြစ်ဘူးကိုရတယ်ဒါနဲ့အဲ့ဒီအရှိရဘာကြီးလဲရှင်ကျွန်တော်လည်းကားဘော်ကဆင်းပြီးတော့လမ်းဘော်ကအရာစီကိုတွားကြည့်လိုက်ပါတယ်ကျွန်တော်တွေ့ရတဲ့ဟာကတော့တမင်အသေးတကောင်ပဲဗျာမာစီယာလည်းကားဘော်ကဆင်းလိုက်ကျွန်တော်နားကိုရောက်လာပါတယ်အဲ့ဒီမှာကျွန်တော်ကမာစီယာကိုချစ်တမင်အသေးတကောင်ပါကွာကားတိုက်ခံရတာနေမှာပါကွယ်မဟုတ်တော့ဘူးကိုရဲ့ချစ်ကဘလို့ထင်လို့လဲဘိုင်းနေရာကိုကြည့်ကြည့်အောင်လေမာစီယာကတမင်သေးကောင်ရဲ့ဘိုင်းနေရာကိုလက်ညှိုးထိုးရင်းပြောတယ်ဗျာကျွန်တော်ကြည့်လိုက်တော့သူပြောတဲ့အတိုင်းပဲဗျာတမင်ရဲ့ဘိုက်ကိုတယောက်ကဓာတ်နဲ့ခွဲထားတဲ့ပုံစံမျိုးဖြစ်နေတယ်အဲ့ဒါကြောင့်တမင်ရဲ့ဘိုက်တွေကကလေးစားတွေကအပုံလိုက်ကြီးအပြင်ကိုထွက်ကြနေတာဗျာအတော့ကိုဇိုးတယ်မြင်ဝင်မယ်အနက်ကြီးရဘလို့လည်းမသိဘူးရှင်ပြုတ်အန်ကျင်လာပြီချစ်ကားတွေကပဲစောင့်နေတော့မယ်နော်မာစီယာကကားစီပြန်သွားပြီးတော့ကားတကားကိုဝုန်းကနေစောင့်ပိတ်လိုက်တယ်ကျွန်တော်လည်းလမ်းမေးမှာရှိတဲ့တင်ငယ်ကြောင်တစ်ခုနဲ့တမင်သေးကိုလမ်းလေးကနေတွန်းရွှေ့လိုက်ပါတယ်ကျွန်တော်အဲ့လိုရွှေ့တော့မှတင်ငယ်ကြောင်တွေကိုနေပြီးခက်ဖွားရှောင်းနေတဲ့ခြေတံတစ်ခုကိုကြားလိုက်ရပါတယ်ဒီတောကအတော့ကိုနှက်တာဗျာဒီတော့ဒီလိုတောကြီးမြတ်မဲထဲမှာလူနေအိမ်ဒါမှမဟုတ်ရင်လူနဲ့တွေ့ဖို့ဆိုတော့အတော့ကိုဖြစ်နိုင်ချင်နေတယ်ဗျာကျွန်တော်ဘေးဘက်ချလေးကိုပတ်ကြည့်လိုက်တယ်နောက်ထပ်ပြီးတော့တစ်ပင်ကြီးခက်တူပေါင်နေတဲ့တောအုပ်အတွင်းကိုစူးစမ်းပြီးကြည့်တော့မှကိုဘာလို့အဲ့လောက်ကြာနေရလဲဘာမှဖြစ်ပါဘူးချစ်အခုလာပါပြီမာစီယာကျွန်တော်ကိုလမ်းပြီးစကားပြောတဲ့အချိန်မှာကျွန်တော်ကြားနေတဲ့ခြေစံကပျောက်သွားပါပြီကျွန်တော်ကြားလိုက်ရတဲ့အဲ့ဒီခြေစံတွေကသူ့ရဲ့ချောက်တွေပေါ်မှာလူတယောက်လမ်းလျှောက်နေတဲ့အတန်ဆိုတာလုံးဝသိကြပြီမယ်ဒါကိုကျွန်တော်လစ်လူရှုလိုက်ပါတော့တယ်တမင်သေးကိုလမ်းဘေးကိုပို့ပြီးနောက်မှာတော့ကျွန်တော်ကားစီကိုပြန်လာခဲ့ပါတယ်ပြီးတော့ကားဆက်ကိုနှိုးပြီးကျွန်တော်တို့ခီးဆက်ခဲ့ကြပါတယ်ကျွန်တော်တို့အခုသွားနေတဲ့နေရာကတော့ကျွန်တော်ငယ်တယောက်ရဲ့လေတော်အိမ်စီကိုပါသူ့ရင်ကဒီကနေအတော်လေးကိုဝေးသေးတယ်ဗျာမာစီယာကတဘာဝအလှပတွေကြည့်နေတယ်ဆိုရင်လည်းဒီလမ်းကိုကျွန်တော်တို့ရွေးခဲ့တာပါဒါပေမဲ့တငယ်ချင်းရဲ့အိမ်ကိုမမောင်ခင်ကျွန်တော်တို့ရောက်အောင်သွားနိုင်မှာအဆင်ပြေပါလိမ့်မယ်ဘာလို့လဲဆိုတော့ညဘက်ကြီးဒီတောအုပ်ကိုဖြတ်ပြီးကားမောင်းတော့တိတ်ပြီးလွယ်တဲ့ကိစ္စမဟုတ်ဘူးဗျာတောထဲမှာကဖုန်းလိုင်းကလည်းမမိဘူးဗျာ GPS ကြည့်လို့မရဘူးဆိုရင်အလွယ်တကူမျက်စိနဲ့လမ်းမပြီးတော့လမ်းပြောင်းသွားနိုင်ပါတယ်အဲ့လိုနဲ့ကျွန်တော်တို့ကားဆက်မောင်းလာနေတော့မှထူးဆန်းတာတစ်ခုဖြစ်လာပါတော့တယ်ဗျာကျွန်တော်ကမာစီယာကိုအနံဆိုးတစ်ခုကိုရလိုက်ပါတယ်ဒီနဲ့ရတာကဘာလို့ဆိုင်းရလဲဆိုတော့ကျွန်တော်နှစ်ယောက်စလုံးတမင်အသေးကောင်ဘောက်ကိုမထိမိမကန်ပြီးခဲ့ကြဘူးဗျာတမိုင်လောက်မောင်းလာပြီးတဲ့နောက်မှာမာစီယာကအဲ့ဒီအနှံကြောင်ပြုတ်ကျင်အန်ကျင်ဖြစ်လာပြီးတော့ကျွန်တော်ကားကိုရက်လိုက်ရပါတယ်ချစ်ကားဘောက်ကဆင်းပြီးလေရှူဖို့လိုပြီးတင်တယ်အပြင်ကလေကိုရှူရရင်တော့ခုနကစိတ်ဆွဲနေတဲ့အနံ့ကြီးပျောက်သွားမှာပါကွယ်ကိုတငယ်ချင်းအိမ်ကိုရောက်ဖို့2နာရီလောက်လိုသေးရဲ့ကွယ်အခုကညနေ3နာရီဆိုတော့ကိုတို့15မိနစ်လောက်တော့နားဖို့လိုတယ်ကွယ်ကျွန်တော်ကားကိုနည်းနည်းမြင်မောင်းလိုက်မယ်ဆိုရင်မမောင်းခင်မှာတငယ်ချင်းအိမ်ကိုရောက်နေတယ်လို့ထင်တဲ့အတွက်ခဏနားဖို့ဆုံးဖြတ်လိုက်ပါတယ်ကိုကြီးကြားရလားရှင်မာစီယာကအန်အားသိနေတဲ့အတန်းနဲ့လမ်းမေးလိုက်ပါတယ်ဘာလို့လဲချစ်ရေတန်လေးကိုရဲ့ရေအများကြီးစီးနေတဲ့အတန်းမျိုးလေးကျွန်တော်လည်းဂယူးဆိုင်ပြီးနားဆိုင်ထောင်ကြည့်တော့ရေစည်းတန်ကြမ်းကိုကြားလိုက်ရတယ်ဗျကျွန်တော်ထက်မာစီယာကပို့ပြီးနားပါလို့ကျွန်တော်တွေးလိုက်မိပါတယ်အေးဟုတ်တယ်ကွာချစ်တော်ထဲမှာမြစ်တောင်းမဟုတ်ရေတခုတစ်ခုဖြစ်မယ်တင်တယ်ကျတို့အဲ့ဒီကိုသွားကြည့်အောင်လေကိုချစ်ကတော့တိတ်ပြီးဝေးမယ်မထင်ဘူးကျွန်တော်လည်းရေတန်ကြားတဲ့စီကိုလိုက်ရင်တောအုပ်ထဲကိုရှောက်လာခဲ့ပါတယ်ပတ်လေမှာတော့မျိုးမိမသိတဲ့ငှက်တွေရဲ့အော်တန်ကိုကျွန်တော်တို့ကြားနေရပါတယ်တရုတ်တွေလှုပ်ပြီးထွက်နေတဲ့အတန်တွေကတောထဲမှာကျွန်တော်ကြီးရွယ်ရှိနေတာမဟုတ်ဘူးလို့သတိပေးနေတဲ့အတိုင်းပဲဗျာကျွန်တော်တို့တမိုင်လောက်လမ်းလျှောက်ပြီးတဲ့နောက်မှာတော့မင်းစင်းသားကိုရောက်သွားပါတော့တယ်အဲ့ဒီမြစ်ကရေအတော်များပြီးတော့ရေစီးကလည်းအတော်ကျန်းနေဗျာ
မာစီယာကရေထဲကိုကြောက်တယ်နှစ်ပြီးတော့မြေကမ်းဘေးမှာထိုင်ချလိုက်တယ်မြစ်ကရေစီးရမ်းတန်နေဗျကျွန်တော်မာစီယာကိုစိုးရင်ပဲသူ့ကိုသူထိနိုင်မဲ့ထင်ပြီးတော့တတိပင်ပေးလိုက်မိပါဘူးဗျရှူရင်းကတော့ဗျာတကယ်ကိုရင်သက်ရှူဝဲမြင်ခွင့်ပဲဗျစိမ်းညို့တစ်ပင်တွေရဲ့အပြာရောင်လွင်ကောင်းငင်ရဲ့တသွင်သွင်စီးနေတဲ့မြစ်ရဲ့တကယ်ပကြီးကားတစ်ချက်လိုပဲဗျကျွန်တော်လည်းလက်စတဲ့လေကိုအားရပါရရှူသွင်းပြီးတော့အရန်လာတဲ့ရှူရင်းကိုဓာတ်ပုံရိုက်လိုက်ပါတယ်ကျွန်တော်အဲ့ဒီရိုက်ရုံမှာကျွန်တော်အကြည့်တွေကမြစ်ရဲ့တစ်ဖက်ကန်းစီကိုရောက်သွားပါတော့တယ်အဲ့ဒီမှာလမ်းစရာပုံပေါက်နေတဲ့လူတစ်ယောက်ကဟိုးဘက်ကန်းကနေပြီးတော့မာစီယာကိုမျက်နှာသေးကြီးနဲ့လမ်းကြီးကြောင်ကိုမြင်နိုင်ရတယ်ဗျကျွန်တော်အဲ့ဒီလူကိုဒီနားကထွက်သွားဖို့ပြောလိုက်ချင်ပေမဲ့သူလည်းသူ့ဘာသာတစ်ပင်အောက်မှာရပ်ပြီးကျွန်တော်တို့ကိုကြည့်ုံပဲကြည့်နေတာဆိုတော့ဘာမှမပြောပြလိုက်ပါဘူးကိုကြီးဟိုလူကြီးကချစ်တို့ကိုကြည့်နေတယ်ရှင်သူ့ကြည့်ရတာငကြောင်ကြီးထင်တယ်ထားလိုက်ပါချစ်ခြေသလုံးအိမ်တန်တယောက်နေမှာပေါ့ကွယ်အဲ့ဒီနောက်မှာမာစီယာကခြေထောက်ကိုရေထဲမှာနှစ်ပြီးတော့တဝမ်းနဲ့ဆော့နေပါတယ်သူအခုလိုပြန်ပြီးတော့လမ်းစမ်းအပေါ်မှာဖြစ်သွားတဲ့အတွက်ကျွန်တော်တကယ်ကိုကြည်နေသွားပါတော့တယ်မြစ်ထဲကရေတွေကကြည်လင်းနေရဲ့ဗျကျွန်တော်လည်းအဲ့ဒီရေနဲ့မျက်နှာသချင်းနဲ့စိတ်ပေါ်လာလို့မြစ်ဆက်ကိုကျွန်တော်သွားလိုက်ပါတယ်ချစ်ဖုန်းလေးခဏလောက်ကင်မိထားပါအောင်ကွယ်ကိုမျက်နှာတက်လိုက်အောင်ပဲရပါတယ်ကိုရဲ့ချစ်ကိုပေးလေကျွန်တော်သူ့ကိုဖုန်းပေးပြီးတော့လက်ကိုအရင်ဆေးလိုက်ပါတယ်မာစီယာကကျွန်တော်ဖုန်းကိုယူပြီးတော့တက်ပုံလေးရိုက်နေတယ်ပြီးတော့သူကမြေကမ်းမနဲ့ခလန်လန်ရေတိမ်ပိုင်းကိုစီမီတက်ပုံရိုက်တယ်ရေကသူ့ရဲ့ဒူကောင်းလောက်ထိပဲနှက်ပါတယ်ချစ်ဒီထက်အဝေးကြီးမသွားနဲ့ကွယ်ရေစီးယာကအလဲမှာပို့ပြီးတန်နေတော့တော်ကြရေထဲမျောပါသွားအောင်ပဲအမဟာကိုရဲ့ချစ်တည်ပါတယ်စကားမဆက်ပြောအောင်ပဲဗျမိန်းမတွေကဘတော်မှစကားနားမထောင်ကြဘူးဒါနဲ့ပဲကျွန်တော်မျက်နှာတစ်ဖို့ရေကိုမျက်နှာစီပို့တဲ့အချိန်မှာဟိုဘက်ကလူကသူ့ရက်နေတဲ့နေရာမှာမရှိတော့ကိုသိရရတယ်ဗျအဲ့ဒီအချိန်မှာမာစီယာရဲ့အော်တန်ကိုကြားလိုက်ရပါတယ်ကျွန်တော်လမ်းကြည့်တဲ့အချိန်မှာမာစီယာကမျက်ထဲမှာမျောနေပြီဗျပြီးတော့ခုနကဟိုလူကမာစီယာကိုမျက်ထဲကိုအတင်းဆွဲခေါ်နေတယ်မာစီယာကအသေးအံအော်ခေါ်နေတယ်ကျွန်တော်လည်းရေထဲကိုချက်ချင်းခုန်ချလိုက်တယ်ဗျအဲ့ဒီအချိန်မှာဟိုလူကမာစီယာကိုရေထဲပိုင်းစီကိုဆွဲခေါ်သွားနေပါပြီကျွန်တော်သူ့ကိုစမိနေတဲ့အချိန်မှာမျက်နှာဖက်ကန်းစီကိုသူကဥတီပြီးကူးနေတာပါကျွန်တော်သာအချိန်မီလိုင်းမဆွဲနိုင်ဘူးဆိုရင်မာစီယာကရုံရင်းကန်ရင်းနဲ့မြစ်ထဲကိုမျောပါသွားမယ်ဆိုတော့ကျွန်တော်သိရတဲ့အတွက်ကျွန်တော်အမြန်ဆုံးရေကူးပြီးလိုက်ပါတော့တယ်အဲ့ဒီအချိန်မှာမာစီယာကရေထဲကိုစပြီးမျောတဲ့ကိုတွေ့ရအောင်ကျွန်တော်သူ့ကိုဘလုံးအောင်မှီနေတော့ဆိုပြီးသိလိုက်ရပါတယ်ကံအောင်လျော်စွာနဲ့ပဲဗျမြစ်လယ်မှာစိုက်နေတဲ့တုံးကိုကျွန်တော်လမ်းမြင်လိုက်တဲ့အတွက်ချီတုံးတွေ့တယ်ကွအဲ့တုံးကိုလမ်းဆွဲလိုက်အခုလမ်းဆွဲလိုက်ကွကျွန်တော်သူ့ကိုလမ်းអော်လိုက်ပါတယ်ရေစီးအားရဲ့လမ်းစရာကောင်းတဲ့ဇိန်းတယောက်ရဲ့အသိဉာဏ်ဆွဲခေါ်တဲ့အားရဲ့အကြောင်းတစ်တုံးကိုမာစီယာဆွဲနိုင်မှာမလို့ကျွန်တော်စိုးရိမ်မိခဲ့ပါတယ်။ဒါပေမဲ့ဖျားသခင်ရဲ့ကျေးဇူးတော်ကြောင့်တစ်တုံးကိုသူအားကုန်သုံးပြီးတော့လှမ်းဆွဲနိုင်ပါတယ်။ကျွန်တော်လည်းရေစီးကြားထဲမှာအားကုန်ကူးသွားပြီးတော့သူ့လက်ကိုလှမ်းဖမ်းလိုက်ပါတယ်။ပြီးတော့မျက်တစ်ဖက်ကန်းကိုသူ့ကိုပြန်ဆွဲခေါ်လာခဲ့ပါတယ်။ကျွန်တော်တို့မြေကမ်းပေါ်မှာထိုင်ပြီးရတဲ့အချိန်မှာတော့မာစီယာကကြောက်လန့်ပြီးငိုနေပါပြီ။မြေရဲ့တစ်ဖက်ကန်းကိုကျွန်တော်လှမ်းကြည့်လိုက်ပါတယ်။ဒီယူကိုသာမီးလို့ကတော့ပါမြစ်ထဲကိုရင်းနေတတ်မယ်လို့ကျွန်တော်တွေးလိုက်မိပါတယ်။ဒါပေမဲ့ကျွန်တော်တို့သူ့ကိုမတွေးကြတော့ဘူးဗျာ။ကျွန်တော်လည်းအဲ့ဒီနေရာမှာစက်မနေကြတော့ပဲကားစီကိုတန်းပြန်လာခဲ့ပါတယ်။ကားထဲမှာဝင်ထိုင်ပြီးတော့မှဘာကြောင့်လဲမသိဘူးဗျာ။ကားနောက်ဖုံးကိုဖွင့်ကြည့်ဖို့စိတ်ကူးရသွားခဲ့တယ်။ကျွန်တော်တို့ကားပေါ်ဆက်တက်ခဲ့တဲ့အချိန်တော့ကနောက်ဖုံးကိုလောင်းချမိခဲ့ဘူးဗျာ။ဒါနဲ့တကားကိုအသာလေးလဲမကြည့်ရောကျွန်တော်ရှင်ထဲမှာဒင်းကနေလန့်သွားတယ်ဗျာ။ကားနောက်ခန်းထဲမှာဖုံးတွေသဲတွေရှိနေပြီးတော့အနံ့တန်စိုးတွေကထွက်နေတယ်ပြီးတော့စုပ်ပြတ်တက်နေတဲ့ရှူးရက်တရံလည်းရှိနေတယ်။အဲဒီတော့မှကျွန်တော်လည်းလမ်းမှာတွေ့တဲ့သမင်တရားကျွန်တော်တို့ကိုဒုက္ခပေးဖို့အတွက်ဟိုလမ်းကြံကနေစင်ထားတဲ့အကွက်မှာကျွန်တော်တို့သိတဲ့ရပါတော့တယ်။ကျွန်တော်တို့နှစ်ယောက်သမင်တွေကိုကြည်ပြီးစကားပြောနေတော့မှသူကကားထဲကိုခိုးဝင်ပြီးတော့ကျွန်တော်တို့တန်းလုံးပါလာခဲ့တာပဲဗျာ။ကားထဲမှာကျွန်တော်တို့ရခဲ့တဲ့အနံဆိုကသူ့စီကထွက်တဲ့အနံတွေပဲဗျာ။ဒါတွေဖြစ်ပြီးလာအနေငယ်အကြမ်းတော့ဗျာ။အထက်တန်းအရွယ်ကျောင်းသူတယောက်ထူးဆန်းစွာတည်ဆုံးတဲ့အကြောင်းကိုကျွန်တော်ဖတ်မိလိုက်ပါတယ်ရဲတွေရဲ့အပြောအရတေဆုံးသွားခဲ့တဲ့အကြောင်းသူကသူ့တငယ်ချင်းနဲ့သူတောထဲမှာခီးထွက်ခဲ့ကြတယ်လေပြီးတော့သူကသူ့တငယ်ချင်းနဲ့ကျွန်တော်တို့ရောက်ခဲ့တဲ့မြစ်ထဲမှာရေစင်းကူးနဲ့ရေထဲမှာမျောပြီးပါသွားခဲ့တယ်ဒါပေမဲ့သူ့တငယ်ချင်းတယောက်ကပြန်ပြီးပြောတာတော့ဗျာအဲ့ဒီအကြောင်းသူလေးကိုဘာမှမသိတဲ့အာတခုကနေပြီးတော့မြစ်လယ်ကိုဆွဲခေါ်သွားတာလေဗျာသူတို့အဖွဲ့ကတော့အဲ့ဒီမြစ်ထဲမှာမသင်္ကာစရာတစ်ခုမှမတွေ့ဘူးလို့တော့ပြောတယ်ခင်ဗျားတို့ကဘလို့ထင်ကြသလဲဗျာတကယ်ပဲအဲ့ဒီကိစ္စကမတော်တဆမှုပဲလားဒါမှမဟုတ်ရင်ဟိုဘဲရဲ့လက်ချက်ပဲလားအဲ့ဒီဘဲလောက်ခဲ့တာဆိုရင်တော့ဗျာအဲ့ဒီနေရာကိုနောက်ထပ်ပြတ်မှတ်တယောက်ဘယ်အချိန်မှရောက်လာမလဲဆိုတော့အဲ့ဒီဘဲမျောနေမှာကတော့လုံးဝသေးချနေတယ်ဗျာအားလုံးပဲမင်္ဂလာပါ
ကျွန်တော်ကတော့ Cops Husband Channel ကတင်ဆက်သူပါကျွန်တော်ရဲ့ channel မှာ subscriber 7 million လောက်ရှိပါတယ်ကျွန်တော်ကနာမည်ပေါ်တွေသုံးပြီးတင်ဆက်ရရှိရဆိုတော့အားလုံးသိကြပြီဖြစ်မှာပါဘာလို့လဲဆိုတော့ကျွန်တော်ရဲ့တကယ်ဘဝအမှန်ကိုလူတွေသိတယ်မျိုးကိုကျွန်တော်မလိုလားဘူးဗျကျွန်တော် channel ကနေပြီးတော့ပရိသတ်တွေအတွက်6ကြားစီရာပြည့်မှန်စကားတွေကိုအမြဲတမ်းတင်ဆက်ပေးနေကြပါဒီလိုပြည့်မှန်တွေကိုရှာဖွေတင်ဆက်ရင်းနဲ့သိရတာကတော့ဗျ6ကြားစီရာဖြစ်ရတွေကိုတဆင့်ပြန်ပြီးကြားတာနဲ့ကိုယ်တိုင်ကြုံတွေ့ပြီးခံစားမှုကလုံးဝမတူဘူးဆိုတာပဲလုံငယ်တဲ့ပိုင်းကကျွန်တော်ကိုယ်တိုင်ကြုံတွေ့ရတဲ့6ကြားစီရာဖြစ်ရဖြစ်ပြီးနောက်ပိုင်းမှာတော့အရင်ကကျွန်တော်ဖတ်ခဲ့ကြားဝူခဲ့တဲ့ဇလန်းတွေဘယ်ဇလန်းတွေကမှကြောက်စရာကောင်းတယ်လို့မထင်တော့ဘူးဗျပြီးခဲ့တဲ့စနေနေ့ကကျွန်တော်တကယ်ချင်းတယောက်ရဲ့ပါတီကနေအိမ်ကိုလမ်းလျှောက်ပြီးပြန်လာခဲ့တယ်ကျွန်တော်မုန်းရဆိုတာကတော့သိကြတယ်ဗျအချိန်တီးကြောက်တော့ကျွန်တော်မမှတ်မိတော့ဘူးကျွန်တော်တင်မနေ့အစော2နာရီလောက်ဖြစ်မယ်ဒီနေ့လမ်းပေါ်မှာလူတွေကားတွေဘာမှမရှိဘူးဗျအားလုံးရှင်းလင်းနေတယ်ကျွန်တော်တကယ်ချင်းကမြို့စုံမှာရှိတဲ့ဂုံးမော်ကရုပ်ကွက်ကလေးမှာနေတာပါကျွန်တော်အင်္ဂါနဲ့ဆိုရင်7မိနစ်15မိနစ်လောက်လမ်းလျှောက်သွားနေသူတို့အိမ်ကိုရောက်ပါတယ်ဒါကြောင့်ကျွန်တော်ကားမရှိပဲလမ်းလျှောက်ပဲသွားခဲ့မိတာပါပြီးတော့လေဒီလိုမိနစ်ပိုင်းအချိန်ကြီးလောက်မှာဘာဖြစ်နိုင်မှာမလို့လဲအပေါ်လေးတွေးခဲ့မိရလဲပါတာပေါ့ဗျာဒါပေမဲ့အန်ဒီရဆိုတာလာပြီဆိုရင်မိနစ်ပိုင်းတိမလို့ဘူးဗျာစက္ကန့်ပိုင်းအတွင်းအရောက်လာနေဆိုတာဒီဖြစ်ရနောက်ပိုင်းမှာကျွန်တော်သိတတ်ရပါပြီဇလန်ကိုပြန်ပြီးဆက်ရမယ်ဆိုရင်တော့ဗျာကျွန်တော်သူ့ငယ်ရတယောက်တည်းလမ်းလျှောက်ပြီးပြန်လာခဲ့တယ်လမ်းမိနိုင်ကခက်ခဲဆိုတော့လမ်းပေါ်မှာအလင်းကကိုတိကိုကြားဖြစ်နေတာဗျာကျွန်တော်နေတဲ့နေရာကဒီကုန်းလေးကိုစင်းနိုင်ရောက်ပြီဒါပေမဲ့ဒီကြားထဲမှာလူနေအိမ်လုံးဝမရှိဘူးဗျာတဘာဝပေါက်ပင်ခက်မမြင့်နေပေါက်နေတဲ့တောလေးတစ်ခုပဲရှိတယ်စောင်းရင်းဆိုတော့အတော်လေးလေးအေးတယ်ဗျာကျွန်တော်လည်းအချိန်လေးကောင်းနေပြီဆိုတော့လမ်းပေါ်မှာခလုတ်တိုက်ပြီးမလဲအောင်တော့ခက်ပြေးပဲလမ်းလျှောက်ပြီးလာခဲ့တယ်ပါဇက်ကလည်းပောက်ခွေရသချင်းနေဆိုလို့ပေါ့ဗျာတကောင်းရဲ့ညာရဲ့ညနေတဲ့ငါတဲ့ရောက်တယ်လို့ဆိုပဝန်းကျင်တစ်ခုလုံးကအရန်ကိုတိတ်ဆိတ်နေတာဗျာငါဒီတဲ့အင်ကိုစောစောပြန်ရမှာဆိုပြီးတော့ကိုယ့်ဘာသာတယောက်တည်းရေရွတ်လိုက်မိတယ်ကျွန်တော်တို့တွေကအင်းလုံးကျင်ခဲလာတဲ့အတွက်အိတ်ကတဲ့ကိုထည့်ပြီးရှောက်လာခဲ့တယ်ဒါပေမဲ့အေးကပုံတော့ပဲပို့ပြီးတော့အေးလာတယ်ဗျာအချိန်ကစောင်းရင်းဆိုတော့ဗျာမြောက်ပြန်တွေကစာယူတိုက်လာတယ်ဗျာတစ်ပင်တွေကိုလေတုံးတွေအတန်ကိုချောက်ချောက်ပေါ်ရကြားနေရတယ်မသိလို့ရှိရင်အဲ့ဒီအတန်တွေကမကောင်းဆိုးဝါးတွေအော်နေတဲ့အတိုင်းပဲဗျာဒီနေ့ကျွန်တော်လမ်းလျှောက်လာတာ9မိနစ်လောက်ကြာသွားတဲ့အချိန်မှာတော့ကျွန်တော်ရဲ့ဘေးမှာရှိတဲ့တောအုပ်ထဲကနေငိုကြီးတယ်လို့တက်တက်ကြီးကြားလိုက်ရတယ်ဗျာဒါနဲ့ကျွန်တော်လည်းလမ်းလျှောက်တော့ကိုရက်ပြီးတော့နားဆွေးမိလိုက်တယ်ကျွန်တော်အခုရောက်နေတဲ့နေရာကလူသူမရှိတဲ့နေရာမှာဗျာမနေ့နိုင်လောက်ဝင်းကျင်ဖြစ်မယ်ဒီလိုနေရာမျိုးမှာငိုတန်ကြားတာကအရန်ကိုထူးဆန်းလုံးနေတယ်ကျွန်တော်လည်းမကြားချင်အောင်စောင်းပြီးဆက်လျှောက်သွားမယ်လို့တွေးမိမယ်ကျွန်တော်သွားကြည့်မယ်လို့ဆုံးဖြတ်လိုက်မိပါတယ်အမှန်တမ်းပြောရင်ဗျာကျွန်တော်လေးလူရှူချင်တယ်ဗျာဒီငိုတန်ရဲ့နောက်ကွယ်မှာတစ်ခုခုတော့ရှိရမယ်ဆိုတဲ့စိတ်ကကျွန်တော်ကိုသွားကြည့်ဖို့တွန်းအားပေးတယ်ဒါနဲ့ပဲကျွန်တော်အရင်ကဝင်ကြည့်ဖို့စိတ်ကူးတောင်မရှိတဲ့တောအုပ်တွင်ပိုင်းတွေကိုဝင်လာခဲ့လိုက်တယ်ဗျာတောအုပ်ထဲမှာကမောင်မဲနေပြီးတော့အကောင်တချို့ရဲ့အော်တန်တွေကြောင့်6ချားစီဟာကောင်းနေတယ်ဗျာညဘက်အစာရှာတဲ့ဇီးကွက်တွေရဲ့အော်တန်တွေနဲ့တောခွေးတွေရဲ့ဆွဲငင်ဦးတန်တွေကိုလည်းကျွန်တော်ကြားနေရတယ်ကျွန်တော်ငိုတန်ကြားတဲ့နေရာကိုရောက်ဖို့နီးလာလေငိုရဲအတန်ကကောင်မလေးတယောက်ရဲ့အနာကျင်အော်တဲ့အတန်ဆိုတာပို့ပြီးတော့တေးကြလေးဖြစ်လာတယ်ဗျာကျွန်တော်မိနစ်ပိုင်းလောက်လမ်းထက်လျှောက်ပြီးတော့ကြောက်တုံးတစ်ခုနားကိုရောက်သွားတယ်ငိုနေတဲ့အတန်ကဒီကြောက်တုံးကြီးရဲ့တစ်ဖက်ကနေထွက်နေတာဗျာကျွန်တော်ကြောက်တုံးဘုံကနေခေါင်းလေးပြူပြီးချောင်းကြည့်လိုက်တော့လူ6ယောက်မီးပုံတစ်ခုကိုဝိုင်းပြီးရနေတာကိုတွေ့လိုက်ရတယ်မီးပုံကမီးတော့ကြည့်ပြီးတော့မီးရကောင်းတဲ့အတွက်ခဏလန်းမှာရှိတဲ့ကျွန်တော်စီကတော့အနှွေးတက်ကရောက်နေကျွန်တော်ကြားနေရတဲ့ငိုတန်ကအဲ့ဒီလူ6ယောက်ထဲကအသက်16နှစ်လောက်ရှိမဲ့ကောင်လေးတစ်ယောက်ရဲ့ငိုတန်ဗျာသူကမီးပုံကိုကြည့်ပြီးတော့ရှိုက်ငိုတယ်တိတ်ဆန်းငိုနေတာကိုအခုတိတ်ဆန်းခဲ့လိနေဘာလို့တော့တတိကြောင်နေရတာလဲအမောင်တို့ရဲ့သခင်ကြီးကငါတို့ရဲ့စတေးခံနိုင်မှုကိုအလိုရှိရဆိုတာနေမသိဘူးလောက်ကွယ်ကျမမလုပ်ပြရစီနဲ့ရှင်ကျမအိမ်ကိုပဲပြန်မရစေကျမဒါကိုလုံးဝမလုပ်ချင်ဘူးရှင်မင်းကလေးရဲ့စကားအဆုံးမှာသူ့ကိုအော်ကောင်းနေတဲ့လူကြီးကကျွန်တော်လုံးဝထင်မထားတာကိုလှုပ်ချလိုက်ပါတယ်သူမိဘနာကိုတိုးသွားလိုက်တယ်ပြီးတော့ကောင်မလေးကိုတစ်ချက်လမ်းကြည့်ပြီးတော့ဘာမှပြောညာပြောနေသူ့တစ်ဖက်ကိုမီးရဲကိုပြစ်ထည့်လိုက်တယ်လက်ကိုမီးဖြေးချင်းဆွဲသွားတယ်လက်ကိုမီးတောင်နဲ့ညှော်လန်းနေထွက်လာတယ်ဗျဒါပေမဲ့အဲ့ဒီလူကတစ်ချက်လေးတောင်လုံးဝမအောင်ဗျသူ့ကြည့်ရတာလုံးဝခံစားမှုကင်းမဲ့နေတဲ့အတိုင်းပဲကျွန်တော်လည်းဒီလူကိုကြည့်နေလန့်လာမိတယ်မိန်းကလေးကလွယ်ပြီးတခြားကြိုက်နေတဲ့လူတွေကတော့ကြောက်တယ်လို့ပဲဗျဒီကိစ္စတွေကသူတို့အတွက်ဘာမှမထူးဆန်းတဲ့ပုံမျိုးနဲ့ဗျတော့မှမလုပ်ပဲရမြဲတမ်းရက်နေကြတယ်သူတို့ကိုကြည့်ရတာတိုစီတို့ဘောင်နဲ့မိထားတဲ့ပုံစံမျိုးပဲဗျသူတို့တွေကလှုပ်လဲမလှုပ်ဘာသာမှလည်းမထွက်ဘူးအဲ့ဒီလူကြီးကိုငေးကြည့်ရများဗျဒီလူကြီးကျိုးစွရကိုကပြမယ်ရုပ်သေးရုပ်လေးတိုင်းပဲဗျကျမအမေစီကိုပြန်ရင်နေရှင်ကျမကိုတောခင်ပေးပါကျမဒါကြီးကိုမလုပ်ချင်ဘူးရှင်ဒီမဲ့ခဲလီအမောင်တို့ရဲ့သခင်ကြီးကိုဂရီပေးပြီးသွားပြီဘွားတေးပြောကြီးပြန်ပြေးလို့ပဲရမလဲတ
တခင်ကြီးကနင့်ကိုလိုရှိနေပြီကဲလီဘေးကလူတွေကိုလည်းကြည့်လိုက်အောင်နင့်လိုဘသူများလုံနေလို့လေသူတို့ကတခင်ကြီးရဲ့အလိုတော်ကိုထာဝရဖြည့်ဆည်းပေးဖို့အစဉ်သင့်ဖြစ်နေကြပြီသူကအဲ့လိုပြောပြီးကောင်းဝင်းနောက်ကိုတိုးသွားပြီးတော့ခဲလီဘာမှကြောက်စရာမရှိဘူးမီးပုံထဲမှာအလောင်မြတ်ခံရရုံနေပဲအဲ့လိုလုပ်မယ်ဆိုရင်တခင်ကြီးရဲ့မီးတော်ကနင်းရမကောင်းတဲ့အာဟုတွေကိုတန့်စင်ပေးလိမ့်မယ်ပြီးတော့နင်းကပြာဖြစ်ကနေပြန်လဲရှင်သန်လာလိမ့်မယ်နင်းသာလုံးမယ်ဆိုလို့ရှိရင်တေချင်းဆိုရဲ့တရားကိုဒီညမှာပဲနင်းနောက်ဆုံးချိန်နဲ့တွေ့ကြုံရလိမ့်မယ်ပြန်လဲရှင်သန်ပြီးနောက်ပိုင်းမှာနင်းတို့ငါတို့ဟာထာဝရအသက်ရှင်နေထိုင်သွားရတော့မှာခဲလီနင်းဒီမွေးဖွားလိုက်တေဆုံးလိုက်ဆိုတဲ့တန်တရားဇိုးကြီးကနေရုံးထွက်ဖို့မကြိုးစားခြင်းတော့ဘူးလားငါတို့ဒါဒီလိုရုံးထွက်နိုင်မယ်ဆိုရင်ငါတို့မှာအသက်အရွယ်ဆိုတာမရှိတော့ဘူးအနာရောဂါဆိုတာမရှိတော့ဘူးငါတို့ကိုဘယ်ရာကမှဖျက်ဆီးညှင်းဆဲနေမှာမဟုတ်တော့လူကြီးကအေးစေးလေးတန်းနဲ့ချော့မော်ပြီးပြောဆိုနေတယ်ကျွန်တော်အဲ့ဒီလူရဲ့စကားတွေကိုလည်းကြားရောဟာဒီဘေးကြီးကတကယ်စောက်လွဲကောင်ကြီးရလူငယ်တွေကို brain wash လုပ်ပြီးတော့ကိုယ့်ကိုယ်သက်သေအောင်လုပ်နေတာပဲဒီဘေးကြီးလူတွေအများကြီးကိုမတတ်နိုင်အောင်ငါတောင်းမှဖြစ်မယ်ကျွန်တော်အဲ့လိုဆုံးဖြတ်ပြီးတော့911ကိုချက်ချင်းဖုန်းခေါ်လိုက်ပါတယ်ကျွန်တော်ရှိတဲ့နေရာကိုရဲတွေကိုသတင်းပေးပြီးတော့အမြန်လာခဲ့ဖို့လည်းတောင်းဆိုလိုက်ပါတယ်ကျွန်တော်တန်ကိုတယောက်ကြားသွားမှစိုးရင်တဲ့အတွက်ဖုန်းကိုတွန်းနေများတိုးတဲ့အတန်းနဲ့ကျွန်တော်ပြောလိုက်ပါတယ်နှမို့ဆိုရင်ဒီလူကြီးတွေကကျွန်တော်ရှိရောက်ကိုတီးသွားပြီးတော့ကျွန်တော်ကမီးဝင်တဲ့ပြစ်ထဲမှာတီးကြတယ်ဗျာကျွန်တော်ရဲနဲ့ဖုန်းပြောပြီးတော့ဖုန်းချလိုက်တဲ့အချိန်မှာအတော့ကိုသွေးပြက်စရာကောင်းတဲ့မြင်ကွင်းတစ်ခုကိုမြင်လိုက်ရပါတယ်သူတို့တွေကကောင်းတယောက်ကမီးဝင်ထဲမှာရောက်နေပါပြီကျွန်တော်ဖုန်းပြောနေတဲ့အချိန်မှာမီးဝင်ထဲကိုဆင်းသွားခဲ့ပုံရတယ်ဗျာကျွန်တော်လည်းသူ့ကိုကယ်ဖို့ဘလို့မတတ်နိုင်တဲ့အတွက်ရဲတွေအမြန်ရောက်ပါစေလို့ပဲဆုတောင်းနေပြီဒါပေမဲ့ကောင်းလေးရတော့ဗျာကျွန်တော်မျက်စိရှိမှနေပဲမီးတော်အော်ဟစ်နေရပါပြီမီးတော်ကြီးတွေကသူ့ခန္ဓာကိုယ်တစ်ခုလုံးကိုဝါးမျိုးသွားပြီးတဖြည်းဖြည်းလူပုံစံအရာလေးအနေနဲ့သာကြံ့ရစ်ခဲ့ပါတော့တယ်မိန်းကလေးကလည်းသွေးပြက်ပြီးတော့အော်ဟစ်နေရှာပြီရှင်တို့ကစိတ်မနဲ့လူတွေပဲရှင်တို့သူ့ကိုတက်လိုက်ကြတာပဲရှင်တို့အယူထနေတာကိုတော်ကြပါတော့ရှင်ဟိုဘေးကြီးကကောင်မလေးကိုကြည့်ပြီးနားချနေပြန်တယ်ခဲလီမီးတော်တွေကိုကြည့်လိုက်စမ်းပါကွယ်အမောင်တို့ရဲ့သခင်ကြီးကနင့်ကိုပြန်ပြီးကြည့်နေဆိုတော့မြင်ရလိမ့်မယ်ငါပြောတော့ကိုမယုံမရှိနဲ့ဘာလို့လဲဆိုတော့ငါသာလင်အရှင်သခင်ရဲ့အမှုတော်ကိုထမ်းရွက်နေတဲ့တခုတည်းသောပုဂ္ဂိုလ်မို့လို့ပဲသူပေးရတဲ့တာဝန်တွေကိုထမ်းရွက်နိုင်မှုအတွက်ဒီတော့ကကြီးတဲ့ကိုငါ့ကိုစေလွှတ်ခဲ့တာပဲမီးပုံတွေကမီးကိုမဲထွက်လာပြီးတော့တောအုပ်ထဲမှာအသားမီးကျွမ်းနေတဲ့အနံ့တွေပြန့်နှံ့နေတယ်ကောင်လေးရဲ့အော်တန်ကတော့လုံးဝမကြားတော့ဘူးသူ့ခန္ဓာကိုယ်ကလည်းမီးတော်ထဲမှာတဖြည်းဖြည်းပြောင်းလဲသွားပြီခဲလီအခုကနင်းလဲပဲမလုံးနိုင်ဘူးရှင်ကျမအင်ကိုပဲပြန်မယ်အဲ့ဒီအချိန်မှာကောင်လေးတယောက်နဲ့ကောင်မလေးတယောက်ကကယ်လီကိုမီးပုံတွေကိုအတင်းဆွဲသွင်းပါတော့တယ်ဒီအချိန်မှာပဲရေကားရလာတဲ့အတန်ကိုကျွန်တော်ကြားလိုက်ရပါတယ်ဟဲ့အောင်လေးမင်းတို့ကိုဝိုင်းနေရဲထားပြီကွာလက်ပေါ်ကိုကောင်းတင်ထားကြလုံးဝမလုပ်ရှားကြနဲ့အားလုံးအသာတကြီးဖမ်းခံကြပါဘဲကြီးကထွက်ပြေးဖို့ကြိုးစားပေမဲ့အသင့်ဆောင်နေတဲ့ရဲတွေကသူ့ကိုဖမ်းဆီးလိုက်ပါတယ်အဖမ်းခံရရင်လည်းဘဲကြီးကလန့်ဟောတယ်ဒီရဲတွေဘာလို့ရောက်လာကြတာလဲကွာဘယ်သူကဒီကောင်တွေကိုလှမ်းခေါ်တာလဲဘာတွေဖြစ်ကုန်ကြတာလဲဘဲကြီးကမချစ်တင်ငန်းနဲ့ဆဲဆိုနေပါတယ်ရဲတွေကတော့သူ့ကိုအတင်းဆွဲခေါ်သွားပြီးရဲကားတွေကိုထည့်လိုက်ပါတယ်အဲ့ဒီနောက်မှာတော့ကယ်လီစီကိုအမျိုးသားတစ်ယောက်နဲ့အမျိုးသမီးတစ်ယောက်ပြေးရတာကိုတွေ့ရပါတယ်ကယ်လီရဲ့အဖေမေတို့ကျွန်တော်ယူဆလိုက်ပါတယ်ဒီလိုမျိုးငယ်ရွယ်တဲ့လူငယ်တွေကိုအစိတ်တော့တွေးခေါ်တွေပေးပြီးတေပြာပို့နေတဲ့ကိစ္စကိုကျွန်တော်ကယ်နိုင်ခဲ့တဲ့တော့ကိုယ့်ကိုယ်ကြည်နမ်းမိလိုက်ပါတယ်ဒါပေမဲ့တစ်ဖက်မှာလည်းဗျာဆလိုလွဲယုံကြည်မှုတွေကြောင့်မိဖို့တွေကိုခုံဆင်းသွားတဲ့ကောင်လေးကိုတော့အချိန်မတားခဲ့နိုင်ဘူးဗျာအဲ့တော့ကျွန်တော်စိတ်မကောင်းဖြစ်မိပြန်ပါတယ်အခုဒီဗီဒီယိုကိုကြည့်နေတဲ့သူတွေကိုကျွန်တော်ပြောချင်တာကတော့ဗျာကောင်းတဲ့အရာတစ်ခုကိုလုပ်တော့မယ်ဆိုရင်ကိုဘာပြန်ရမလဲဆိုတဲ့မျှော်လင့်ချက်ထားပြီးတော့အကျိုးမြတ်ကိုတွက်မနေပါနဲ့ဗျာကောင်းတဲ့အရာကိုလုပ်ဖို့ဘာကြောင့်လဲမှတုံဆိုင်မနေသင့်ပါဘူးအခုဖြစ်ရမှာလဲရဲတွေကိုခေါ်တာကျွန်တော်ပါဆိုပြီးသူတို့အောင်တယောက်မှမသိကြပါဘူးကျွန်တော်တို့ကတော့ဗျာအပြစ်မဲ့တဲ့လူတွေရဲ့အသက်ကိုကယ်နိုင်ပြီဆိုတဲ့တစ်ချက်နဲ့ပဲလုံလောက်တော့ပါပြီဗျာကျွန်တော်တို့ဘာအတိမတ်ပြုမှမလိုတော့ပါဘူးဗျာကျွန်တော်ထက်တန်းကျောင်းသားရွယ်ကပါဗျာကျွန်တော်အဖေကကျွန်တော်တို့ရဲ့အိမ်ရဲ့မြေရောက်ခန်းထဲမှာအလုပ်တစ်ခုလုပ်မယ်လို့ကျွန်တော်ကိုပြောတယ်သူဘာတွေလုပ်မယ်ဆိုတာကိုလောတဘောရကျွန်တော်ကိုပြောလို့မရဘူးလို့သူကကျွန်တော်ကိုမှားထားတယ်ဗျာပြီးတော့အဲ့ဒီအောက်မှာဘာတွေပဲဖြစ်နေခဲ့ဘသူ့ကောင်ပြောပဲလှုပ်ဝက်ထားမှလို့ကျွန်တော်ကိုထပ်ပြီးမှားသေးတယ်ဗျာဒီတော့ကိုသူကလွယ်ဘသူမှသိသွားလို့သူမလို့ချင်ဘူးလေဗျာသူ့လောက်ကဘာမှကျွန်တော်မသိရဗျာမြေရောက်ခန်းနေရတွေကိုတော့အတန်လွန်အောင်ပြင်ရအောင်ကျွန်တော်သိထားမိရဗျာဒီတော့အတူသိနေအလှုပ်ဝက်လုံးနေရအောင်သူ့လောက်ကဘာလုပ်လဲပေါ့ဗျာကျွန်တော်သိချင်သွားတယ်ဗျာဒါပေမဲ့ကျွန်တော်ရဲ့အဲ့ဒီသိချင်စိတ်ကဒီမှာတွေပဲရက်သွားခဲ့တယ်ဘာမှထပ်ပြီးမတွေးမိသလိုမေးတယ်မေးပြီးတော့ဒါနဲ့ကျွန်တော်အကြောင်းကဘော်ရီအကြောင်းကိုပြောအောင်ပဲဗျာ
ဒီကောင်တွေကအပြာကားတိတ်ကြိုက်တဲ့ကောင်တွေဗျအဲ့ဒီကောင်တွေနဲ့ပတ်သက်လို့ရှိရင်ချောင်းရိုက်တွေကစဗျာဟိုအညစ်အပတ်တွေလွတ်ပြတဲ့ 2 gas 1 cat လိုမျိုးဗီဒီယိုမျိုးတွေကအထိအမျိုးစားစုံအောင်လိုက်ရှာကြည့်နေတဲ့ကောင်တွေဗျသူတို့အင်တာနက်သုံးနေကြတဲ့အဓိကရွေချက်ကလည်းအဲ့ဒီလိုအရေးမြအဖက်မြ HD တွေကြည့်ပြီးအချိန်ဖြုံးကြဖို့ပဲဗျကျွန်တော်ကတော့သူတို့လိုမဟုတ်ပါဘူးဗျအင်တာနက်ပေါ်မှာအချိန်သိပ်ဖြုံးလေးမရှိဘူးလူလိမ္မာလေးပေါ့ဗျာ innocent လေးပေါ့ကျွန်တော်အင်တာနက်သုံးပြီးဆိုရင်လည်း NFL ပွဲတို့ NBA ပွဲတွေရဲ့ highlight တွေရဲ့ YouTube မှာဆိုရင်လည်း Night Walker မြန်မာ channel လောက်ပဲကြည့်ပြတာများတယ်ဗျဒါနဲ့စကားမဆက်ပြောအောင်ပဲဗျ Night Walker မြန်မာဆိုတဲ့အဲ့ဒီ channel admin ကကျွန်တော်ရဲ့ပေါ်လာဗျသူ့နာမည်ကကျော်သူလိုင်းနေဗျသူ့ channel အကြောင်းကိုသူကျွန်တော်ကိုပြောပြဘူးလေဗျ Night Walker မြန်မာ channel က subscriber အရင်နေနေတယ်ဘာလို့လဲဆိုတော့ channel က video တွေကိုကြည့်ရသူအများစုက subscribe မလုပ်ကြလို့လေဗျ channel မှာကြည့်ရသူ20ရာခိုင်နှုန်းလောက်ပဲ subscribe လုပ်ပြီးတော့ channel 80ရာခိုင်နှုန်းလောက်က subscribe မလုပ်ကြဘူးလေဗျအဲ့တော့သူလည်း video တင်တာတိတ်ပြီးအားမရှိလို့ကျွန်တော်ကိုပြောပြဘူးလေဗျအဲ့တော့ဗျာကျွန်တော်လည်းတောင်းဆိုပြရစီတကယ်လို့ခင်ဗျားတို့အပန်းမကြည့်ဘူးဆိုရင်တော့သူ့ channel လေးကို subscriber အများကြီးရအောင်လို့ subscribe တွေဝိုင်းလုပ်ပေးခဲ့ကြအောင်ဗျာသူကလည်းကျေးဇူးတင်ပါတယ်ဗျာဇလန်လေးကိုပြန်စရမယ်ဆိုရင်တော့ဗျာကျွန်တော်က Facebook လို social media တွေကိုတိတ်ပြီးမသုံးဖြစ်ဘူးဗျာပြီးတော့ကျွန်တော်ကောင်တွေရှာကြည့်နေတာမျိုးကိုလည်းကျွန်တော်လုံးဝမကြည့်ဖြစ်ဘူးတရက်မှာတော့ဗျာကျွန်တော်တို့အဖွဲ့လူစုပြီးလေပြည့်နေကြတယ်ပေါ့ဒီကောင်တွေပြောနေကြတာတွေကတော့ဗျာသူတို့အားတန်ရအပြာလောကရဲ့နောက်ဆုံး update အကြောင်းတွေပေါ့ကျွန်တော်ကတော့ဘာမှမသိလို့ဘာမှဝင်ပြောတော့ဘူးဗျာပြီးတော့ကျွန်တော်ကအဲ့ဒါတွေလည်းစိတ်မဝင်စားဘူးလေအဲ့ဒီအချိန်မှာကျွန်တော်တို့ကကြော်ကြီးဆိုတဲ့ကောင်ကအင်တာနက်ရဲ့မြေရောက်လောက dark web အကြောင်းကိုစပြောလာတယ်ဗျာကြော်ကြီးဆိုတဲ့အတိုင်းပဲဗျာတကယ်ကိုနာမည်လိုက်တဲ့ကောင်ဗျာ dark web နဲ့ပတ်သက်ပြီးတော့ဒီကောင်ပြောသမျှမှာတော့ဗျာ hitman.com ဆိုတဲ့ site မှာစုဝေးတင်ထားလေးရှိရဲ့ link တွေအကြောင်းပဲဗျာအဲ့ဒီ website မှာဆိုရင်ရာကားစိတ်တွေလွန်ကဲနေတဲ့သူတွေရဲ့အကြိုက် link တွေရောတရိစံတွေကိုတစားစီလိဖြတ်ပြီးတော့နှိမ့်ဆက်ညှဉ်းပန်းပြတဲ့ site တွေရောမရိမှုကျူးလွန်တာကို live လွှင့်ပြီးတော့လက်တွေ့ကျူးလွန်ပြတာတွေရောများအဲ့ဒီလိုမတရီစရာဟာမျိုးတွေကြီးစုပြီးတင်ထားတာဗျာနောက်ပြီးတော့ဗျာတက်ငယ်အပြာကားတို့တက်ငယ်မရိဗီဒီယိုတွေကိုစုပြီးတင်ပေးထားတဲ့ link တော့အဲ့ဒီမှာရှိရလို့သူကပြောတယ်ဗျာဒါပေမဲ့ခုနကပြောခဲ့တဲ့ဟာတွေကိုတခါမှသူဝင်မကြည့်ခဲ့ဘူးလို့လည်းပြောတယ်ဗျာကြော်ကြီးပြောရတယ်ကိုငါထောင်ပြီးတော့ကျွန်တော်လည်းဆက်စုချင်တာလေဗျာဒါနဲ့ကျွန်တော်လည်းကြော်ကြီးကိုဟဲ့အောင်ကြော်ကြီး dark web ဆိုတာတကယ်ရောရှိလို့လားပေါ့ကျွန်တော်အဲ့လိုမေးတော့ကြော်ကြီးကလာမယ့်စနေနေ့ကြောင်းပေးရမှာကျွန်တော်တို့ကိုသူ့အိမ်မှာလာအိပ်ဖို့ပြောတယ်ဗျာအဲ့ဒီညကြလို့ရှိရင်ကျွန်တော်တို့ကို dark web ဆိုတာတကယ်ရှိမရှိပြမယ်လို့လည်းပြောတယ်ဗျာအဲ့ဒီတစ်ပတ်ရဲ့စနေနေ့ညအရောက်မှာတော့ဗျာကြော်ကြီးကကျွန်တော်တို့ကိုသူပြောပြခဲ့ဘူးတဲ့ website ကိုပြတယ်ဗျာအဲ့ဒီကျမှကျွန်တော်တို့လည်း dark web ဆိုတာတကယ်ရှိပါလားဆိုပြီးယုံတော့တယ်ဗျာဒီလိုနဲ့ကျွန်တော်တို့ရှောက်ကြည့်နေတနေ့ရအရောက်မှာတော့ဘာအကြောင်းမှမပါတဲ့ link တစ်ခုကိုသွားတွေ့မိတယ်အဲ့ဒီ link ကိုကြော်ကြီးကအတော်စိတ်ဝင်စားသွားပုံရတယ်ဗျာဟဲ့အောင်လေငါတို့ဒီထဲကိုဝင်ကြည့်ကြမလားကျော်ကြီးကအဲ့လိုမေးတော့ကျွန်တော်ကတော့ဘာမှပြန်မပြောခဲ့ပါဘူးကျန်တဲ့ကောင်တွေအကုန်လုံးကတော့ဝင်ကြည့်မယ်ဆိုတာကြီးပဲဗျာဒီတော့ကျော်ကြီးက link ကိုနှိပ်လိုက်တယ်ဗျာအဲ့ဒီနောက်မှာ countdown ချိန်တဲ့နံပါတ်တွေ computer screen မှာပေါ်လာတယ်ကျွန်တော်တို့ live stream တစ်ခုတည်းကိုဝင်ပြီးသွားကြပြီဗျာ countdown က0ကိုလည်းရောက်ရောအမောင်ကန်တစ်ခုရဲ့ပုံရိပ်ပေါ်လာတော့တယ်အစပိုင်းစက္ကန့်30လောက်မှာတော့အမောင်ကန်ရဲ့အသက်ရှူတဲ့ပြင်းကိုပဲကြားနေရတယ်နောက်မှတဖြည်းဖြည်းနဲ့ဓမီကထွက်တဲ့အလင်းရောင်မျိုးအလင်းတန်းလေးဝင်လာတယ်ပြီးတော့လူတစ်ယောက်ပေါ်လာတယ်ဗျာမျက်နှာဖုံးခက်စန်းတစ်ခုကိုတထားတယ်ဗျာပြီးတော့အုတ်ထုပ်ကိုလည်းစောင်းထားပြီးတော့မျက်လက်စရာတွေဝတ်တဲ့ဝယ်စားတွေလည်းဝတ်ထားသေးတယ်ဗျာသူကသူ့ရဲ့အတန်ကိုလူတွေမမိမှဆိုတဲ့အတွက်အတန်ကိုဖြတ်ပြီးပြောတယ်ဗျာအားလုံးပဲမင်္ဂလာညနေခင်းပါအခုလိုရောက်လာပြီးရတဲ့ကျေးဇူးတင်ပါတယ်ကျွန်တော်ကတော့တင်ဆက်သူမုံကြီးပါဒီနေ့တင်ဆက်ဖို့စီစဉ်ထားတာကတော့ကိုရကေရမဲအစမ်းသက်ခံတစ်ယောက်ချောင်းပါပဲသူစကားဆုံးသွားပြီးရဲ့နောက်မှာတော့ဗျာတခန်းလုံးကနေရာတွေကိုအနေရောင်ချေရတဲ့အခန်းချင်းတစ်ခန်းရဲ့မြင်ကွင်းကိုစခရင်မှာကျွန်တော်တို့မြင်နိုင်ကြရတယ်ဗျာအခန်းထဲမှာမိန်းမနှစ်ယောက်ကိုနေရာမှာကပ်ပြီးတော့လက်ထက်တွေရောချက်ချင်းတွေရောခက်ထားတာတွေ့ရတယ်ဗျာနေရာစလုံးကအဝတ်ပလာနေဗျာတယောက်ကလည်းနေဝါတယ်နောက်တယောက်ကတော့အပိန်အသွင်နဲ့ကြည်ကောင်းတဲ့ပုံစံမျိုးပဲဗျာကျွန်တော်တို့အခုမြင်နေရတဲ့မြင်ကွင်းကစိတ်ဆလူသက်ကားတွေကမြင်ရနေကြအခန်းအပြင်စင်တဲ့တထေးရတယ်ပဲဗျာဒါပေမဲ့ကျွန်တော်တို့အခုမြင်ရတဲ့ဟာတွေကလုံးဝရုပ်ရှင်မဟုတ်ဘူးဆိုတော့ကိုနောက်ပိုင်းမှာကျွန်တော်တို့သိလိုက်ရပါတယ်ဗျာမုံကြီးဆိုတဲ့လူကမိမအဝနာကိုကတ်သွားပြီးတော့ဒီမဲ့နေလို့ရုပ်ဆိုးရုံစရာပတိမာတွေကတကယ်ကိုစံကုန်မြင်လို့ပဲဟိုဘက်ကတော့အချောင်းရည်နဲ့ရှင်းပြီးဒီကဘာမှာအတူတူရှင်းတဲ့နေရအောင်နေလို့လည်းတန်လို့လားဒီကဘာမှာနေတော့နေရလုံးဝမရှိသေးဘူးမုံကြီးဆိုတဲ့ကောင်ကဗျာအဲ့ဒီမိမအဝကြီးကိုအပြစ်နှစ်ကိုပြောနေတာဗျာပြီးတော့သူကတစ်ဖက်ကမိမလာလေးဘက်ကိုလှည့်ကြည့်ပြီးတော့ဟဲ့ဒီမင်းတို့ကစီစဉ်ထားတဲ့အထူးစီစဉ်လေးရှိတယ်ကွခဏလေးတော့ဆောင်လို့လောစတော့ကိုဒီတောက်လို့ဆုံးမကြီးကိုအရင်ရှင်းလိုက်အောင်ပဲကွကျွန်တော်တို့အားလုံးကတော့ဗျာအဲ့အရာတွေကိုမြင်နေရလို့စိတ်မချမ်းသာဖြစ်နေကြပြီဗျာ
ရုတ်တရက်မှုံကြီးဆိုတဲ့လူကဂိုင်းဖြက်ကကြီးပေးစမ်းဆိုပြီးអော်လိုက်တယ်အဲ့ဒီအချိန်မှာကျွန်တော်တို့ရဲ့မိန်းကလေးကိုလက်စုံရောက်လာပြီးတော့မှုံကြီးစီကိုဂိုင်းဖြက်ကကြီးလေးလမ်းပေးလိုက်တယ်ဗျာမှုံကြီးကမိမဝါစီကိုဖြည်းဖြည်းချင်းရှောက်သွားပြီးတော့ဒီမဲ့ပတိမာကြီးနေရုံကြီးကလည်းစိတ်ပြည့်နေပြီတနေ့ကပုံမင်းနဲ့ကြည့်တော့နေလို့ဆိုရင်ငါတို့တော့စိတ်ကိုရှိမှာမဟုတ်ဘူးအဲ့လိုပြောပြီးတော့သူကကကြီးကိုဟားလိုက်ပြီးတော့အဲ့ဒီမိမရဲ့ပေါက်စီတွေကိုညှက်ချပါတော့တယ်မိမကြီးကငေးသံပေါင်းအော်ပါလျောဗျာကျွန်တော်တို့အားလုံးစောင်းရမ်းကြောက်သွားတယ်ဗျာဘော်လာတယောက်ဆိုရင်အဲ့ဒါကြီးကိုမြင်ရတော့အန်ချပလိုက်တယ်နောက်ထပ်ပြီးတော့မှုံကြီးကနေပြီးတော့အဲ့ဒီမိမရှောက်တွေကိုကကြီးနဲ့ဖြတ်ဖို့လုပ်တယ်ဗျာဒါပေမဲ့ကကြီးအားရှောက်ကိုတိုးမပေါက်ခဲ့ဘူးဒီတော့သူကကိစ္စမရှိပါဘူးချင်းစောသုံးတာပေါ့လို့အေးစေးပုံစံနဲ့လမ်းတောင်းလိုက်တယ်သူ့ရဲ့ပါရဏာကလည်းချင်းစောတစ်ခုလမ်းပေးလိုက်တယ်အဲ့ဒီအချိန်မှာဗျာကျွန်တော်ဘလောက်လန့်သွားလဲဆိုရင်အသေးတွေဦးတွေပြောင်းပြန်နှံတယ်လို့ခံစားနေရပြီဗျာမုံကြီးဆိုတဲ့ကောင်ကမိန်းမကြီးရဲ့ခြေသလုံးတွေကိုတပြေးပြေးချင်းချင်းစိုးကြီးနဲ့လွှာချတော့တာဗျာဒီချိန်မှာတော့မိန်းမနှစ်ယောက်နဲ့အော်ဒန်နဲ့ငိုတန်နဲ့အရင်ကတည်းကပို့ပြီးစူညံသွားတယ်ရောခြေတော့ကိုဖြတ်လို့ဆင်းထလာတဲ့သွေးတွေကြောင့်မုံကြီးရဲ့မျက်နှာဖုံးနဲ့အဝတ်အစားတွေမှာသွေးတွေပေးချမ်းကုန်ပြီဗျာအဲ့ဒီမိန်းမရဲ့ခြေသလုံးအသားတွေကိုလွှာချပြီးမှတော့ဘိုက်နေရာကိုထပ်ပြီးဖြတ်တယ်အဲ့လိုဖြတ်တော့ဘိုက်ကအသားဆိုင်နဲ့သွေးနဲ့ရောကုန်ပြီးကျမ်းမြမှာရဲနေုံနေဗျာကျွန်တော်တို့ကတယောက်ကတော့ဗျာဒီမင်းကိုလည်းကြည့်ပြီးတော့ဘလို့မှသင်မခံတော့တဲ့အတွက်ဘေးမှာထွက်ပြီးထိုင်နေပါတော့တယ်သူဘလို့မှစက်မကြည့်ရတော့ဘူးဗျာဒီကောင်ကတော့တွေးကုန်တော့ခဏထားလိုက်ဦးမယ်အချောလေးပဲကျန်တော့တယ်ကြဖို့ပေးစမ်းမုံကြီးကအပြောဆုံးနဲ့အချောလေးစီကိုဆက်သွားပါတယ်ကြဖို့လဲသူရရောကောင်မလေးကိုအရက်အစက်ရိုက်ပါလိမ့်ရောဗျာအဲ့ဒီချိန်မှာကျော်ကြီးက live stream ရဲ့ comment box ကိုသတိထားမိသွားပါတယ်ဗျာအဲ့ဒီမှာ comment ပေးတဲ့လူတွေကလည်းဗျာမှုံရင်းတို့ကောင်းနေပဲနေမှာဗျာမိုက်တယ်ဘရိုတို့အကျန်းစားကြီးကြိုက်တယ်လို့ချင်းစောကအနှစ်ကြီးတွေပါရနဲ့မှန်ထားတာများဗျာအတော့ကိုစိတ်ပြတ်ဖို့ကောင်းတာဗျာအဲ့ဒီမှာကျော်ကြီးကလည်းဝင်မှန်းလိုက်ပါတယ်ဟဲ့အောင်တွေမင်းတို့ကဘလို့စောက်တော်လဲကောင်းတယ်ကွာငါမင်းတို့ကိုရဲနဲ့တိုင်မယ်အဲ့ဒီချိန်မှာမှုံကြီးဆိုတဲ့လူကသူ့ဘောင်ကြီးကိုချွတ်ချလိုက်ပြီးတော့ကောင်မလေးကိုလည်းတန်ကြိုးတွေကထုတ်လိုက်တယ်သူဘာမှမပါသေးခင်မှာပဲသူ့ပါရဏာကနေပြီးတော့အာစီဒီကမန့်ကိုလာကြည့်ပါဦးဗျာအဲ့လိုလမ်းអော်လိုက်တယ်မုံကြီးကအချောလေးရဲ့ဘက်ကိုတစ်ချက်စောင့်ခံပြီးတော့သူ့ပါရဏာရှိရဲ့ကင်မရာနာကိုရှောက်လာတယ်ဗျာပြီးတော့ဟိုလူပြတဲ့မန့်ကိုဖတ်ကြည့်တယ်အောင်မေကျော်ကြီးဆိုတဲ့ချိုလေးကရဲတယ်လို့ဆိုပါလားအဲ့ဒီဘေးကကျော်ကြီးဆိုတဲ့နာမည်ကိုထုတ်ပြောတော့ကျွန်တော်တို့ဖွဲ့လုံးလမ်းပြန်သွားတယ်ဗျာဒီမဲ့ကောင်းလေးငါ့ကိုရှုံးတော့နေကွာမင်းရဲ့အချက်တွေအကုန်လုံးငါစီမှာရှိတယ်ဒီတော့မကြောက်ခင်မှာမင်းနဲ့ဆုံးကြတာပေါ့ကွာအဲ့ဒီနောက်စကရင်မှာ message box တစ်ခုကြားလာတယ်ဗျာအဲ့ဒီထဲမှာကျော်ကြီးရဲ့နာမည်ရောအိမ်ဒိတ်စာရောကျောင်းနာမည်တွေရောအကုန်ပါနေတယ်ကျော်ကြီးကတော့ကြောင်းလုံးလုံးဝကိုမလုပ်တော့ဘူးဗျာကဲကောင်းလေးအခုတော့လုံးကြလေးရှိသေးတယ်ကွာဆက်လုပ်လိုက်ဦးမယ်အဲ့ဒီချိန်ကျမှကျော်ကြီးကသတိပြန်ဝင်လာပြီးတော့ကွန်ပျူတာကိုပါဝါပိတ်ချလိုက်ပါတယ်အဲ့ဒီညကအခြားကောင်တွေကတော့ကြောက်လန့်ပြီးတော့သူတို့အိမ်ကိုသူတို့ပြန်ကုန်ကြပြီဗျာကျွန်တော်လည်းအတော်တော့ကြောက်နေပါပြီဗျာဒါပေမဲ့ကျော်ကြီးဖော်ရအောင်ဆိုပြီးသူနဲ့တူနေပေးခဲ့တယ်ဗျာကံကောင်းတယ်လို့ပဲပြောရမှာပေါ့ဗျာအဲ့ဒီညမှာဘာမှအထူးကြောင်ဖြစ်ခဲ့ဘူးဒါပေမဲ့ကျော်ကြီးကတော့ဗျာတညလုံးလုံးဝအိမ်မရခဲ့ဘူးတဲ့တပတ်လောက်ကြာသွားပြီးတဲ့နောက်မှာတော့အဲ့ဒီကိစ္စနဲ့ပတ်သက်ပြီးကျွန်တော်တို့အားလုံးအမေ့ပြောက်ဖြစ်သွားကြတယ်ဗျာဒီလိုနဲ့တောက်ကြတဲ့ညနေခင်းတစ်ခုရောက်မှာတော့ဗျာကျွန်တော်သတင်းကြည့်နေရင်မိသားစုတစ်ခုလုံးအသက်ခံရတဲ့သတင်းတစ်ပုဒ်ကိုကြားလိုက်ရတယ်ဗျာဖြစ်ပွားခဲ့တဲ့နေရာကကျွန်တော်တို့အိမ်နဲ့မနီးမဝေးပဲသတင်းတောင်းရဲ့ပုံပေါ်လာတဲ့ခါမှာကျွန်တော်အတော့ကိုလန့်သွားတယ်ဗျာဘာလို့လဲဆိုတော့သတင်းတောင်းရပ်ပြီးသတင်းပို့နေတဲ့နေရာကကျော်ကြီးရဲ့အိမ်ရှိမှာဖြစ်နေလို့ကျော်ကြီးကတော့လောလောဆယ်ပျောက်နေသေးတဲ့အကြောင်းရယ်သူ့မိဘတွေမွေးနေအသက်ခံရတဲ့အကြောင်းရယ်အဲ့ဒါတွေကိုသတင်းတောင်းကပြောပြသွားတယ်ဗျာဖေဟာဒီဘဲတကယ်ကြမ်းမြည်ဟာကျွန်တော်တယောက်တည်းရေရွတ်မိပါတော့တယ်အဲ့ဒီညကျွန်တော်တရေနိုးပြီးအိမ်သာကိုသွားတော့ကျွန်တော်အဖေအပေါ်တော့ကိုအလာနဲ့စုံမိတယ်ဗျာသူကခြံထဲမှာအလုပ်တွေရှုပ်ခဲ့တဲ့ပုံစံဖြစ်နေပြီးတော့အဝတ်စားထဲမှာလည်းမြေကြီးတွေပေပွားနေတယ်အဖေတကောင်ကျော်အချိန်ကြီးဘာတွေထားလို့နေရလဲဗျာသားရလဲကွာမြက်ခင်းကိုရေဖြန်းနဲ့ရေပန်းပိုက်လိုင်းပြန့်နေလို့ကွာအားတဲ့အချိန်လေးပြင်နေတာပါကွာဘာလဲငါသားညာကြီးမင်းရေပန်းမပြင်ရဆိုတဲ့ဥပဒေရှိလို့လားကွာအဲ့လိုတော့မရှိပါဘူးဖေကျွန်တော်သူ့ကိုပြန်ပြောလိုက်ပြီးအဲ့ရတဲ့ကိုပြန်လာခဲ့လိုက်တယ်နောက်တစ်နေ့မှာတော့အဖေကအပြင်ကိုသွားတယ်ဗျာဒါနဲ့ကျွန်တော်လည်းမဟုတ်တော့လို့ချင်းနေစိတ်ပေါ်လာပြီးတော့မြေရောက်ခန်းထဲကိုစီးမကြည့်ခဲ့ပြီးတယ်ကျွန်တော်ကအဖေရဲ့စကားကိုနားထောင်တဲ့ကလေးတယောက်တော့မဟုတ်ဘူးဗျာဒါပေမဲ့အဲ့ဒီနေ့ကကျွန်တော်ဘာလို့မြေရောက်ခန်းထဲကိုရုတ်တရက်ဆင်းသွားမိလဲမသိပါဘူးအဖေရဲ့လှုပ်ဝက်လောက်ကိုသိကျင်စိတ်တစ်ခုကြောင့်ပဲဖြစ်ပါလိမ့်မယ်ဗျာကျွန်တော်လေကားကနေအောက်ကိုဆင်းပြီးတော့မီးတွေကိုဖွင့်လိုက်တယ်မြေရောက်ခန်းရဲ့မြင်ကကျွန်တော်နောက်ဆုံးခေါက်ရောက်ခဲ့တော့ကအတိုင်းပဲဗျာဘာမှအထူးခြားအပြောင်းလဲမရှိဘူးဒါပေမဲ့တကားတစ်ချက်ဗျာ
လေကားရဲ့နောက်ဖက်မှာရှိကြကိုတွေးလိုက်ရတယ်အဲ့ဒီတကားကအရင်ကမရှိရတကားပဲကျွန်တော်လည်းတကားကိုဖွင့်ကြည့်လိုက်တယ်တကားပွင့်သွားတဲ့အဲ့ဒီခန်းတွေကမီးတွေကအော်တိုလင်းလာတယ်ဗျာမျက်စိရှိမှမြင်ရတဲ့အခန်းရဲ့အပြင်စင်ကြောင့်ဗျာကျွန်တော်လုံးဝမတက်မိသွားပါလိမ့်အခန်းရဲ့နေရာတွေကိုစေးနီတွေချဲထားပြီးတော့လက်ထိတ်တို့ခြေချင်းတို့တန်ရိုးတွေကိုလည်းနေရာမှာအသေးသေးထားတာတွေ့ရတယ်ဗျာပြီးရတဲ့ပတ်တော့ကကျွန်တော်တို့ကြည့်ခဲ့မိရဲ့မသတိစရာလိုက်ဆွင်းအခန်းရဲ့အပြင်စင်နဲ့ထိရတယ်ပဲဗျာသွေးချောင်းနဲ့ပေပွားနေတဲ့ဂိုင်းဖြက်ကကြီးနဲ့ချင်းစောကလည်းအဲ့ဒီခန်းမှာရှိနေခဲ့တယ်ပြီးတော့ဝက်ကန်ပါတဲ့ကွန်ပျူတာလုံးရဲ့မျက်နှာဖုံးတစ်ခုကိုလည်းတွေ့ရသေးတယ်ဗျာအဲ့ဒီမျက်နှာဖုံးကြီးကလိုက်ဆွင်းထဲမှာမှုံရင်းဆိုတဲ့ကောင်ဝတ်ခဲ့တယ်ဆိုတော့ကျွန်တော်လုံးဝမှတ်မိတယ်ဗျာအဲ့ဒီအချိန်မှာအပေါ်တက်ကအဖေရဲ့အော်တန်ကိုကျွန်တော်ကြားလိုက်ရတယ်အပြင်ကပြန်လာချင်းမှာသူ့ရဲ့မြေခွန်းတကာပွင့်တာကိုသူမြင်သွားပြီးတော့ဒေါ်ဘွားသွားပုံရရထင်နေဗျာကျွန်တော်ကိုသူကျိန်းပန်းပြီးတော့အောက်ကိုဆင်းလာတယ်ဒါပေမဲ့သူ့ရဲ့လှုပ်ဝက်ခံပေါ်မှာသူ့ရဲ့မျက်နှာဖုံးကိုကန်ရက်နေကျွန်တော်ကိုမြင်ရတဲ့အချိန်မှာတော့ဗျာဒေါသကြီးကြီးကနေပြီးတော့တုံးလို့သွားတဲ့ပုံစံမျိုးပြောင်းသွားပါလိမ့်ဦးကျွန်တော်တို့ကဘာမှမပြောကြဘဲနဲ့တက်ကိုတယောက်အကြာကြီးစိုက်ကြည့်နေမိတယ်နောက်ကျတော့သူကစိတ်ကိုဘလို့မှမထိန်နိုင်မနဲ့ငိုချပါလိမ့်ဦးဗျာကျွန်တော်လည်းအဖေကိုတွန်းဖယ်ပြီးအပေါ်တက်ကိုပြေးတက်လာခဲ့ပါတယ်ပြီးတော့ရဲတွေကိုကျွန်တော်ခေါ်လိုက်တယ်ခဏကြာတော့ရဲရဲလာပြီးအဖေကိုဖမ်းသွားကြပါလိမ့်ဦးဗျာသူမြေရောက်ခန်းနေရံတွေကိုဘာလို့အတန်လုံးအောင်လုပ်ခဲ့တယ်ဆိုတော့ကျွန်တော်ခုမှသိရရပါပြီဒီလိုမျိုးအတန်လုံးတွေမှာတယောက်ရဲ့အနာကျင်အော်ဟစ်တန်တွေကိုအပေါ်ကမကြားနိုင်ပါဘူးဗျာပြီးတော့ကြော်ကြီးနဲ့ဟိုမိန်းမနှစ်ယောက်ရဲ့အလောင်းတွေကိုလည်းအဖေကကျွန်တော်တို့အိမ်တော်ဘေးမှာမြုပ်ထားခဲ့တယ်ဆိုတော့ကျွန်တော်သိရပါတယ်အလောင်းတွေကတလောင်းပေါ်လောင်းဆင်ပြီးတော့ထရက်သားကြီးမြုပ်ထားတာဗျာတွေ့တဲ့အချိန်မှာအတော့ကိုပုံပြက်ပန်းပြက်ကြီးနဲ့ပုတ်ပွားနေပြီအဖေကညင်းတဲ့တကောင်ကြားမှာခြံထဲမှာလုံးနေတဲ့ပုံစံမျိုးနဲ့လောင်းတွေကိုဖျောက်ခဲ့တာပဲဗျာပြီးတော့အဖေဘာလို့မှုံကြီးဆိုတဲ့နာမည်ကို live stream မှာသုံးလဲဆိုတော့ကျွန်တော်သိရပါတယ်ဗျာကျွန်တော်မြို့မှာရှိတဲ့သင်္ချိုင်းထဲမှာဒေါက်တာမှုံကြီးဆိုတဲ့အုပ်ကလုံးရှိတယ်ဗျာသူက1995ခုနှစ်ကအသက်ခံလိုက်ရတာပဲနှစ်20ကျော်ကြာခဲ့တဲ့အထိမှုံကြီးကိုဘယ်သူတက်ခဲ့တယ်ဆိုတော့ကိုမဖော်နိုင်ခဲ့ကြဘူးဗျာကျွန်တော်အဖေကအဲ့ဒီလူကိုသူတက်ခဲ့တဲ့အကြောင်းကိုပါဆက်ဆက်ပြီးဝန်ခံခဲ့ပါတယ်အဖေကသူ့ရဲ့ပထမဆုံးလူတက်မှုကိုအမှတ်ရရှိနေခဲ့တဲ့အတွက်မုံကြီးဆိုတဲ့နာမည်ကို live stream မှာယူသုံးခဲ့တာလေဗျာအခုချိန်မှာတော့အဖေဖမ်းခံရတာ9နှစ်ကျော်သွားပါပြီသူ့ကိုဖမ်းသွားတဲ့နေ့ကစပြီးတော့ဒီနေ့ထိလုံးဝကျွန်တော်သွားမတွေ့ခဲ့ဘူးဗျာသူ့ရဲ့မိုင်မဲခဲ့မှုတွေတေတံချခံထားရပါတယ်မကြခင်မှာသူ့ကိုစေးထိုးပြီးတေတံပေးတော့မှာပါဗျာဘာဖြစ်သူကကျွန်တော်ရဲ့အဖေဖြစ်နေသေးပါပဲဗျာဒါပေမဲ့ကျွန်တော်ကိုပြုစုပြောင်းခဲ့တဲ့သူကအခုလိုမကောင်းဆိုးဝါးစိတ်ရှိနေလို့ကြောက်ဆိုတော့ကျွန်တော်လုံးဝမယုံကြည်နိုင်ဘူးဗျာကျွန်တော်အဖေကလုံးဝလေးစားစရာဖောက်ရင်ကောင်းတယောက်လို့ကျွန်တော်ဘဝတစ်ချောင်းလုံးမှတ်ယူထားခဲ့တာဗျာဒါတွေဖြစ်ပြီးနောက်ပိုင်းမှာတော့ကျွန်တော်ထင်ခဲ့တာအမှားကြီးဆိုတော့ကိုသိခွင့်ရခဲ့ပါတယ်အခုနောက်ပိုင်းကျွန်တော်ကောင်းတဲ့ကိုမင်းတို့တစ်ခုရောက်လာလေးရှိတယ်ဗျာအဲ့ဒါကဘာလဲဆိုတော့အဖေရဲ့မကောင်းတဲ့စိတ်ခံကကျွန်တော်စီကိုလက်ဆင့်ကမ်းကူးလာပြီးတစ်ချိန်ချိန်မှာကျွန်တော်လည်းအဖေလိုမျိုးပဲမကောင်းဆိုးဝါးရာဇသားတစ်ယောက်ဖြစ်သွားမလားဆိုတဲ့မေးခွန်းမျိုးပါပဲဗျာအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ YouTuber PewDiePie ပါကျွန်တော်ရဲ့ channel မှာ subscriber တန်း130ပြည့်ပြီးနောက်မှာတော့ကျွန်တော်လည်းခဏတစ်ဖြုတ်နားယူဖို့ဆုံးဖြတ်လိုက်ပါတယ်ပြီးခဲ့တဲ့လကကျွန်တော်နဲ့ကျွန်တော်ဇနီးလေးမာဇီယာနဲ့တူတူမြန်မာပြည်ဘက်ကိုခီးတို့တစ်ခုထွက်ခဲ့ပါတယ်ဗျာကျွန်တော်အပူပြောရတော့မဟုတ်ပါဘူးကျွန်တော်တင်နေတဲ့ content တွေကိုအားပေးကြလို့ပြီးတော့ကျွန်တော်ကိုဝိုင်းပြီးချေပေးကြတဲ့အတွက်ကျွန်တော်တကယ်ကိုပဲဂျင်းနဲ့ပီတီဖြစ်ရပါတယ်ဗျာကျွန်တော်တို့ရဲ့ခီးချောင်းဆက်ပြောရရင်တော့ဗျာကျွန်တော်တို့တောကြီးတစ်ခုကိုဖြတ်ပြီးကားမောင်းလာခဲ့ကြတယ်ကျွန်တော်ဇနီးလေးမာဇီယာကခီးသွားတာကိုအရန်ကြိုက်တယ်ဗျာကျွန်တော်လည်းသချင်းလေးဖွင့်ကားမှန်လေးချပြီးအေးစေးမောင်းလာခဲ့တယ်ရာသီဥတုကတာနေပြီးတော့လေအေးလေးတွေကတိုက်နေတယ်ဗျာလေနဲ့တူပါတဲ့တောပန်းနံလေးတွေကကျွန်တော်တို့နှစ်ယောက်ရဲ့စိတ်ကိုလန်းဆန်းပေါ်သွားစေပါတယ်ကျွန်တော်ကားမောင်းနေတော့မာဇီယာကကျွန်တော်ချစ်ကတော့ဒီညလေးကိုအရန်ကြိုက်သွားပြီရှင်အရန်အေးစေးတာပဲနော်ဟုတ်တယ်ကွာဒါနဲ့ချစ်ပြည့်တွေအော်တဲ့အတန်ကိုကြားတော့ကွာပုံမှန်ဆိုရင်ပြည့်ဆိုတာနေငယ်မှမအောင်အော်ကြဘူးလေကွာကိုကလည်းဒီတောအုပ်ထဲမှာကတစ်ပင်နဲ့အရန်အုပ်ဆိုင်နေတာဆိုတော့သူတို့တော့ကအမြဲတမ်းညဘက်လိုဖြစ်နေလို့နေမှာပေါ့ကိုရဲ့ဟုတ်တယ်ဗျာကျွန်တော်တို့ဘေးတစ်ဖက်ချက်စီမှာတစ်ပင်အမြင်ကြီးဝိုင်းရံနေတယ်ကျွန်တော်တောအုပ်အတွင်းကိုလမ်းကြည့်ဖို့စူးစမ်းကြည့်တော့မာဇီယာပြောသလိုပဲဗျာနေကင်းဘက်ကြီးကြောင့်နေပြောင်းမကျနိုင်မနဲ့တောအုပ်တွေကမှောင်မဲနေတာတွေ့ရရတယ်ကျွန်တော်တောအုပ်ထဲကိုငေးမောနေတဲ့အတွက်လမ်းဘောက်ကိုသတိမထားမိပဲဖြစ်သွားခဲ့ပါတယ်ရှေ့မှာမာဇီယာကအလန်တကြားអော်လိုက်ပါတယ်သူ့ရဲ့အော်တန်ကိုကြားရတယ်ကျွန်တော်လည်းရှေ့ကိုကမ္ဘာတန်းပြန်ကြည့်ပြီးတော့ကြောင်အားလန်နဲ့ break ကိုအတင်းအုပ်ချလိုက်ပါတယ်ကတ္တိယလန်နဲ့ကားနဲ့ပုတ်တဲ့အတန်ကြီးမိသွားပြီးတော့ကားကတုံနေရက်သွားပါတော့တယ်ချစ်ဘာဖြစ်သွားသေးလဲကွဘာမှဖြစ်ဘူးကိုရတယ်ဒါနဲ့အဲ့ဒီအရှိရဘာကြီးလဲရှင်
ကျွန်တော်လည်းကားဘော်ကဆင်းပြီးတော့လမ်းဘော်ကအရာစီကိုတွားကြည့်လိုက်ပါတယ်ကျွန်တော်တွေ့ရတဲ့ဟာကတော့တမင်အသေးတကောင်ပဲဗျမာစီယာလည်းကားဘော်ကဆင်းလိုက်ကျွန်တော်နားကိုရောက်လာပါတယ်အဲ့ဒီမှာကျွန်တော်ကမာစီယာကိုအော်ချစ်တမင်အသေးတကောင်ပါကွာကားတိုက်ခံရတာနေမှာပါကွယ်မဟုတ်တော့ဘူးကိုရဲ့ချစ်ကဘလို့ထင်လို့လဲဘိုင်းနေရာကိုကြည့်ကြည့်အောင်လေမာစီယာကတမင်သေးကောင်ရဲ့ဘိုင်းနေရာကိုလက်ညှိုးထိုးရင်းပြောတယ်ဗျကျွန်တော်ကြည့်လိုက်တော့သူပြောတဲ့အတိုင်းပဲဗျတမင်ရဲ့ဘိုက်ကိုတယောက်ကဓာတ်နဲ့ခွဲထားတဲ့ပုံစံမျိုးဖြစ်နေတယ်အဲ့ဒါကြောင့်တမင်ရဲ့ဘိုက်တွေကကလေးစားတွေကအပုံလိုက်ကြီးအပြင်ကိုထွက်ကြနေတာဗျအတော့ကိုစိုးတယ်မြင်ဝင်မယ်အနက်အင်းရဘလို့လည်းမသိဘူးရှင်ပြုတ်အန်ကျင်လာပြီချစ်ကားတွေကပဲစောင့်နေတော့မယ်နော်မာစီယာကကားစီပြန်သွားပြီးတော့ကားတကားကိုဝုန်းမနေစောင့်ပေးလိုက်တယ်ကျွန်တော်လည်းလမ်းမေးမှာရှိတဲ့တင်ငယ်ကြောင်တစ်ခုနဲ့တမင်သေးကိုလမ်းလေကနေတွန်းရွှေ့လိုက်ပါတယ်ကျွန်တော်အဲ့လိုရွှေ့တော့မှတင်ငယ်ကြောင်တွေကိုနေပြီးခက်ဖွားရှောင်းနေတဲ့ခြေတံတစ်ခုကိုကြားလိုက်ရပါတယ်ဒီတောကအတော့ကိုနှက်တာဗျဒီတော့ဒီလိုတောကြီးမြတ်မဲတဲ့မှာလူနေအိမ်ဒါမှမဟုတ်ရင်လူနဲ့တွေ့ဖို့ဆိုတာအတော့ကိုဖြစ်နိုင်ခြင်းနေတယ်ဗျကျွန်တော်ဘေးဘက်ချလေးကိုပတ်ကြည့်လိုက်တယ်နောက်ထပ်ပြီးတော့တစ်ပင်ကြီးခက်တူပေါင်နေတဲ့တောအုပ်အတွင်းကိုစူးစမ်းပြီးကြည့်တော့မှကိုဘာလို့အဲ့လောက်ကြာနေရလဲဘာမှဖြစ်ပါဘူးချစ်အခုလာပါပြီမာစီယာကျွန်တော်ကိုလမ်းပြီးစကားပြောတဲ့အချိန်မှာကျွန်တော်ကြားနေတဲ့ခြေစံကပျောက်သွားပါပြီကျွန်တော်ကြားလိုက်ရတဲ့အဲ့ဒီခြေစံတွေကသူ့ရဲ့6တွေပေါ်မှာလူတယောက်လမ်းလျှောက်နေတဲ့အတန်ဆိုတာလုံးဝသေးချပြီမယ်ဒါကိုကျွန်တော်လစ်လူရှုလိုက်ပါတော့တယ်တမင်သေးကိုလမ်းဘေးကိုပို့ပြီးနောက်မှာတော့ကျွန်တော်ကားစီကိုပြန်လာခဲ့ပါတယ်ပြီးတော့ကားဆက်ကိုနှိုးပြီးကျွန်တော်တို့ခီးဆက်ခဲ့ကြပါတယ်ကျွန်တော်တို့အခုသွားနေတဲ့နေရာကတော့ကျွန်တော်ငယ်တယောက်ရဲ့လေတော့အိမ်စီကိုပါသူ့အိမ်ကဒီကနေအတော်လေးကိုဝေးသေးတယ်ဗျာမာစီယာကတဘာဝအလှပတွေကြည့်နေတယ်ဆိုရင်လည်းဒီလမ်းကိုကျွန်တော်တို့ရွေးခဲ့တာပါဒါပေမဲ့တငယ်ချင်းရဲ့အိမ်ကိုမမောင်ငယ်ကျွန်တော်တို့ရောက်အောင်သွားနိုင်မှာအဆင်ပြေပါလိမ့်မယ်ဘာလို့လဲဆိုတော့ညဘက်ကြီးဒီတော့ကိုဖြတ်ပြီးကားမောင်းတော့တိတ်ပြီးလွယ်တဲ့ကိစ္စမဟုတ်ဘူးဗျာတောထဲမှာကဖုန်းလိုက်ကလည်းမမိဘူးဗျာ GPS ကြည့်လို့မရဘူးဆိုရင်အလွယ်တကူမျက်စိနဲ့လမ်းမပြီးတော့လမ်းပြောင်းသွားနိုင်ပါတယ်အဲ့လိုနဲ့ကျွန်တော်တို့ကားဆက်မောင်းလာနေတော့မှထူးဆန်းတာတစ်ခုဖြစ်လာပါတော့တယ်ဗျာကျွန်တော်ကမာစီယာကိုအနံဆိုးတစ်ခုကိုရလိုက်ပါတယ်ဒီနဲ့ရတာကဘာလို့ဆိုင်းရလဲဆိုတော့ကျွန်တော်နှစ်ယောက်စလုံးတမင်အသေးကောင်ဘုတ်ကိုမထိမိမကန်ပြီးခဲ့ကြဘူးဗျာတမိုင်လောက်မောင်းလာပြီးတဲ့နောက်မှာမာစီယာကအဲ့ဒီအနှံကြောင်ပြုတ်ကျင်အန်ကျင်ဖြစ်လာပြီးတော့ကျွန်တော်ကားကိုရက်လိုက်ရပါတယ်ချစ်ကားဘကဆင်းပြီးလေရှူဖို့လိုပြီးတင်တယ်အပြင်ကလေကိုရှူရရင်တော့ခုနကစိတ်ဆွဲနေတဲ့အနံ့ကြီးပျောက်သွားမှာပါကွယ်ကိုတငယ်ချင်းအိမ်ကိုရောက်ဖို့2နာရီလောက်လိုသေးရဲ့ကွယ်အခုကညနေ3နာရီဆိုတော့ကိုတို့15မိနစ်လောက်တော့နားဖို့လိုတယ်ကွယ်ကျွန်တော်ကားကိုနည်းနည်းမြင်မြန်မောင်းလိုက်မယ်ဆိုရင်မမောင်းခင်မှာတငယ်ချင်းအိမ်ကိုရောက်နေတယ်လို့ထင်တဲ့အတွက်ခဏနားဖို့ဆုံးဖြတ်လိုက်ပါတယ်ကိုကြီးကြားလားရှင်မာစီယာကအန်အားသိနေတဲ့အတန်းနဲ့လမ်းမေးလိုက်ပါတယ်ဘာလို့လဲချစ်ရေတန်လေးကိုရဲ့ရေအများကြီးစီးနေတဲ့အတန်းမျိုးလေးကျွန်တော်လည်းဂယူးဆိုင်ပြီးနားဆိုင်ထောင်ကြည့်တော့ရေစည်းတန်ကြမ်းကိုကြားလိုက်ရတယ်ဗျကျွန်တော်ထက်မာစီယာကပို့ပြီးနားပါလို့ကျွန်တော်တွေးလိုက်မိပါတယ်အေးဟုတ်တယ်ကွာချစ်တော်ထဲမှာမြစ်တောင်းမဟုတ်ရေတခုတစ်ခုဖြစ်မယ်တင်တယ်ကျတို့အဲ့ဒီကိုသွားကြည့်အောင်လေကိုချစ်ကတော့တိတ်ပြီးဝေးမယ်မထင်ဘူးကျွန်တော်လည်းရေတန်ကြားတဲ့စီကိုလိုက်ရင်တောအုပ်ထဲကိုရှောက်လာခဲ့ပါတယ်ပတ်လေမှာတော့မျိုးမိမသိတဲ့ငှက်တွေရဲ့အော်တန်ကိုကျွန်တော်တို့ကြားနေရပါတယ်တရုတ်တွေလှုပ်ပြီးထွက်နေတဲ့အတန်တွေကတောထဲမှာကျွန်တော်ကြီးရွယ်ရှိကြမဟုတ်ဘူးလို့သတိပေးနေတဲ့အတိုင်းပဲဗျာကျွန်တော်တို့တမိုင်လောက်လမ်းလျှောက်ပြီးတဲ့နောက်မှာတော့မြင်းစင်းသားကိုရောက်သွားပါတော့တယ်အဲ့ဒီမြစ်ကရေအတော်များပြီးတော့ရေစီးကလည်းအတော်ကျန်းနေဗျာမာစီယာကရေထဲကိုကြောက်တယ်နှစ်ပြီးတော့မြစ်ကမ်းဘေးမှာထိုင်ချလိုက်တယ်မြစ်ကရေစီးရမ်းတန်နေဗျာကျွန်တော်မာစီယာကိုစိုးရင်ပဲသူ့ကိုသူထိနေမယ်ထင်ပြီးတော့သတိမပေးလိုက်မိပါဘူးဗျာရှူရင်းကတော့ဗျာတကယ်ကိုရင်သက်ရှူမဝဲမြင်ခွင့်ပဲဗျာစိမ်းညို့တစ်ပင်တွေရဲ့အပြာရောင်လွင်ကောင်းငင်ရဲ့တသွင်သွင်စီးနေတဲ့မြစ်ရဲ့တကယ်ပကြီးကားတစ်ချက်လိုပဲဗျာကျွန်တော်လည်းလက်စတဲ့လေကိုအားရပါရရှူသွင်းပြီးတော့အရန်လာတဲ့ရှူရင်းကိုဓာတ်ပုံရိုက်လိုက်ပါတယ်ကျွန်တော်အဲ့ဒီရိုက်ရုံမှာကျွန်တော်အကြည့်တွေကမြစ်ရဲ့ဖက်ကန်းစီကိုရောက်သွားပါတော့တယ်အဲ့ဒီမှာလမ်းစရာပုံပေါက်နေတဲ့လူတစ်ယောက်ကဟိုးဘက်ကန်းကနေပြီးတော့မာစီယာကိုညနေသေးကြီးနဲ့လမ်းကြီးကြောင်ကိုမြင်လိုက်ရတယ်ဗျာကျွန်တော်အဲ့ဒီလူကိုဒီနားကထွက်သွားဖို့ပြောလိုက်ချင်ပေမဲ့သူလည်းသူ့ဘာသာတစ်ပင်အောင်မှရပ်ပြီးကျွန်တော်တို့ကိုကြည့်ုံပဲကြည့်နေတာဆိုတော့ဘာမှမပြောပြလိုက်ပါဘူးကိုကြီးဟိုလူကြီးကချစ်တို့ကိုကြည့်နေတယ်ရှင်သူ့ကြည့်ရတာငကြောင်ကြီးထင်တယ်ထားလိုက်ပါချစ်ခြေစလုံးအိမ်တန်တယောက်နေမှာပေါ့ကွယ်အဲ့ဒီနောက်မှာမာစီယာကခြေထောက်ကိုရေထဲမှာနှစ်ပြီးတော့ဝမ်းနဲ့စော့နေပါတယ်သူအခုလိုပြန်ပြီးတော့လမ်းစမ်းအပေါ်မှာဖြစ်သွားတဲ့အတွက်ကျွန်တော်တကယ်ကိုကြည်နေသွားပါတော့တယ်မြေထဲကရေတွေကကြည်လင်းနေရဲ့ဗျာကျွန်တော်လည်းအဲ့ဒီရေနဲ့မျက်နှာသချင်းနဲ့စိတ်ပေါ်လာလို့မျက်စက်ကိုကျွန်တော်သွားလိုက်ပါတယ်ချစ်ဖုန်းလေးခဏလောက်ကင်မိထားပါအောင်ကွယ်ကိုမျက်နှာတက်လိုက်အောင်ပဲရပါတယ်ကိုရဲ့ချစ်ကိုပေးလေကျွန်တော်သူ့ကိုဖုန်းပေးပြီးတော့လက်ကိုအရင်ဆေးလိုက်ပါတယ်မာစီယာကကျွန်တော်ဖုန်းကိုယူပြီးတော့တက်ပုံလေးရိုက်နေတယ်
ပြီးတော့သူကမြေကမ်းမားနဲ့ခလန်လန်ရေတိမ်ပိုင်းကိုစီမီတက်ပုံရိုက်တယ်ရေကသူ့ရဲ့ဒူကောင်းလောက်ထိပဲနှက်ပါတယ်ချေဒီထက်အဝေးကြီးမသွားနဲ့ကွယ်ရေစီးရကအလဲမှာပို့ပြီးတန်နေတော့တော်ကြာရေထဲမျောပါသွားအောင်အင်မကိုရဲ့ချစ်တီပါတယ်စကားမဆက်ပြောအောင်ပဲဗျမိန်းမတွေကဘတော်မှစကားနားမထောင်ကြဘူးဒါနဲ့ပဲကျွန်တော်မျက်နှာတစ်ဖို့ရေကိုမျက်နှာစီပို့တဲ့အချိန်မှာဟိုဘက်ကလူကသူ့ရက်နေတဲ့နေရာမှာမရှိတော့ဘူးသိရရတယ်ဗျအဲ့ဒီအချိန်မှာမာဇီယာရဲ့အော်တန်ကိုကြားလိုက်ရပါတယ်ကျွန်တော်လှမ်းကြည့်တဲ့အချိန်မှာမာဇီယာကမျက်ထဲမှာမျောနေပြီဗျပြီးတော့ခုနကဟိုလူကမာဇီယာကိုမျက်ထဲကိုအတင်းဆွဲခေါ်နေတယ်မာဇီယာကအသေးအံအော်ခေါ်နေတယ်ကျွန်တော်လည်းရေထဲကိုချက်ချင်းခုန်ချလိုက်တယ်ဗျအဲ့ဒီအချိန်မှာဟိုလူကမာဇီယာကိုရင်းနေပိုင်းစီကိုဆွဲခေါ်သွားနေပါပြီကျွန်တော်သူ့ကိုစမိနေတဲ့အချိန်မှာမျက်နှာဖက်ကန်းစီကိုသူကဥတီပြီးကူးနေတာပါကျွန်တော်သာအချိန်မီလိုင်းမဆွဲနိုင်ဘူးဆိုရင်မာဇီယာကရုံရင်းကန်ရင်းနဲ့မြစ်ထဲကိုမျောပါသွားမယ်ဆိုတော့ကျွန်တော်သိရတဲ့အတွက်ကျွန်တော်အမြန်ဆုံးရေကူးပြီးလိုက်ပါတော့တယ်အဲ့ဒီအချိန်မှာမာဇီယာကရေထဲကိုစပြီးမျောတာကိုတွေ့ရအောင်ကျွန်တော်သူ့ကိုဘလုံးအောင်မှီနေတော့ဆိုပြီးသိလိုက်ရပါတယ်ကံအောင်လျော်စွာနဲ့ပဲဗျမြစ်လယ်မှာစိုက်နေတဲ့တုံးတုံးကိုကျွန်တော်လမ်းမြင်လိုက်တဲ့အတွက်ချေတုံးတုံးတွေ့တယ်ကွအဲ့တုံးကိုလမ်းဆွဲလိုက်အခုလမ်းဆွဲလိုက်ကွကျွန်တော်သူ့ကိုလမ်းအော်လိုက်ပါတယ်ရေစီးအားရဲ့လမ်းစရာကောင်းတဲ့ဇိန်းတယောက်ရဲ့အသိဉာဏ်ဆွဲခေါ်တဲ့အားရဲ့အကြောင်းတုံးကိုမာဇီယာဆွဲနိုင်မှာမလို့ကျွန်တော်စိုးရိမ်မိခဲ့ပါတယ်ဒါပေမဲ့ဖျားသခင်ရဲ့ကျေးဇူးတော်ကြောင့်တုံးကိုသူအားကုန်သုံးပြီးတော့လမ်းဆွဲလိုက်နိုင်ပါတယ်ကျွန်တော်လည်းရေစီးကြားထဲမှာအားကုန်ကူးသွားပြီးတော့သူ့လက်ကိုလမ်းဖမ်းလိုက်ပါတယ်ပြီးတော့မြစ်ဖက်ကန်းကိုသူ့ကိုပြန်ဆွဲခေါ်လာခဲ့ပါတယ်ကျွန်တော်တို့မြေကမ်းပေါ်မှာထိုင်ပြီးကြတဲ့အချိန်မှာတော့မာဇီယာကကြောက်လန့်ပြီးငိုနေပါပြီမြစ်ရဲ့တစ်ဖက်ကကျွန်တော်လှမ်းကြည့်လိုက်ပါတယ်ဒီယူကိုသာမီးလို့ကတော့ပါမြစ်ထဲကိုရင်းနေတတ်မယ်လို့ကျွန်တော်တွေးလိုက်မိပါတယ်ဒါပေမဲ့ကျွန်တော်တို့သူ့ကိုမတွေးကြတော့ဘူးဗျာကျွန်တော်လည်းအဲ့ဒီနေရာမှာစောင့်နေကြတော့ပဲကားစီကိုတန်းပြန်လာခဲ့ပါတယ်ကားထဲမှာဝင်ထိုင်ပြီးတော့မှဘာကြောင့်လဲမသိဘူးဗျာကားနောက်ဖုံးကိုဖွင့်ကြည့်ဖို့စိတ်ကူးရသွားခဲ့တယ်ကျွန်တော်တို့ကားပေါ်ဆက်တက်ခဲ့တဲ့အချိန်တော့ကနောက်ဖုံးကိုလုံးချမိခဲ့ဘူးဗျာဒါနဲ့တကားကိုအသာလေးလဲမကြည့်ရောကျွန်တော်ရှင်ထဲမှာဒင်းနဲ့လန့်သွားတယ်ဗျာကောင်းတော့ခန်းထဲမှာဖုံတွေသဲတွေရှိနေပြီးတော့အနံ့တန်စိုးတွေကထွက်နေတယ်ပြီးတော့စုပ်ပြတ်တက်နေတဲ့ရှူးနဲ့တရံလည်းရှိနေတယ်အဲဒီတော့မှကျွန်တော်လည်းလမ်းမှာတွေ့တဲ့သမင်တရားကျွန်တော်တို့ကိုဒုက္ခပေးဖို့အတွက်ဟိုလမ်းကြံကနေစင်ထားတဲ့အကွက်မှာကျွန်တော်တို့သိတဲ့ရပါတော့တယ်ကျွန်တော်တို့နှစ်ယောက်သမင်တွေကိုကြည်ပြီးစကားပြောနေတော့မှသူကကားထဲကိုခိုးဝင်ပြီးတော့ကျွန်တော်နဲ့တန်းလုံးပါလာခဲ့တာပဲဗျာကားထဲမှာကျွန်တော်တို့ရခဲ့တဲ့အနံ့ဆိုကသူ့စီကထွက်တဲ့အနံ့နေပဲဗျာဒါတွေဖြစ်ပြီးလာအနေငယ်ကြာမှာတော့ဗျာအထက်တန်းအရွယ်ကျောင်းသူတယောက်ထူးဆန်းစွာတေဆုံးတဲ့အကြောင်းကိုကျွန်တော်ဖတ်မိလိုက်ပါတယ်ရဲတွေရဲ့အပြောအရတေဆုံးသွားခဲ့တဲ့ကျောင်းသူကသူ့တငယ်ချင်းနဲ့သူတောထဲမှာခီးထွက်ခဲ့ကြတယ်ပြီးတော့သူကသူ့တငယ်ချင်းနဲ့ကျွန်တော်တို့ရောက်ခဲ့တဲ့မြစ်ထဲမှာရေစင်းကွင်းနဲ့ရေထဲမှာမျောပြီးပါသွားခဲ့တယ်ဒါပေမဲ့သူ့ငယ်ချင်းတယောက်ကပြန်ပြီးပြောတာတော့ဗျာအဲ့ဒီကျောင်းသူလေးကိုဘာမှမသိတဲ့အားတစ်ခုကနေပြီးတော့မြစ်လယ်ကိုဆွဲခေါ်သွားတာလေဗျာသူတို့ဖွဲ့ကတော့အဲ့ဒီမြစ်ထဲမှာမသင်္ကာစရာတစ်ခုမှမတွေ့ဘူးလို့တော့ပြောတယ်ခင်ဗျားတို့ကဘလို့ထင်ကြသလဲဗျာတကယ်ပဲအဲ့ဒီကိစ္စကမတော်တဆမှုပဲလားဒါမှမဟုတ်ရင်ဟိုဘဲရဲ့လက်ချက်ပဲလားအဲ့ဒီဘဲလောက်ခဲ့တာဆိုရင်တော့ဗျာအဲ့ဒီနေရာကိုနောက်ထပ်ပြစ်မှတ်တယောက်ဘယ်အချိန်မှရောက်လာမလဲဆိုတော့အဲ့ဒီဘဲမျောနေမှာကတော့လုံးဝသေးချနေတယ်ဗျာ1996ခုနှစ်ဟောင်ကောင်မှာရှိတဲ့မြို့တစ်မြို့မှာဖြစ်ခဲ့တဲ့အကြောင်းအရာတစ်ခုပေါ့ဒီမှုကနည်းနည်းလုံးနဲ့ရှုပ်ထွေးလုံးနဲ့အဲ့ဒီကာလာမှာတကယ်ကိုနာမည်ကြီးခဲ့တဲ့မှုတစ်ခုပေါ့မစ္စတာမာဆိုတဲ့ပုဂ္ဂိုလ်ကတိုက်တစ်ခုရဲ့လုံခြုံရေးဆောင်ပြီးတော့ညချိန်လေးဆိုရင်သူကအေးစေးနားယူလေးရှိတယ်အဲ့ဒီမှုဖြစ်ခဲ့တဲ့ချိန်တော့ကစောင်းကုန်ຫນွေကူးဆိုတော့ရာသီဥတုကနေခင်းပိုင်းမှာအတော်ပူပြီးတော့ညပိုင်းဆိုနည်းနည်းလေးအေးတတ်တယ်ဗျာအဲ့ဒီတော့ညနေခင်းလေပြိုချိန်တွေမှာဆိုရင်လေတဖြည်းဖြည်းရနေတဲ့နေရာလေးမှာထိုင်နေပြီးတော့ဝိုင်းတစ်ခွက်နဲ့ငိမ့်နေရတဲ့အရာသာမစ္စတာမာတော့အတော့ကိုပြေဆုံးစေတယ်ဗျာသူကိုယ်တိုင်ချက်တဲ့စိတ်ချတော်စုပ်ပြုတ်ပကံတွေကိုစပွဲမှာချပြီးတောက်ဖို့အစာပြိုးတဲ့အချိန်မှာပဲမစ္စတာမာတယောက်အတော့ကိုအလန်းစမ်းသွားသလိုခံစားလိုက်ရတယ်ဗျာအဲ့ဒီနောက်မှာဝိုင်းတစ်ခွက်ငှဲ့လိုက်ပြီးတောက်ဖို့ပစနာမှာတည့်ရတုံးရှိသေးတယ်ဟိုးပုံကတစ်ခုပြုတ်ကျလာပြီးတော့သူ့ရဲ့စိတ်သားချင်းပကံတွေကိုတန်းကနေကျသွားတယ်ဗျာဒီတော့ဟင်းရီမကဘူးစိတ်သားဘက်တွေပါစပွဲပေါ်ဖိတ်ကုန်တယ်မစ္စတာမာအတော့ကိုပေါက်ခဲသွားပါတယ်ဘသူကများဒီလိုအမှတ်ကိုမစင်မကျင်ပြည့်ရတယ်ပေါ့ပြီးတော့သူလည်းအပေါ်ကိုမော့ကြည့်ပြီးဆဲပါလေရောဗျာဒါပေမဲ့အပေါ်မှာဘသူမှရှိနေတယ်လို့ဘာမှမူမှန်လည်းမတွေ့ရဘူးဗျာသူဆဲဆိုနေတာကိုလည်းဘသူမှမတုံ့ပြန်ကြဘူးအကုန်လုံးကတိတ်ဆိတ်ငြိမ်သက်နေတယ်မစ္စတာမာရဲ့ထင်ကတော့ဗျာသူမဆိုင်ရလူတွေကိုပန်ချမ်းမှာကြောက်ပြီးတော့ဘသူမှသူ့ကိုပြန်ပြောပဲလှုပ်ပေးထားတာများလားပေါ့ဒါပေမဲ့နောက်မိနစ်အနည်းငယ်အတွင်းမှာပဲလေးလော်ကနောက်ထပ်အရာတစ်ခုပြုတ်ကျလာတယ်
Eri yaga lene long ponsan shibiro, a few mere ponsan to Minayari. Ado Mr. Ma. Kuronga Gomenime, a Mautico Pichavia Mila. Tigaro Tuja the Abova, Tigonga, me Pamiame. Elo to Labio, Pioja, and Maito, Ogo Yalon to sound like it. Taime, Pioja, Jago, Duminare Timaro, Tumiloni, Tumion Pieto Arabia. Eri Hajia, Lugombia Pinelube. Tu Dogo land or Mataji made Arabia. The time ago, the European Count John would Paloma to Montero. Gaumpiagas, Bogo, a shame being a jar at her, say the Himigan Mouthwari, Himberiga, Paper Chaligo, Bianche Tokonjai. Mr. Malay, Mionji, Namun, Telemugo, Pianeta, Kansas, Arabia. Two Shima, Miare, Mugan, Mepulami, Melemoto Pietwagere. Gaumbia Gia, Maymario, Ugame. 30လုံးချုံထွက်နေတဲ့အတွက်ခေါင်းပြက်ကြီးမျက်နှာဟာဖြူဖက်ဖြူရောဖြစ်နေတယ်။ခေါင်းပြက်ကြီးရဲ့ဘေးနားမှာကလက်ပြက်တစ်ဖက်ရှိနေတယ်။မစ္စတာမာရဲ့ဟင်ခွက်တွေကိုပထမဆုံးကြားရတဲ့အရာအဲ့ဒီလက်ပြက်ပဲ။အဲ့ဒီချိန်မှာသူဟာအိမ်နေအောင်ထွက်ပြေးခြင်းပဲ။သူ့ကြောက်တွေကထုံထိုင်းနေပြီးတော့ဘလုံးမလှုပ်လို့မရတော့ဘူး။သူထားဖို့ကြိုးစားတိုင်းပြန်လဲကျပြီးတော့သူ့မျက်လုံးကလည်းခေါင်းပြက်ကနေမခွာနိုင်အောင်ဖြစ်နေတယ်။နောက်ဆုံးမှာတော့မစ္စတာမာရှိသမျှအားကုန်သုံးလိုက်ပြီးတော့အတန်ကုန်អော်လိုက်ပါတော့တယ်။မစ္စတာမာရဲ့អော်တန်ကြားပြီးလူတွေရောက်လာကြပါတယ်။အဖြစ်အပျက်ကိုလည်းမြင်သွားရောရဲတွေကိုခေါ်လိုက်ကြတယ်။ရဲတွေကအဲ့ဒီနေရာကိုမိနစ်ပိုင်းအတွင်းမှာပဲရောက်လာကြတယ်ဗျာ။မစ္စတာမာပြောတဲ့ဟာတွေကိုနားထောင်ပြီးတော့ရဲတွေကလေးလွာကခန်းခန်းကိုဝိုင်းလိုက်ပြီးပြစ်မှုကျူးလွန်သူကိုဖမ်းဖို့လုပ်ကြပါတယ်။ဒီလိုနဲ့ရဲတွေအဲ့ဒီခန်းတကားဝါစီရောက်มาတော့ဗျာ။အရန်ထူးဆန်းတာတစ်ခုကိုသူတို့တွေ့လိုက်ကြတယ်ဗျာ။အဲ့ဒါကဘာလဲဆိုတော့အခန်းတကားကြီးကပွင့်လင်းသားကြီးဖြစ်နေတယ်။တရက်လူကထွက်များပြေးသွားပြီလားပေါ့။မပြေးဘူးဆိုရင်ဒီကောင်ဟာအကြောက်နဲ့မရှိရဲ့လူလား။ရဲတွေတတိထားပြီးတော့အခန်းရှိမှနေရာယူလိုက်ကြတယ်။ပြီးတော့တော်ဝန်နီးပါးပွင့်နေတဲ့ကားကနေအခန်းထဲကိုချောင်းကြည့်လိုက်တယ်။မြင်ရတဲ့မြင်ကွင်းကြောင့်ရဲတွေအတော်လန့်သွားမှုရတယ်ဗျ။အခန်းထဲမှာကမီးမိန်လေးပဲထွန်းထားတယ်။လူတစ်ယောက်ကအခန်းထဲကဆိုဖာပေါ်မှာခန့်မှန်ကြီးထိုင်နေတယ်။သူ့ရဲ့ဘေးဘက်လည်းရဲ့အဝတ်စားတွေမှာရဲ့ကျန်းမာတွေကသွေးတွေကြီးပဲဗျ။အဲ့ဒီသွေးကြီးနဲ့ကိုအခန်းမြေကတော့ရနေတယ်။ကျန်းမာရှိရဲ့သွေးရည်တွေမှာတော့အသားခုတ်တဲ့ဓာတ်လက်ကိုတွေ့ရတယ်ဗျ။ဒီဓာတ်နဲ့ပဲတူတက်ခဲ့ပုံရတယ်။ရဲတွေကသူ့ကောင်းကိုတနက်နဲ့ချိန်ပြီးသူ့ကိုဖမ်းလိုက်ကြတယ်။ဒါပေမဲ့သူကပြန်ခုခံတာလို့ညင်းဆိုတာတို့ရှင်းပြမျိုးလုံးဝပြန်မလုပ်ဘူးဗျ။သူ့မျက်လုံးတွေကလုံးဝမလုပ်တော့ပဲအသက်မရှိတော့တဲ့ပုံစံမျိုးပေါက်နေတယ်။မျက်နှာကလည်းအတော့ကိုဝမ်းနဲ့ကြေခွဲနေပုံပဲ။သူကသူ့ရှိမှရှိရဲ့ TV ကိုပဲမျက်တော်မခက်ပဲကြည့်နေတယ်။ဒီလိုအခြေအနေမျိုးမှာ TV ကိုထိုင်ကြည့်နေရအောင် TV ကဘာများလာငယ်လို့လဲ။ဒါပေမဲ့ထူးဆန်းတာက TV မှာဘာမှလာမနေဘူးဗျ။ဒါဆိုရင်ဒီလူကဘာကိုများကြည့်နေကြလဲ။ပြီးတော့သူကဘာလို့အခုလိုကြောင်တောင်ကြီးဖြစ်နေရတာလဲ။ TV ကလည်းရှဲရှဲမိနေပြီးတော့လိုင်းပြတ်သွားရင်ပေါ်တဲ့အဖြူမဲအစက်တွေပဲပေါ်နေတယ်။အဲဒီနောက်မှာရဲတွေကတတိကန်နဲ့တဲတုံစားတွေကိုအခန်းအနက်မှာရှာပါတော့တယ်။ခေါင်းမရှိရတဲ့မျိုးသမီးတစ်ယောက်ရဲ့လောင်ကိုမိဖို့ကန်းထဲမှာသူတို့တွေ့လိုက်ရတယ်ဗျ။ဒီမျိုးသမီးရဲ့ခေါင်းဟာမစ္စတာမာရဲ့စပွဲကိုပြုတ်ကျခဲ့တဲ့ခေါင်းပြည့်ဖြစ်ရမယ်။ပြီးတော့အခန်းထဲမှာလည်း10နှစ်ရွယ်ကလေးတစ်ယောက်ရဲ့လောင်ကိုထပ်တွေ့ရတယ်ဗျ။သူလည်းခေါင်းပြတ်ခံထားရတယ်။သူခေါင်းကတော့နီးနားမှာပဲရှိတယ်။လွတ်ပြစ်မခံရသေးဘူး။ဒီမှုကလူလူကိုအရန်ထိတ်လန့်သွားစေခဲ့တယ်။အဲဒါကြောင့်ရဲတွေကဒီမှုကိုဖြေရှင်းနိုင်ဖို့အုပ်ပရိဝင်းစူးစမ်းနေကြတယ်။အမှုနဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးဖို့အဖွဲ့တွေကိုချက်ချင်းဖွဲ့ကြပြီးတော့ပြစ်မှုကျူးလွန်သူယူဆရတဲ့တိုက်ခန်းတွေကလူကိုလည်းရဲစခန်းမှာဖမ်းထားလိုက်ကြတယ်။ဒီလိုမျက်နှာကတော့အရင်တိုင်းပဲဗျ။မျက်လုံးတွေကပြူးနေပြီးမှန်တွေမျက်နှာပိန်းနေပဲဗျ။ရဲတွေကသူ့ကိုစစ်ချက်ယူပြီးမှသိရတာကတော့ဗျ။သူကမကောင်းဆိုးဝါးကောင်ရံပြောကကြောင့်အခုလိုလောက်ရောက်ကိုလောက်ရတာပါတယ်ဗျ။သူဘာတွေလောက်ခဲမိတယ်လဲဆိုတော့တော့သူမသိပါဘူးတဲ့။ရဲတွေကတော့သူ့ပြောဖို့လုံးဝမယုံကြဘူးဗျ။သူ့ကိုအမှန်တမ်းထွက်ဆိုဖို့ရမကောင်းဆိုးဝါးကြောင့်ဖြစ်ရတဲ့ဆိုတော်မျိုးကလုံးဝလက်ခံနိုင်စရာမရှိတဲ့အကြောင်းကိုဖြောင်းပြပြောဆိုကြတယ်။အဲဒီမှာသူကအဲ့ဒီနေ့ညနေကဖြစ်ပျက်ခဲ့တဲ့အဖြစ်အပျက်ကိုပြန်ပြီးပြောပြပါတယ်။သူသားနဲ့သူ့မိမကိုတိုက်ရလောက်အောင်သူ့မှာပါအကြောင်းမဲ့ချက်မှမရှိပါဘူးတဲ့ဗျ။အဲဒီကနေအစားချပြီးသူပြန်ပြောတာကတော့ဗျ။အဲဒီနေ့ကသူတို့လင်မယားနှစ်ယောက်ရဲ့အလုံးနာရတယ်ဗျ။နှစ်ယောက်စလုံးအလုပ်ကိုမသွားကြဘူး။မနက်ပိုင်းမှာသူတို့သားလေးကိုဇာကွန်လိုက်ပို့ပေးပြီးတော့ညနေဆောင်မှပြန်လာခဲ့ကြတယ်။အိမ်ရောက်တော့တားမိတားဖောက်တွေအကုန်လုံးပင်ပန်းနေကြပါပြီ။သူ့မိမကမိဘူးကန်တွေကိုသွားပြီးတော့ TV ကြီးရင်းစားဖို့အတွက်အသီးတွေကိုလီးနေတယ်။သူတို့ရဲ့သားလေးကတော့အိမ်ခန်းထဲမှာသွားဆောင်နေတယ်။သူကတော့အိမ်ခန်းထဲမှာ TV ထိုင်ကြီးနဲ့သူ့မိမကိုစောင့်နေတယ်။ဒီမှာကတော့ရှေးဟောင်းကုသញ្ញမ်းတွေကိုပြန်ဖော်တဲ့အစီအစဉ်လာနေတယ်ဗျ။အဲ့ဒီကာလတုန်းမှာအဲ့ဒီ program ကအတော့ကိုရေပန်းစားတဲ့အစီအစဉ်တစ်ခုပေါ့ဗျာ။သူ TV ကိုကြည့်နေရင်ရုတ်တရက် TV ကဝါသွားတယ်။ပြီးတော့ကြီးကြီးနဲ့အတန်တွေမီးလာ။ TV လိုင်းမမိရလို့သူထင်လိုက်ပါတယ်။သူအဲ့လိုကြည့်နေတဲ့အချိန်မှာ TV အစီအစဉ်ရဲ့ပုံရိပ်ကလုံးဝပျောက်သွားပြီးတော့အဖြူမဲအဆက်တွေပေါ်လာတယ်။အတန်ကလည်းတစ်ချက်ချင်းနဲ့မြည်ရော။တ
အဲ့ဒီရှဲရှဲအတန်တွေကြားထဲမှာပဲစကားတိုးလေးလမ်းပြောတဲ့အတန်ကိုသူကြားလိုက်ရတယ်အဲ့ဒီစကားတန်ကသူ့ကိုသူ့မိသားစုကိုတတ်လိုက်ဖို့နဲ့ခေါင်းလေးကိုဖျက်ဖို့စီခိုင်းနေတယ်အတန်ကိုကြားပြီးနောက်ပိုင်းမှာသူ့ရဲ့အသိစိတ်ကအထင်ကိုမိတ်သွားပါတော့တယ်သူ့ခန္ဓာကိုယ်က TV တွေကပုံကိုညွှန်ကြားတဲ့အတိုင်းလိုက်လို့ပါတော့တယ်အဲ့လိုလုံရင်းနဲ့ပဲသူ့မိသားစုကိုသူ့ကိုယ်တိုင်တတ်လိုက်မိတာပါသူဘာလို့အဲ့လိုလုံလိုက်မိရဲဆိုတော့သူကိုယ်တော်နားမလည်နိုင်မှုဖြစ်ခဲ့ရပါတယ်အဲ့ဒီပုံကိုညွှန်ကြားတဲ့အတိုင်းလုပ်နေတဲ့အချိန်မှာသူ့ခေါင်းထဲမှာအခြားဘာအကြောင်းမှမရှိနေခဲ့ပါဘူးရဲတွေဟာသူ့ရဲ့ထွက်ဆိုချက်အပြည့်အစုံကိုကြားပြီးမယ်လေသူအမှန်တိုင်းပြောနေတယ်လို့ဘလို့မှမထင်ကြဘူးဗျာ TV တွေကနေအမိန်ပေးပြီးတော့အပြင်မှာရှိရလို့သခိုင်းနေဆိုတော့ရုပ်တိမှမရှိရဘူးဗျာဒီတော့ရဲတွေဟာဒီလူဟာမိန်းမကိုအနိုင်ကျင့်တဲ့လူဖြစ်ရမယ်ဒါမှမဟုတ်ရင်ရန်ပြင်းနဲ့လက်လုံတော်တာဖြစ်ရမယ်လို့ယူဆလိုက်ပါတယ်ဘလို့ပဲစစ်သူကတော့ဗျာသူအရင်ပြောပြတဲ့အတိုင်းပဲထပ်ပြီးပြောနေပါတယ်အဲ့ဒီမှာရဲတွေကချော့ပြီးမေးတော့တယ်ဒီတိုင်းပဲဗျာချောင်းနံပြီးမေးတယ်ဒီတိုင်းပဲသူ့အဖြေကလုံးဝပြောင်းလဲမသွားဘူးသူဖြေရတဲ့ပတ်သက်ပြီးတော့သူ့ကိုယ်သူယုံကြည်မှုရှိနေပုံရတယ်ဒါနဲ့ရဲတွေလည်းသူ့ရဲ့အိမ်နာနီချင်းတွေစီကိုတွားပြီးတော့သူနဲ့ပတ်သက်တဲ့ဟာတွေကိုမေးမြန်းကြတယ်ဗျာအိမ်နီချင်းတွေရဲ့အဖြေရတော့ဗျာသူ့မှာသူ့မိသားစုကိုပြန်သက်ရလောက်အောင်ဘာအကြောင်းရင်းမှရှိမနေဘူးတဲ့သူတို့မိသားစုကပျော်စရာမိသားစုတွေပဲလို့အားလုံးကဖြေကြတယ်ဗျာဒါပေမဲ့သူတို့ဖြေခဲ့တဲ့အထက်မှာထူးဆန်းတဲ့ဟာတစ်ခုတော့ပါနေတယ်ဗျာအဲ့ဒီဟာကတော့ဗျာဒီနာတော့မှာရှိတဲ့ရှေးဟောင်းကျမ်းတွေကိုပြန်ဖော်ပြီးတဲ့နောက်ပိုင်းမှာထူးဆန်းတဲ့ဖြစ်ရတွေဖြစ်လာခဲ့တယ်ဗျာအဲ့ဒီရှေးဟောင်းကျမ်းကအုတ်ကူဟောင်းတွေစီကနေမကောင်းတဲ့ကျိန်စာတွေဝှညင်ထွက်လာလေးရှိရလို့လေအဲ့ဒီနာကလူတွေကယုံကြည်ကြတယ်ဗျာဒါပေမဲ့ရဲတွေကအဲ့ဒီကိစ္စတွေကိုအမှုထဲမှာထည့်ပြီးစဉ်းစားလို့မရတဲ့အတွက်ဒီအကြောင်းအရာတွေဟာပြစ်မှုကျူးလွန်သူတို့ယူဆခံထားတဲ့သူကိုဘလို့မှခုခံကောက်ကွယ်ပေးနိုင်မှာဘူးဗျာဒီလူကိုယ်တိုင်ပဲသူ့မိသားစုကိုတပ်ဖြတ်ခဲ့ရလို့ယူဆလိုက်ကြပါတော့တယ်နောက်ဆုံးမှာတော့သူ့ရဲ့လုပ်ရတဲ့အတွက်သူဟာတည်တဲ့အပေးခံရပါတယ်အဲ့ဒီတော့သူပြောခဲ့တဲ့အရာတွေကအမှန်တရားတွေလားဒါမှမဟုတ်သူပဲလိန်ခဲ့ရလားအဲ့ဒါကိုတော့ဘယ်သူမှသိနိုင်တော့မှာမဟုတ်ပါဘူးပြီးရတဲ့နှစ်ကတငယ်ချင်းတယောက်ရဲ့လေတော့အိမ်မှာလုပ်တဲ့ Halloween party ကိုကျွန်တော်သွားခဲ့ပါတယ်ကျွန်တော်ကြောင်းတငယ်ချင်းမေးရသူ့ဘာတွေစီကခွင်တောင်းပြီးတော့အဲ့ဒီလေတော့အိမ်ထဲမှာယောက်ျားတွေကြီးပဲပါတဲ့အတော့ပိုင်တစ်ခုလုပ်ခဲ့ပါတယ်ကျွန်တော်တို့အားလုံးက basketball ကစားသမားတွေဆိုတော့ကျွန်တော်တို့တဲ့ပါရီထဲမှာတောက်ဆောင်ရရေးစရာဟာသားတွေပဲဖြစ်ခဲ့မှကျွန်တော်ထင်ခဲ့မိပါတယ်ဗျာမေးရဲ့ဖေကအဲ့ဒီလေတော့အိမ်ကိုသူ့ဘာတွေစီကအမွေရထားခဲ့ရတယ်ဗျာလောလောဆယ်အဲ့ဒီအိမ်ကအပန်းဖြေပုံစံမျိုးဆိုတော့အဲ့ဒီအိမ်မှာဘယ်သူမှမနေဘူးဗျာအဲ့ဒီအိမ်ကိုကျွန်တော်တို့ကျောင်းကနေကားမောင်းပြီးသွားမယ်ဆိုရင်မိနစ်40လောက်ပဲကြာတယ်ဗျာကျွန်တော်တို့အားလုံးညနေ9:00နာရီအတိမှာကျောင်းဝင်းထဲမှာစုံကြဖို့ချိန်ထားကြတယ်လိုအပ်မဲ့ပစ္စည်းတွေကိုဒီပါလဲယူခဲ့မယ်လို့အားလုံးကကြုံကြည်ထားပြီးသားပဲဗျာကျွန်တော်ကကိုယ့်ကိုထိန်းနေတဲ့အရွယ်ရောက်ပြီဆိုတော့အဲ့ဒီညအတွက်အဖေကကျွန်တော်ကိုသူ့ကောင်းကိုအသာတကြီးပဲထည့်ပေးလိုက်ပါတယ်ကျွန်တော်မေးရောပါဆိုရင်ကျွန်တော်တို့ဖွဲ့ကစုစုပေါင်း6ယောက်ဗျာကျွန်တော်ကတော့ကားမောင်းတယ်မေးကြီးကလမ်းညွှန်ပေးဖို့တော့ကျွန်တော်ဘေးမှာထိုင်ပါတယ်မြို့ထဲကထွက်လာပြီးကျွန်တော်တို့ဖုန်ထူလမ်းတစ်ခုကိုရောက်သွားတယ်ဗျာအဲ့ဒီလမ်းကတောတွေကြားထဲကနေဖြတ်ပြီးဖောက်တာကျွန်တော်တို့လေတော့အိမ်ကိုရောက်တော့ညနေ6:00နာရီထိုးတော့မယ်အဲ့ဒီကိုမရောက်ခင်စတိုးဆိုင်တစ်ခုကနေပြီးတော့တောက်စရာအပြည့်စုံရဲ့စားစရာအချို့ကိုကျွန်တော်တို့ဝင်ခဲ့ကြသေးတယ်ဗျာလေတော့အိမ်ကနှစ်ထပ်ဗျာတစ်သားအိမ်ကလေးအဲ့ဒီအိမ်ရဲ့အနောက်မှာရေရိုင်းတိုင်ရှိတယ်အိမ်ရဲ့အနီးနားဘက်ကလူအတော်ပြတ်ပုံရတယ်ကျွန်တော်တို့လာခဲ့တဲ့လမ်းတစ်လျှောက်အိမ်တစ်လုံးမှကိုမတွေ့ခဲ့မိဘူးအိမ်ကိုရောက်ပြီးတိတ်မကြခင်မှာပဲကျွန်တော်တို့ပါတီတွေကလိုအပ်မဲ့ပြင်ဆင်တွေကိုပြင်ဆင်ကြပါတယ်ပင်းကူအိမ်အတူတို့ဖယုံသီးသေးရဲရုပ်တို့ဖျောင်းနိုင်တို့ဘာတို့အဲ့လိုဟောလိုဝင်းနဲ့ဆိုင်တဲ့ပြင်စရာစင်စရာပစ္စည်းအတော်များများကိုကျွန်တော်တို့တည်လာခဲ့ကြပါတယ်ကျွန်တော်တို့ပစ္စည်းတွေစင်ပြီးတဲ့အချိန်ကကိုရိုနာကြီး45မိနစ်လောက်ရှိသွားပြီဗျာအဲ့ဒီနောက်ဖျောင်းနိုင်ကိုမီးထုံးပြီးတော့မီးလင်းမိုးကိုလည်းမီးမွေးလိုက်ကြတယ်အဲ့ဒီမီးလင်းရောင်တွေကလွယ်ရင်တအိမ်လုံးကမှောင်မဲနေတာဗျာဟောလိုဝင်းရဲ့အငွေးတက်ကိုတကယ်ခံစားမိပါတယ်ကျွန်တော်တို့တအိမ်လုံးကိုမရှင်းချင်တဲ့အတွက်ပါတီဝဲကိုအောက်ထပ်မှာမလုပ်ကြပါနဲ့ဗျာအပေါ်တက်ကိုလုံးဝမသုံးကြဘူးကျွန်တော်လည်းလေးယူချင်းတွေဖွင့်ကြတယ်ဘီယာတွေတောက်ကြတယ်ပေါက်ရတွေပြောကြရင်ပါတီကိုစလိုက်ကြပါတယ်အိမ်အောင်ထက်မှာတမင်စားကန်းအကျယ်ကြီးတစ်ခုရဲ့ပြီးတော့သူ့ရဲ့ကလက်မှာတန့်စင်ကန်တစ်ခုရဲ့ရှိတယ်ဗျာကျွန်တော်တို့လိုတောက်ပြီးပေါက်ဝဲအကောင်တော့ကတော့လုံးဝကော့တီရောဗျာအဲ့လိုတောက်စားနေကြတော့မှမီလင်းဖို့ပုံမှန်ရှိတဲ့မိသားစုပကြီးကားချက်ကိုကျွန်တော်သတိထားမိသွားတယ်ဗျာပကြီးကားထဲမှာမဲရဲ့မိဘတွေကအသက်ကြီးကြီးတော်တော်နဲ့ရက်နေတာဆိုတော့အဲ့ဒီနှစ်ယောက်ဟာမဲရဲ့အဖိုးအဖွားဖြစ်လောက်နေနောက်ပြီးထိုင်ကုန်မှာထိုင်နေတဲ့အမျိုးသမီးတစ်ယောက်လည်းပကြီးကားထဲမှာပါနေတာကိုတွေ့ရတယ်ဗျာသူကငွေလက်ကောက်တစ်ပင်းကိုလက်မှာဝှက်ထားတယ်သူ့မျက်နှာကဖြူဖြော့နေတဲ့ပုံပေါက်နေတယ်သူ့ကိုကြည့်ရတာဒီပုံထဲမှာပါဖို့ကိုတိတ်ပြီးစိတ်ပါတဲ့ပုံတော့မပေါက်ဘူးဗျာမိသားစုဝတရားရတာဝန်ထိုင်နေရပုံပေါ်တယ်ကျွန်တော်ပကြီးကားကိုကြည့်နေပြီးအဲ့လိုတွေးနေတော့မှပဲကျွန်တော်နားကိုမဲကြီးရောက်လာတယ်
ဒီလိုကတကယ်ချင်းဒီပကြီးကငါတို့အဖေနဲ့မေမင်္ဂလာဆောင်မိခါစားဒီကိုလာလေတော့မှဆွဲထားလေကွာမေးရကျွန်တော်ကိုရှင်းပြတယ်ဒါနဲ့ကျွန်တော်လည်းသူ့ကိုအဲ့ဒီအမျိုးသမီးကဘယ်သူလဲကွာလို့မေးလိုက်မိတယ်အဲ့ဒီအမျိုးသမီးကြီးကငါ့တော့ကွာသူကငါမွေးခင်တည်းကပျောက်သွားတာတဲ့အဲ့ဒီချိန်တော့ငါတို့ဖို့ကဒီနယ်ရဲ့နေပြည်တော်ရဲဆိုတော့သူသမီးကိုနေရာနဲ့လိုက်ရှာခဲ့တယ်ကွာဒါပေမဲ့လုံးဝမတွေ့ဘူးလို့ငါဖေငါ့ကိုပြန်ပြောပြခဲ့ဘူးဒီနာတော့ဘက်ကလူတွေပြောတာကတော့ကွာငါတို့တော်ကသူ့အကြောင်းလုံးကကြိုက်ခဲ့တဲ့သူကြီးဆိုင်လိုက်ပေးသွားတယ်လို့ပြောကြတာပဲဒါပေမဲ့ငါဖိုးကတော့ကွာသူ့သမီးဒုက္ခတွေ့နေလို့ပဲယုံကြည်နေတယ်ကွာနောက်ကြတော့လည်းအဖိုးကဒီရင်ကနေအပြီးပြောင်းသွားပြီးတော့သူသေသွားတဲ့အချိန်ထိဒီရင်ကိုတစ်ခါမှပြန်မလာတော့ဘူးလေကွာသူမသေးခင်နောက်ဆုံးနေ့ရက်တွေမှာတော့ကွာဒီလေတော့အိမ်ထဲမှာရှိနေတဲ့သူ့သမီးရဲ့အော်တန်တွေကိုသူအမြဲကြားနေကြရတယ်လို့ဒေါသအကြီးနဲ့အော်နေခဲ့တာကွာမေကြီးပြောတဲ့အကြောင်းကိုနားထောင်ပြီးရဲ့ချိန်မှာကျွန်တော်စိတ်မှာနည်းနည်းလန့်တယ်လို့ဖြစ်သွားမိတယ်ဗျာအဲ့ဒီချိန်မှာကျွန်တော်တို့ဘော်တယောက်ကအနားကိုရောက်လာပြီးတော့ငါးကောင်တို့ရေမိုးပလင်းခင်ဖြူအောင်ပလင်းတွေအများကြီးရှိသေးတယ်ကွာလာပါကွာဆက်ဆွဲရအောင်ကျွန်တော်တို့အားလုံးအဲ့ဒီချိန်ကစပြီးတော့ငငယ်ရေချအငန်းမရတောက်ကြပါလေရောဗျာကျွန်တော်လည်းမေကြီးပြောတဲ့ဇလန်းကိုမေ့သွားပြီဗျာကျွန်တော်တို့ဖွင့်ထားတဲ့ချင်းတွေကလည်းကျွန်တော်တို့တွေကောင်းလာတဲ့ဒီကနေ့နဲ့လိုက်ပြီးတဖြည်းဖြည်းပို့ပြီးကျဲလာတယ်ဗျာဒီနီးနားမှာဘာအိမ်မှမရှိဘူးဗျာစူရပါလေဆိုပြီးစောရကတက်မယ်ပောက်ကြရအင်ဂျင်တွေလည်းရှိမှာမဟုတ်ပါဘူးဒီလိုနဲ့ည7 နာရီထိုးတဲ့အချိန်မှာကျွန်တော်တို့အားလုံးအတော့ကိုမူးနေကြပြီဗျာကျွန်တော်တို့မှာတောက်စီရဘီယာကလည်းကုန်ပြီကျွန်တော်လည်းအဲ့တော့ဘော်တွေကိုပြောလိုက်တယ်ဟဲ့ဝင်ငါလစ်မပြေလို့တော်ပြီကွာမရကြရဲ့ရက်နာကြပြီးကောင်းမောင်းချင်ကွာကျွန်တော်ဝိုင်းထဲကနေထွက်လိုက်တယ်ဒါပေမဲ့အကောင်တွေကမဝါသေးဘူးလေဗျာထပ်ဆွဲအောင်ပါတယ်ဒီချိန်ကြီးဘီယာတွေဝယ်ဖို့ဆိုပြီးတောကိုဖြတ်ပြီးတော်ဝေးမှာရှိတဲ့စတိုးဆိုင်ကိုကားပြန်မောင်းသွားမှာလေအတော့ကိုစွန်စားလုံးရကြတယ်ဗျာကျွန်တော်ကတော့အဲ့လိုပဲထင်တာပဲအဲ့ဒါနဲ့မေးရအပေါ်တော့ကိုသွားပြီးတော့သူ့ဖေခန်းထဲကတော်တဲ့အဟောင်းတွဲကိုယူလာပြီးပြန်ဆင်းလာတယ်အဲ့တော့ကျွန်တော်တို့ကမေးယူအဲ့ဒီတော့အစုံနဲ့ဘာလို့မလုပ်လဲလို့မေးလိုက်ကြတယ်ဒီတော့မေးရသူ့အိမ်ရဲ့မြေောက်ခန်းထဲမှာဝိုင်းနေထားရရှိတဲ့အကြောင်းရယ်လက်ကျန်ရှိုံရုံထင်းတဲ့အကြောင်းရယ်ပြောပြတယ်ဗျာဒီမာရီမတော့တဲ့ကျွန်တော်ကပဲအောက်ကိုဆင်းပြီးတော့ဝိုင်းနေယူဖို့တောင်းဝင်ကြပါလို့လေဗျာမြေောက်ခန်းကိုဆင်းတဲ့အပေါက်ကအိမ်ရဲ့အနောက်ဘက်မှာရှိပါတယ်ကျွန်တော်လည်းဓမီလေးကိုကိုင်းပြီးတော့အိမ်အောင်ဖေးကိုထွက်လာခဲ့ပါတယ်အပြင်မှာလာကတာနေပြီမဲ့ပတ်ဝန်းကျင်ကတိတ်ဆိတ်နေတာဗျာကျွန်တော်လည်းတော့ကြောက်စိတ်ဝင်နေမိတယ်ရေရန်ကြီးရှိတဲ့နေရာကလေပြေလေးတွေတိုက်နေပြီးတော့လိုင်းချက်ခုလေးတွေကလမ်းအောင်ဝင်အောင်ဖိဖိတောက်ပနေပါတယ်ရေလန်းလေးတွေကတသားတကားလေးကိုဖြက်ဖြက်ရိုက်နေတဲ့အတန်တွေရဲ့ပရွေးတွေအောင်ရတဲ့အတန်ကိုကျွန်တော်ကြားနေရပါတယ်အဲလေကြပြဆန်းတာကိုကျွန်တော်တွေးလိုက်မိပါတယ်ဒါနဲ့ကျွန်တော်မြေောက်ခန်းတကားဝါစီရောက်မှာတော့ကျွန်တော်ဘေးဘက်ချလက်ကိုတပင်းနဲ့ပတ်ပြီးထိုးကြည့်လိုက်ပါတယ်အခုလိုအချိန်အခုလိုနေရာမျိုးမှာတယောက်တည်းရှိနေရတာကျွန်တော်တို့အတော့ကိုလမ်းစီရကောင်းနေပါပြီကျွန်တော်ဝိုင်မလင်းကိုခန့်ပြန်ယူပဲပြီးတော့ဟိုကောင်လက်ကိုထည့်ပြီးအိပ်ရဝင်မလို့တွေးလိုက်တယ်မြေောက်ခန်းတကားကိုကြည့်တော့တကားတော့ကပြတ်နေပုံရတယ်ဒါနဲ့ကျွန်တော်လည်းတောက်ဖွင့်စရာမလိုလို့ယူစားပြီးတကားကိုတွန်းခွင့်လိုက်ပါတယ်တကားကလမ်းစရာမိတဲ့မြင့်ပြီးပွင့်သွားပါတယ်ကျွန်တော်ရှိမှာကမှောင်မဲရဲ့လေကားတစ်စင်းရှိတယ်ကျွန်တော်လည်းအောက်ထက်ကိုဓမီနဲ့လမ်းထိုးကြည့်တော့တစ်သားစီအချို့ကိုမြင်နိုင်ရတယ်ကျွန်တော်လေကားအတိုင်းပဲမြေောက်ခန်းထဲကိုဆင်းလာခဲ့ကျွန်တော်လေကားကိုနင်းလို့ထွက်လာတဲ့အတန်ကလည်းအတော့ကိုလမ်းစရာကောင်းတယ်ဗျာမြေောက်ခန်းထဲမှာမှုန်နှံ့ရယ်ဖုံနှံ့ရယ်မှုန်ထနေတာပဲဗျာဒီထဲကိုလူမျိုးတော့အတော်ကြာလို့ကျွန်တော်တွေးတယ်မိတယ်ကျွန်တော်လည်းပလင်းတွေရှိတဲ့စင်ကိုရှောက်သွားလိုက်တယ်ဗျာကျန်တဲ့စင်တွေကတော့အလွတ်တွေပါပဲကျွန်တော်ဝိုင်ပလင်းနှလုံးကိုကောက်ယူပြီးတော့ပြန်လှည့်ထွက်မှာကျွန်တော်ဘေးဘက်နေရန်စီကနေရှိုက်တန်လို့အတန်ကူကြားလိုက်ရတယ်ဗျာကျွန်တော်လည်းကြွတ်တို့ပိုးဟတ်တို့အော်ဇန်နေမှာပဲလို့ထင်လိုက်တာနဲ့နေရန်ကိုတပင်းနဲ့ထိုးကြည့်လိုက်တယ်ကျွန်တော်မီးရောင်လေးထိုးတော့အတန်ကရက်သွားတယ်ဗျာဒီတော့ကျွန်တော်လည်းစိတ်ထဲမှာထားနေပဲလှေကားစီကိုပြန်လာခဲ့လိုက်တယ်အဲ့ဒီအချိန်မှာအတန်ကပြန်ပေါ်လာတယ်ဒီဒီခါမှာအတန်ကပိုကျဲတယ်ပိုလဲပြည်ပြင်းလာတယ်လူတယောက်ရဲ့အတန်နဲ့အတော့ကိုတူနေတယ်ကျွန်တော်လည်းတစ်ခါမှမရောက်ဘူးတဲ့အိမ်ရဲ့အမှောင်ကန်းမြေတိုက်ထဲမှာဆိုတဲ့အသည့်နဲ့လမ်းပြန့်သွားပြီးတော့နှစ်ဖူးပံကျွေးတွေစုတ်တက်လာတယ်ပြီးတော့ဒီညကဝိညာဉ်တွေမြူးတဲ့ဟောလိုဝင်းညဗျာကျွန်တော်လည်းရှိသမျှသတိတွေကိုစုထည့်ပြီးတော့အတန်ကြားတဲ့ဘက်စီကိုတမီးနဲ့ထိုးကြည့်လိုက်ပါတော့တယ်မြင်လိုက်ရတဲ့မြင်ကွင်းကကျွန်တော်အတော့ကိုလန့်သွားတယ်ဗျာကျွန်တော်လုံးကအယမ်းခုန်နေပြီးတော့အပြင်ကိုတောင်ပွင့်လာပြီးတော့ခံစားလိုက်ရတယ်ဗျာကျွန်တော်တွေ့ရတာကတော့ဗျာ6ကပ်ပိန်နေတဲ့မိမတယောက်ကျမ်းမြေမှာလဲကျနေတာဗျာသူကခက်ခွေးနေထားတဲ့လဲကျနေတာဆိုတော့သူ့ရဲ့မျက်နှာတွေကသူ့ရဲ့တူးနဲ့ကွဲနေတယ်သူ့ရဲ့လက်မှာကလက်ကောက်လိုရံမြဖို့ထားတာကိုကျွန်တော်သတိထားမိတယ်ဗျာကျွန်တော်မူးနေတယ်ဆိုပေမဲ့ကျွန်တော်ရဲ့ဓမီရောင်ချောင်းကိုလက်ကနေဖြစ်သွားရသူ့လက်ကောက်ကအရာကိုမျိုးလုံးထဲမှာအရှင်းလင်းကြီးမှတ်မိတယ်အဲ့ဒီမိမကြီးခရတိုးလေးငုံကြီးနေတာကျွန်တော်လည်းကြောက်ပြီးထွက်ပြေးချင်ပေမဲ့အထစ်ထစ်အငုံနဲ့ပဲသူ့ကိုစကားပလန်းပြောလိုက်မိတယ်ဒီမဲ့ခင်ဗျားအဆင်ပြေရလားအဲ့ဒီချိန်ကျွန်တော်တွေးမိတာကတော့ဗျာ
သူကဒီမှာလာပြီးခုံတဲ့အင်ဂျင်မဲတယောက်ဖြစ်မယ်လို့ပေါ့ဗျာဘာလို့လဲဆိုတော့ဒီခိုင်းရဲ့တကားတော့ကလည်းပြက်နေတာဆိုတော့လေမိမကြီးကသူ့မျက်နှာကိုဖြည်းဖြည်းနဲ့မော့စားပြလိုက်တယ်အတိုက်အဆိုင်ပဲဗျာအဲ့ဒီချိန်မှာအခန်းပြင်ကမဲကြီးရဲ့အတန်ကိုကြားလိုက်ရတယ်ဟဲ့ဘာကြီးကြားနေရလဲဟာပလင်းလေးယူပြီးပြန်လာရုံပဲဟာကျွန်တော်လည်းမဲကြီးရဲ့အတန်ကြောင့်ကြောက်စိတ်လျော့သွားပြီးသူ့ကိုလမ်းအောင်ပြောလိုက်တယ်ဟဲ့မဲကြီးဒီမှာလူတယောက်ရှိရဲ့ကွာသူကြည့်ရတာအကူကြီးလိုနေပုံပဲမင်းစင်းလာကြည့်ပါဦးမဲကြီးရဲ့ဘော်တော်နှစ်ယောက်ရဲ့အောက်ကိုဆင်းလာကြပြီးတော့မြောက်ခန်းအနှံ့ကိုတမင်းနဲ့ထိုးကြည့်ကြတယ်ဗျာအောစရာကောင်းတော့ကခုနကမိမကြီးကိုလုံးဝမတွေ့ရတော့ဘူးအဲ့ဒီမှာဒီကောင်တွေကကျွန်တော်ကိုဟော်လိုဝင်းညာကြီးမှာအရင်မူပြီးသူရဲတွေ့ပါလုံးနေတယ်ဆိုပြီးဝိုင်းလောင်ကြပါလေရောဗျာကျွန်တော်လည်းတော့ရှက်သွားမိတယ်ဗျာသူတို့ပြောသလိုကျွန်တော်ထင်အောင်ထင်မှာဖြစ်နေတာပဲနေမှာပါဒီလိုနဲ့အိမ်ထဲကိုပြန်တော့မွေးလေးပုံထဲမှာအိပ်ရပြီးကျွန်တော်ဝင်အိပ်လိုက်ပါတော့တယ်ကျွန်တော်ကောင်တွေကတော့အရှိန်ဟုန်ပြက်ကိုစက်တောင်းနေကြတော့မယ်ဗျာမနက်3 နာရီလောက်မှာကျွန်တော်အိမ်သားကိုထသွားတယ်မူးကွင်းနဲ့ကျွန်တော်ကောင်တွေကတော့ဗျာဖုန်သားတယောက်ဒီနားတယောက်အိမ်မောကြနေတာများများတသုံးကြီးကြီးကြနေတာပဲဖျောင်းတဲ့အချို့ကမင်းနေတုံးဆိုပေမဲ့မိဖို့တွေမှာတော့ထင်းမရှိတော့ကျွန်တော်လည်းအိမ်သားဘက်ကိုရှောက်လာခဲ့လိုက်တယ်အဲ့ဒီအချိန်မှာမှန်ပရင်းဘောက်ကိုခောက်တဲ့အတန်ကိုကြားလိုက်မိတယ်ကျွန်တော်လည်းလက်ကြည့်လိုက်ရောကျွန်တော်ဘဝမှာလုံးဝမေးလို့မရပဲမြင်ကွင်းကိုမြင်လိုက်ရတယ်ဗျာကျွန်တော်မြေရောက်ခန်းထဲမှာတွေ့ရတဲ့မိန်းမကြီးကအပြင်ဘက်အမောင်ထဲမှာရက်နေတယ်မျက်နှာကိုတော့အမောင်ထဲမှာမလို့ချာမြင်ရအောင်ဗျာဒါပေမဲ့သူ့ရဲ့ပိန်လီနဲ့လက်နဲ့မှန်တကားကိုကောက်ခောက်နေအောင်ကျွန်တော်မြင်ရတယ်ဗျာအဲ့ဒီအချိန်မှာမှန်ပရင်းနောက်ကိုသူ့မျက်နှာရုပ်တရက်ကတ်လာလိုက်တယ်ဗျာကျွန်တော်လည်းအဲ့ဒီတော့မှသူ့မျက်နှာကိုအသေးချာမြင်ရပါတော့တယ်သူ့ရဲ့မျက်လုံးတွေကထွက်ကြတော့မဲ့ပုံစံမျိုးကြီးပဲဗျာအတော့ကိုဆိုပြီးလမ်းစရာကောင်းတဲ့ရုပ်လိုပဲပြောရမှာပဲကျွန်တော်ဗျာမျက်နှာပုံစံကိုအသေးစိတ်ပြန်ပြောတတ်လို့ဗျာခင်ဗျားတို့လည်းမြင်လုံးဝလန့်ကုန်ပါအဲ့ဒီအချိန်မှာကျွန်တော်ရဲ့အကြည့်ကသူ့ရဲ့လက်ကောက်ဝက်စီကိုရောက်သွားပါလေရောသူ့ရဲ့လက်မှာဝတ်ထားတဲ့ဟာကြီးကမေးရဲ့အန်တီဝတ်ထားတဲ့လက်ကောက်တပုံစံနဲ့ပဲဗျာနောက်ဆုံးတော့သူဒီအိမ်ကိုပြင်အောင်လာပြီးတော့ကျွန်တော်တွေးလိုက်မိပါတယ်ဒါပေမဲ့သူ့ရဲ့ပုံစံကိုကြည့်ချင်းအပြင်တော့ဗျာသူဟာဘလို့မှလူသားတယောက်အစစ်မဟုတ်ဘူးကျွန်တော်ယူဆလိုက်ပါတော့တယ်ဒီတော့ကျွန်တော်လည်းရှိသမျှသတိကိုစုပြီးအတကုံអော်လိုက်ပါတော့တယ်ဗျာကျွန်တော်អော်စံကြောင့်ကျွန်တော်ကောင်တွေလန့်လို့လာကုန်ကြတယ်ကျွန်တော်လည်းပရင်းပေါက်ကိုလမ်းပြီးပြရောကျွန်တော်ကောင်တွေအားလုံးပရင်းပေါက်နားမှာရက်နေတဲ့တစေတရေလို့မိမကြီးကိုမြင်သွားကြပါလိမ့်ရောဗျာအားလုံးကလည်းမူးနေရတာဆိုတော့ဘာမှစင်ကြင်ကြင်မရှိတော့ဘူးဗျာအတကုံကြောက်လန့်ကုန်ကြတယ်ဒီတော့မိမကြီးကခွတ်ထုတ်ခွက်လန့်ရှိလိုက်ပြီးတော့ကျွန်တော်တို့ကိုသူ့နောက်ကိုလိုက်ခဲ့ဖို့အချက်ပြပါတယ်ကျွန်တော်တို့လည်းရာဇဝင်တွေကသူရဲကောင်းတွေလိုမျိုးတတိမွေးပြီးတော့အသက်နဲ့ကိုအိုးစားမကွေးရအတွက်ကားတွေကိုဝင်ပြေးကြပါလိမ့်ရောဗျာပြီးတော့ကားကိုအတင်းဝမ်းပြီးထွက်ပြေးပါလိမ့်ရောဗျာနောက်တည့်မှာဖြစ်တဲ့ဖြစ်ရကအဲ့ဒီညကတောင်ပို့ပြီးကြောက်ဖို့ကောင်းသေးတယ်ဗျာကျွန်တော်တို့ကြုံခဲ့ရတဲ့ကိုမေးရဲမိဘတွေကကြားပြီးတော့သူတို့ညီမအိမ်ပြန်လာလို့ထင်သွားကြတယ်ဗျာဒါနဲ့ပဲရဲတွေခေါ်ပြီးအဲ့ဒီအိမ်ကိုနောက်တစ်ခေါက်ထပ်သွားကြတယ်ကျွန်တော်နဲ့သူတို့နဲ့တူပြန်ပါသွားကြတယ်ရဲတွေကသူ့ကိုနေရာနဲ့မှလိုက်ရှာကြတယ်အဲ့ဒီအချိန်မှာကျွန်တော်ကမြေရောက်ခန်းထဲကအကြောင်းကိုပြန်သတိရသွားပြီးတော့ရဲတွေကိုအဲ့ဒီမြေရောက်ခန်းထဲကိုခေါ်သွားလိုက်တယ်ကျွန်တော်သူ့ကိုအဲ့ဒီမြေရောက်ခန်းထဲမှာပထမဆုံးတွေ့ခဲ့တာဆိုတော့အဲ့ဒီမှာရှာရင်များတွေ့နိုင်မလားလို့ပေါ့ဗျာဒါနဲ့ကျွန်တော်လည်းညကသူ့ကိုတွေ့ခဲ့တဲ့နေရာကိုရဲတွေကိုပြတော့ရဲတွေကတမီးနဲ့လမ်းပြီးထိုးကြည့်တယ်အဲ့ဒီအချိန်မှာမီးရောင်ကြောင်လက်ခနဲဖြစ်တော့ကျွန်တော်တို့အားလုံးမြင်နိုင်ရတယ်ဗျာရဲတွေကအဲ့ဒီဟာကြီးကိုဆွဲထုတ်နေကြပါမယ်အဲ့ဒီပစ္စည်းကနေရံထဲမှာညက်နေတဲ့ပုံစံမျိုးဖြစ်နေတယ်ဒါနဲ့ပဲရဲတွေကနေရံကိုကန်ကြည့်တော့နေရံကအခေါင်းပေါက်လိုအတန်ကြီးပေါက်နေဗျာဒီတော့သူတို့ကအဲ့ဒီအနောက်မှာအခန်းလိုနေရာတစ်ခုရှိမယ်လို့ယူဆလိုက်ကြတယ်ရဲတွေလင်ကားကျင်တော့ကန်ပြီးတဲ့အချိန်မှာတော့နေရံကပွန့်ထွက်သွားပြီးတော့ပင်းကူအိမ်နဲ့ရှုပ်ပေါင်တွေလှုပ်ဝက်အခန်းချင်းတစ်ခုပေါ်လာပါတော့တယ်ဗျာအဲ့ဒီနောက်မှာတွေ့ရတဲ့အရာကတော့ဗျာစေကူးထက်ကိုပို့ပြီးတော့စမ်းကျင်နေပါသေးတယ်အဲ့ဒီလှုပ်ဝက်အခန်းချင်းတွေထဲမှာအပြာရောင်စကက်ရဲ့အဖြူရောင်အင်ကြီးဝတ်ထားတဲ့အမျိုးသမီးတယောက်ရဲ့အရိုးစုတစ်ခုကျွန်တော်တွေ့လိုက်ကြပါတယ်နေရံကထွက်ရလက်လက်ဖြစ်နေတဲ့ဟာကသူ့ရဲ့လက်ကောက်ပါပဲဗျာအဲ့ဒီအရိုးစုကမဲရဲ့တော့ပဲသူ့ရဲ့အကြောင်းလုံးကရီးစားကသူ့ကိုတတ်လိုက်ပြီးတော့ဒီရင်ထဲမှာလာပြန်မြုပ်ခဲ့တာလေဗျာရဲတွေကတော့ဒီရင်ကနေလူတွေမရှိတော့တဲ့အချိန်မှာလူသက်ကောင်ကမြေတိုက်ခန်းထဲကိုဝင်ပြီးတော့မဲရဲ့အန်ဒီကိုနေရံထဲမှာထမြုပ်ခဲ့ရလို့ပြောကြပါတယ်လူသက်ပြီးအလောင်းဖြောင်းသွားတဲ့ရာဇဝတ်သားကိုရဲတွေကဒီနေ့ထိရှာနေကြတော့မှာပဲကျွန်တော်လည်းအဲ့ဒီနောက်ပိုင်းမှာဟောလိုဝင်းညတွေမှာဆိုရင်လုံးဝအပြင်ကိုမထွက်ဖို့ဆုံးဖြတ်လိုက်ပါတော့တယ်အဲ့ဒီညကအကြောင်းတွေကိုပြန်တွေးကြည့်တော့မဲရဲ့တော်ကကျွန်တော်ကိုချောင်းလန့်နေတာမဟုတ်ဘူးဗျာသူ့ကိုကူညီပေးစီနေတာလို့သိတတ်ရပါတယ်အဲ့ဒါကြောင့်သူကကျွန်တော်တို့အားလုံးကိုသူ့နောက်ကိုလိုက်ခဲ့ဖို့လှမ်းခေါ်ခဲ့တာဖြစ်မှာပါဒါလည်းမကသေးဘူးဗျာသူ့ကိုကူညီဖို့တော့သူကသူ့ရဲ့ဖေမဲရဲ့အဖိုးကိုလည်းသူဒီထဲမှာရှိနေခဲ့တဲ့အကြောင်းကိုတောက်လျှောက်ကြီးပြောပြနေခဲ့တာဖြစ်မှာပဲဗျာ